ဒီနေ့တောင်နာနှစ်2559ခုပောဇာတက္ကီ1389ခုမေယုံလာဇန်6ရက်ခရစ်နှစ်က2015ခုမေလ23ရက်ဝါရှင်တန်စတေးရဲ့ဓမ္မဂုဏ်ကြီးမာစီတာနိုင်ဓမ္မအပစင်စနေနေတိုင်းသင်ကြားပို့ချနေတဲ့ဘေးမှာသင်တန်းဒီနေ့ဝီထီပိုင်းပေါ့နော်ဝီထီစိတ်တွေရဲ့အစဉ်အတန်းစိတ်တွေဖြစ်တဲ့အခါတစ်ခုပြီးတစ်ခုစိတ်တစ်ခုတစ်ခုဖြစ်တဲ့အခါဘယ်လိုအစဉ်အတန်းနဲ့ဘယ်လိုဖြစ်သွားလဲဆိုတာကိုအဲ့ဒါလေ့လာကြပါမယ်နော်ဒါကြောင့်မလို့ဒီနေ့အဲ့ဒီဝီထီပိုင်းကိုမလေ့လာခင်မှာဒီဘုရားမထေရရဲ့မူလဗုဒ္ဓပန်းရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားကိုနမောတတနဲ့ဥစွာပထမရှိခိုးကြမယ်နော်နမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအဲ့တော့ဒီနေ့ကျွန်တော်ဝီထီပိုင်းကိုကြွားကြအောင်နော်ဝီထီပိုင်းကိုလေ့လာကြအောင်အဲ့တော့ဒီဘိရမာတရားကိုကျွန်တော်လေ့လာခဲ့တာစိတ်အကြောင်းလဲတော်တော်များများတည်သွားပြီစေတိတ်အကြောင်းလည်းတည်သွားပြီရုပ်အကြောင်းလည်းတည်သွားပြီပေါ့နော်။နောက်အဲ့စိတ်စေတိတ်တွေကိုသူတို့ဖြစ်တဲ့ द्वारा တွေအာယုန်တွေအဲဒါစသည်ဖြင့်လေ့လာတဲ့ပကိန်းပိုင်းလည်းပြီးသွားပြီအပိုင်းကဦးဇင်းတို့ကဘယ်နှပိုင်းပြီးသွားဆို၄ပိုင်းတော့ပြီးသွားပြီ။အပိုင်း၄ပိုင်းတော့ပြီးသွားဟုတ်လား။အဲ့တော့ဒီနေ့အပိုင်းနံပါတ်5ကိုနံပါတ်5တော့အစင်တိုင်းဆိုရင်တော့နံပါတ်5မဟုတ်ဘူးသူကဘုံဘုံကရုပ်ပိုင်းကိုကြော်ပြီးတင်လိုက်တော့တကယ်တော့ဒီဝီတီပိုင်းကနံပါတ်4ပိုင်းမှာအဲ့တော့ဘာလို့ပြီးတော့မှလေ့လာကြတာလဲဘာလို့ပြီးတော့မှကိုယ်လာဖို့ရလို့တလဲလို့မေးရင်ဟုတ်လားဘာလို့ပြီးတော့မှလေ့လာဖို့ရလို့တလဲအဲ့ဒါဒီလိုမေးလို့ရှိရင်ဦးဇင်းတို့အဘိဓမ္မာသည်ဘာတွေကိုအဓိကသင်ကြားပေးတာလဲဆိုနည်းနည်းလေးပြန်ပြောရင်ပရမတ်ထတကယ်အရှိတရားတွေကိုသင်ပြတာနော်လောကမှာကလူတွေသိနေကြတာကအဲ့ဒီအရှိတရားထက်လွန်ပြီးတော့အရှိတရားအပေါ်မှာသတ်မှတ်ပြည့်ညတ်ထားတဲ့ပညာတရားတွေဖုံးလွှမ်းနေလို့နော်အဲ့ဒီဖုံးလွှမ်းနေတဲ့အခါကျတော့အဲ့ဒီပညာတရားတွေဖုံးလွှမ်းခံထားတဲ့အတွက်ကြောင့်မလို့အမှန်တိုင်းမသိဘူးအမှန်တိုင်းမသိတော့လိုချင်တယ်လိုချင်လို့လုပ်တယ်လုပ်တော့ရတယ်ဆိုတာခန္ဓာတွေရတာဒီလိုဆိုတော့ဒီအဘိဓမ္မာအကြောင်းကိုလေ့လာတာအဘိဓမ္မာကကျတော့သူကအရှိတရားတွေကိုပဲနော်တကယ်အထင်ရှားရှိတဲ့အရှိတရားတွေကိုပဲသူကပြတာဟုတ်လားဒါကတကယ်ထင်ရှားရှိတယ်ဘယ်တော့မှမပြောင်းလဲဘူးဟုတ်လားဒီတရားတကယ်ထင်ရှားရှိတဲ့တရားဆိုတာကဘယ်တော့မှမပြောင်းသွားဘူးเนาะပုံကိုလိုက်ပြီးတော့မပြောင်းဘူးအချိန်ကိုလိုက်ပြီးတော့မပြောင်းဘူးနေရာကိုလိုက်ပြီးတော့မပြောင်းဘူးเนาะအမြဲတမ်းမှန်ကန်နေတယ်သူ့သဘောကနေသူ့သဘောတဘာဝကနေဘယ်တော့မှပြောင်းလဲဖောက်ပြန်တာမျိုးမရှိတဲ့တရားကိုပါဠိလိုဘယ်လိုခေါ်လဲဆိုတော့ပရမတ္ထတရားလို့ခေါ်တာเนาะ ပရမတ္ထတရားဘယ်နှပါးရှိရတော့၄ပါးရှိရဲ့ဟုတ်လားပရမတ္ထတရားတကယ်ရှိတဲ့တရားလောကမှာเนาะလောကမှာတကယ်ရှိတဲ့တရားဘယ်နှပါးပဲရှိရတော့၄ပါးပဲရှိရတယ်စိတ်ရှိတယ်မရှိဘူးလားစေတိတ်စိတ်နဲ့တွဲဖြစ်တဲ့စေတိတ်မရှိဘူးလားရှိတယ်ပြီးတော့ရုပ်ရှိတယ်အဲ့စိတ်တွေเนาะမှီရာဖြစ်တဲ့ရုပ်ရှိတယ်ပြီးတော့နိဗ္ဗာန်ဟုတ်လားအဲ့စိတ်စေတိတ်တရားတွေကင်းနေတဲ့နိဗ္ဗာန်နော်အဲ့ဒီနိဗ္ဗာန်ဆိုတာရှိနော်အဲ့ဒီလိုဦးဇင်းတို့ကပရမတ္ထတရား၄ပါးဒီအဘိဓမ္မာမှာရှင်းပြတာဒီပရမတ္ထတရား၄ပါးကိုရှင်းပြတာအဲ့
အဲ့တော့အရှိတရားဖြစ်တဲ့ဒီပရမတ္ထနော်လောကမှာတော့ပညာတွေနဲ့ပဲဖုံးလန်းပြီးတော့ခုနပြောသလိုပဲဒီအရှိတရားစိတ်စေသိယုတ်နိဗ္ဗာန်ဆိုတဲ့အရှိတရားဒီပုံမှာလူအများကတန်းဝိုင်းပြီးတော့သဘောတူထားတဲ့အခေါ်ဝန်နော်ပညာလောကဖောက်ထွင်းပြီးတော့မှအဲ့ဒီပရမတ္ထပရမတ္ထလောကကိုနော်စိတ်စေသိယုတ်နိဗ္ဗာန်ဆိုတော့ပရမတ္ထလောကကိုတီးဖို့ရနော်ရှင်းလင်းဖော်ပြထားတယ်ဒီအဘိဓမ္မာတရားတွေအဲ့တော့ဘိဓမ္မာတရားလေ့လာလိုက်ပြီးဆိုတာ ਨੇ ဘာဖြစ်သွားလဲဆိုတော့ခုနပညာတွေဖုံးလွှမ်းပြီးတော့မှစိတ်စေသိယုတ်တရားတွေကိုဘာလို့ထင်လဲဆိုတော့ငါလို့ထင်တယ်ဟုတ်လားငါလို့ထင်တယ်စိတ်စေသိတရားတွေနော်အဲ့ဒီငါဆွဲတဏဆွဲပေါ့နော်ဒီပညာတွေကိုလိုချင်တဲ့အတွက်ကြောင့်လိုချင်တဲ့တဏဆိုတာဖြစ်လာအဲ့ဒီတဏနဲ့ဆွဲလန်းမှုရှိတယ်နော်ဒိဋ္ဌိနဲ့ဆွဲလန်းမှုရှိတယ်အမြင်မှားတယ်တကယ်မရှိတာတွေကိုရှိလို့ပြီးတော့မှအတ္တရှိတယ်လို့ထင်တယ်တကယ်ရှိတာစိတ်စေသိယုတ်ဟုတ်လားဒါပေမဲ့အဲ့ဒီပုံမှန်ပညာတရားဖုံးလွှမ်းပြီးတော့အဲ့ဒါအတ္တခေါင်းကြီးရှိနေတယ်မြင်တာမြင်တတ်တဲ့နော်မြင်တာကိုခံစားတတ်တဲ့အတ္တကောင်တွေရှိနေတယ်ဆိုတာကိုဒီလိုအမြင်မှားတွေနဲ့ဟဟလာတဏှာဆွဲဒိဋ္ဌိဆွဲတွေနဲ့ဆွဲတွေအဲ့ဒီဆွဲတွေကိုဒီပရမတ္ထတိမှဖြုတ်ခွဲနိုင်တယ်ပရမတ္ထတရားကိုမသိဘဲနဲ့အဲ့ဒီပညာတွေနဲ့ပဲနေရင်အဲ့ဒီအဆွဲတွေကိုမဖြုတ်ခွဲနိုင်ဘူးတဲ့ဒါကြောင့်မလို့အဲ့ဒါကိုသိရတယ်ဒါကြောင့်မဘိဓမ္မာသိရတာဒါအခုကျွန်တော်အမတန်မှကျေးဇူးများတယ်လို့ပြောရမှာနော်အမတန်မှကျေးဇူးများတယ်ပြီးတော့မှတင်ရတာအဲ့တော့ဒီပြီးတော့မှတရားအဲ့တော့လေ့လာတဲ့အခါကျတော့ခုနကအရင်အမြင်မားတွေအများကြီးရှိတယ်အမြင်မားတွေကတော့မြတ်စွာဘုရားဟောထားတဲ့အမြင်မားတွေတော်တော်များတယ်သိလားကြားဦးမှာပါမိစ္ဆာဒိဋ္ဌိဘယ်နှပါးရှိရကြားဦးလဲမိစ္ဆာဒိဋ္ဌိလေမှားရတဲ့အယူဆနော်ဆရာဟောတာ60နဲ့နှစ်ပါးဖျားရှိကိုတဲ့ခါပါမလားနော်ဖျားရှိကိုပြီးတော့ဆူတောင်းတဲ့ခါလေအာမိစ္ဆာဒိဋ္ဌိ62ပါးနေပြီးတော့လွတ်ကင်းရပါလို့ဤဆိုပြီးတော့ဖျားရှိကိုဆူတောင်းကြအဲ့ဒီမိစ္ဆာဒိဋ္ဌိ62ပါးရဲ့အခြေခံမူလဘုဒ္ဓဖောင်ဒေးရှင်းကဘာလဲဆိုတော့ဟောဒီတက္ကာယဒိဋ္ဌိပဲသိလားပရမတ္ထကိုမမြင်ရင်ဘာဖြစ်လဲဆိုတော့အဲ့ဒီတက္ကာယဒိဋ္ဌိဆိုတော့အစွဲလန်းကြီးကရှိတယ်အယူမှားကြီးရရှိမယုတ်ပေါ်မှာဒီတက္ကာယဒိဋ္ဌိသင်ရှားရှိနေတာယုတ်တရားပဲဒါပေမဲ့အဲ့ယုတ်တရားကိုဘာထင်လဲဆိုတော့အတ္တကောင်လေးလို့ထင်တယ်ယုတ်ခန္ဓာကိုကြီးရတာသိရင်သိသွားမယ်ဟုတ်လားဒီအတ္တကောင်လေးကဒီခန္ဓာဒီဘဝဒီခန္ဓာယုတ်ခန္ဓာကြုံငြိမ်သိသုံးသွားမယ်လို့အတ္တလေးကဘာဖြစ်သွားလဲတခြားခန္ဓာအတ္တကိုပြောင်းသွားတယ်လို့ယူဆတယ်အဲတတတဒိဋ္ဌိလို့ခေါ်တာပေါ့အဲ့ဒါဒီတက္ကာယဒိဋ္ဌိပေါ်မူတည်ပါဒီတက္ကရာတွေငါကောင်လေးရှိရလို့ထင်လို့ယုတ်ကောငါကောင်လေးရှိရထင်လို့အဲ့လိုဖြစ်တယ်တချို့ကြတော့လည်းလို့မဟုတ်ဘူးတချို့ကြတော့ဘယ်လိုထင်လဲဒီဘဝကပြီးရင်ပြီးပြီးဘာရှိဘူးနောက်ဘဝဆိုမရှိဘူးအဲ့ဒါကြောင့်ဘာဥဒိဋ္ဌိလို့ခေါ်လဲဆိုတော့ဥစေရာဒိဋ္ဌိလို့ခေါ်တယ်အဲ့ဒါလည်းယုတ်ပေါ်မှာအတ္တအနေနဲ့ဆွဲလန်းလို့ပါယုတ်တည်ရင်ပြီးအတ္တလည်းတည်ပဲငါဘာဖြစ်เสียမှရှိရောဆိုပြီးနော်အဲ့တော့အခြေခံကဘယ်မှာသားဘယ်မှာပဲအခြေခံလဲဆိုအတ္တဒိဋ္ဌိလို့ခေါ်တော့ဟာဒီတက္ကာယဒိဋ္ဌိပုံမှာအခြေခံတာအဲ့ဒီတက္ကာယဒိဋ္ဌိကိုပယ်တတ်ဖို့ရဆိုတာဟုတ်လားတက္ကာယဒိဋ္ဌိကဘယ်မှာဖြစ်တာလဲဆိုတော့ယုတ်နံတရားတွေမှာဖြစ်တာယုတ်နံတရားကိုပြညာဖုံးထားလို့ဟာလားငါအနေနဲ့ဆွဲလန်းပြီးတော့ဖြစ်တာဟုတ်နော်အဲ့ဒါကြောင့်မလို့အဘိဓမ္မာလေ့လာလိုက်တဲ့အခါကျတော့ဟာတကယ်ရှိနေတာကပါလေယုတ်နံတရားပဲရှိတယ်ဟုတ်လားငါသူတစ်ပါးယောက်ျားမိန်းမစသည်ဖြင့်လူနဲ့တိရစ္ဆာန်ဓာတ်ရှိတာမဟုတ်ဘူးတိရစ္ဆာန်လည်းဖြစ်ဖြစ်လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်တကယ်ရှိတာပါလေပဲရှိတယ်ယုတ်နံပဲရှိတယ်ဆိုတာကိုပြီးရင်မလေးလာလိုက်ရင်အဲ့ဒါဘာခေါ်မလဲဆိုတော့ဒီဦးဇင်းတို့နည်းနည်းတော့ခုနရှင်းသွားတယ်ပေါ့နော်နေနေတော့ရှင်းသွားဒါမှခန္ဓာထဲမှာဝိပဿနာရှုပြီးတော့ခန္ဓာထဲမှာအခုလက်ငင်းချက်ချင်းဖြစ်နေတဲ့ခန္ဓာထဲမှာမြင်အောင်မကြည့်နိုင်သေးရင်တော့မဖယ်ရှားနိုင်သေးဘူးပေါ့နော်ဖယ်တော့မရှားဒါမှမဟုတ်အဲ့အတ္တဒိဋ္ဌိကောတဲ့တက္ကရာဒိဋ္ဌိကပြီးမှသင်လိုက်ရင်တော့နည်းနည်းနည်းပါပါသွားတာပေါ့နည်းနည်းတော့ပါသွားတယ်နော်ဒါဟိုတင်းဒီဒီ
သင်ကြားပြီးတော့သိတဲ့တုဒ္ဒမယပညာပေါ့ပညာလည်း၃မျိုးရှိတာဟုတ်ဗျတုဒ္ဒမယပညာရှိတယ်စိန္ဒမယပညာရှိတယ်ဘာဝနာမယပညာရှိတယ်ဟုတ်ဟုတ်လားအခြေခံတုဒ္ဒမယပညာပဲတုဒ္ဒမယကြားနာသင်ကြားမှုမရှိဘဲနဲ့စိန္ဒမယကြံစည်စဉ်းစားဆိုတာဖြစ်ဖို့မလွယ်ဘူးဟုတ်လားကြံစည်စဉ်းစားပြီးဖြစ်ဖို့ဆိုတာကကြားနာမှုရှိမှဖြစ်တာဟုတ်ကျမ်းနာမှုသုဒ္ဓမယဉာဏ်ပညာရှိပဲနဲ့သူမဖြစ်ဘူး။ကျမ်းနာမှုသုဒ္ဓမယဉာဏ်ပညာရှိမှသူကဖြစ်တာဟုတ်ဟုတ်လား။အဲ့လိုနားလည်ရမှာနော်။နောက်ခုတော့ဒီကျမ်းနာတဲ့သုဒ္ဓမယဉာဏ်ပညာပဲခုနကပြောတဲ့စိန္ဒမယကနေစိန္ဒမယနဲ့လည်းမလုံလောက်သေးဘူး။စိန္ဒမယကနေပြီးတော့မပါလို့အောင်လဲဆိုတော့ကိုခန္ဓာခုနကဒလဇမပြည့်ဖြစ်နေတဲ့ခန္ဓာအပေါ်မှာเนาะချွတ်မှတ်တဲ့အဲ့ခန္ဓာကိုရှိတိုင်းသိအောင်ရုပ်ပဲနာမ်ပဲလို့သိသွားအောင်ချွတ်မှတ်ပွားများတဲ့ဥပဒနာပွားများတာကိုဘာခေါ်လဲပွားများပြီးတော့သိလာတဲ့ဉာဏ်ပညာကိုတော့ဘာခေါ်လဲဘာဝနာမယပညာလို့ခေါ်တာဘာဝနာမယဆိုတာကမယဆိုတာကဖြစ်တာเนาะဘာဝနာကြောင့်ဖြစ်တဲ့ပညာဟုတ်လားတုတ္တမယဆိုတာတုတ္တဆိုတာခုနအကြာအမြင်ဘဟုတုတ္တအကြာအမြင်ဘုသူတ္တလို့သုံးတယ်ဟုတ်တယ်မလားအဲ့ဒီအကြာအမြင်ဘုသူတ္တကြောင့်ဖြစ်တဲ့ပညာဒါလည်းလိုလားပဲအကြာအမြင်ဘုသူတ္တမှန်မှန်ကန်ကန်မရှိတာပဲနဲ့မှမှကြီးသိတာယူမှမှကြီးကျင့်နေရင်လိုတဲ့လိုရင်းရောက်ပါမလားမရောက်ဘူးဒါလည်းသတိထားဖို့လိုတယ်သိလားနော်ဒါကြောင့်မလို့မြတ်စွာဘုရားပညာဒီရဲ့၃မျိုးရှိတယ်တုတ္တမယပညာပြီးတော့မှာစိန်တာမယပညာစိန်တာဆိုတာစာလုံးလုံးရင်းတင်နာနတော်မှုနဲ့ဆင့်စိန်တာဟုတ်လားစိန်တာမယပညာဆိုတာအဲ့ကြားနာထားတဲ့ပုံမှာဝေဖန်သုံးသပ်တာပေါ့နော် analysis လုပ်တာပေါ့နော်ဒါလည်းလိုတာပဲမြင်တော့ကြားတာပြီးတော့မှာဒီတိုင်းမဟုတ်ဘူးမြတ်စွာဘုရားတရားဒီလိုမဟုတ်ဘူးနော်ဝေဖန်ခံနိုင်တဲ့တရားသိလားဝေဖန်သုံးသပ်ရမလားဒါဟုတ်လားတဘာဝကြားလားမှန်လားအမှန်ဘူးလားဆိုတာဝေဖန်သုံးသပ်မှုလုပ်ရတယ်နော်တခါတခါစဉ်းစားပြရတယ်ပေါ့ဗျာအဲ့လိုစဉ်းစားပြနေလည်းမလုံလောက်သေးဘူးနောက်တခါထပ်ပြီးတော့ကိုယ်ခန္ဓာကိုယ်ရဲ့ရောက်အောင်အဲ့ဒီအရာတွေကိုတွင်ထည့်ကြည့်ရတယ်တဲ့ဟုတ်လားအဲ့ဒါကြောင့်တော့ဘာပညာခေါ်လဲဘာဝနာမယပညာမယသမားရဲ့ရပ်လည်းရနော်ရောက်အောင်ဘာဝနာမယပညာအဲ့တော့အဲ့ဒီ၃ဆင့်ရှိတာကိုအခုပြီးတမလေ့လာတာကတော့ပထမ၂ဆင့်ပဲသိလားတုဒ္ဓမယပညာနဲ့စိန္ဒမယပညာကိုမှန်ကန်စွာလုံနိုင်ဖို့ရအဘိဓမ္မာကိုဘုံဘုံတို့ကလေ့လာကြရတာနော်ဘိဓမ္မာလေ့လာရတဲ့ဆိုတော့ဒီအခွင့်ရရလဲနည်းနည်းနော်နော်ရတဲ့အခွင့်ရမို့သိလားရှင်းတိတ်ကံပါရမီကိုရှိခဲ့လို့အဘိဓမ္မာကိုလေ့လာခြင်းစိပေါက်တာနှမို့ဆိုရင်တော့ဘိဓမ္မာတရားတီကောင်စားနေတို့လိုက်တယ်လို့တော်တော်များများလန့်ကြောက်တယ်ဘာလို့ဆိုတော့ဟုတ်တယ်ဘာလို့ဆိုတော့ဘိဓမ္မာကလည်းတော့နည်းနည်းနော်နော်ဇေသတိနဲ့လေ့လာမလေ့လာလို့မရဘူးဟုတ်လားလေ့လာမှုကတော်တော်ဟိုသူကနေနေတဲ့ပညာရဖြစ်နေတာဟုတ်ဗျ။เนาะဘဝတန်တရာအတွက်ကိုတကယ်ကိုအသုံးချတဲ့ပညာရ။အဲ့လိုနေနေတဲ့ပညာဆိုတော့နေနေတဲ့ပညာတွေအသင်ကြရင်တော့နေနေတော့ခက်တာပေါ့ခက်တော့လူတိုင်းတော့မချင်းကန်နိုင်ဘူးသိလား။ဘိဓမ္မာဆိုရင်တော့နှာခေါင်းရှုပ်သွားတာများ။နှာခေါင်းရှုပ်သွားကြတာများ။နှာခေါင်းရှုပ်သွားကြတာများ။အဲ့တော့ဒီအပြီးတမတရားတရားမလို့အတင်းယူလေ့လာရတာဒီအဓိကရည်ရွယ်ချက်ဒီဘာလို့ဖို့လဲဆိုတော့ကိုယ်မှာရှိနေတဲ့တက္ကရာဒိဋ္ဌိခုနရုပ်ပေါ်မှာငါလို့ထင်တဲ့အစွဲလန်းလေးတွေကိုဖယ်ရှားဖို့ရနာမ်ပေါ်မှာငါလို့ထင်တဲ့နာမ်စွာလေးမျိုးပေါ့ဗျာเนาะခံစားတဲ့သဘောတရားဝေဒနာဒီဟာကိုလဲဝေနာကိုလဲငါလို့တာပဲငါနားနေတယ်ငါချမ်းသာနေတယ်ငါပျော်ရွှင်နေတယ်ငါစိတ်ဆိုးနေတယ်ဟုတ်လားငါစိတ်ဆင်းရဲနေတယ်ဆိုတော့ခံစားချက်တွေပုံမှာဝေနာတော့ဝေနာငါလောက်တာပြီးတော့မှတင်ညာလည်းငါလောက်တာပဲသိလားတင်ညာနဲ့အာငါဘလို့မှတ်မိတာပဲဆိုတာဟုတ်လားတင်ညာနဲ့လည်းငါလောက်တယ်ဒီတင်ညာလည်းတင်ညာကိုလည်းငါလို့ဆွဲလန်းတယ်ဒါကြောင့်မလို့နံက၄မျိုးပေါ့ပြီးတော့တင်ခါရလို့ခေါ်တယ်ဟောပါဠိဝေတခုခုဟောငါလုံနိုင်တယ်ငါလှူနိုင်တယ်ငါစရာတရားကောင်းတယ်စသည်ဖြင့်စသည်ဖြင့်ပေါ့နော်ဒီအရာလေးတွေအကုန်လုံးဟာသင်္ခါရခန္ဓာပေါ်မှာငါလောက်တာပြီးတော့မှမြင်ငါသိတယ်ငါမြင်တယ်ငါကြားတယ်ငါကြံတယ်ဩဒါကြတော့ဘာပေါ်မှာ
ငါထင်ွားတာလေဝိညာဉ်ပေါ်မှာငါထင်ွားတာနော်ဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ခေါ်တဲ့နာမခန္ဓာနော်နာမခန္ဓာ၄ပါးရှိပေါင်းလိုက်တော့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးပေါ်မှာဟုတ်လားငါလို့ထင်တာကတက္ကရာတ္တိအဲ့ဒီတက္ကရာတ္တိကပြီးတော့သင်လိုက်တဲ့အခါကျတော့ဟောဖြစ်နေတဲ့တရားတွေမှာကြည့်လိုက်တော့ဟောစိတ်စိတ်ဆိုလဲမှလောဘစိတ်ဒေါသစိတ်ဟောလောဘစိတ်တွေဖြစ်နေတယ်မသိပြီးတော့မသိရင်တော့မသိဘူးပေါ့နော်ကိုယ့်ဖြစ်ရင်လည်းကိုယ့်ဟာကိုသိဟုတ်လားပြီးတော့သင်မျိုးရယ်သူများဖြစ်ရင်လည်းကြည့်လိုက်ဩဒီပုဂ္ဂိုလ်ကပြန်ဩလောဘတွေဖြစ်နေရပဲဒီပုဂ္ဂိုလ်ကပြန်ဒေါသတွေဖြစ်နေရပဲလို့မသိနိုင်ဘူးလားအေးသိနိုင်လာတယ်နော်သိနိုင်လာတယ်အဲ့တော့ခုနထင်နေတဲ့ငါသူတစ်ပါးယောက်ျားမိန်းမလို့စိတ်ပူထင်နေတာလေးတွေကတဖြည်းဖြည်းနဲ့ပပပပလာပေါ့အเจ้าမလို့ဒီတက္ကရာဒိဋ္ဌိအမြင်မှားမှုတက္ကရာဒိဋ္ဌိကိုဖယ်ရှားဖို့ရာအပြီးမှာကိုလည်းဒါသင်ရတာအပြီးမှာသင်လိုက်တဲ့အတွက်ကြောင့်မလို့ခုနအဲ့ဒီဆွဲလန်းမှုတက္ကရာဒိဋ္ဌိကိုယ်တန်တာမှာပါသွားတယ်ကုံတော့မကုံဘူးသီလားကုံတော့မကုံဘူးသူကတုဒ္ဓမြတ်ဉာဏ်နဲ့တော့ကုံပင်နိုင်ဖယ်နိုင်တာမဟုတ်ဘူးနေတော့ပါနေပါတော့အောင်တိတ်ပြီးတော့ strong မဖြစ်အောင်ပေါ့နော်အဲ့လိုတိသွားရင်တဲ့ဒါကျိုးရှိတာပေါ့နော်တော့ဝိပဿနာရှုတဲ့အခါအများကြီးကျိုးရှိတယ်ဒါကြောင့်မလို့သင်ရတာဟုတ်လားဒါမလို့ဒီတက္ကရာဒိဋ္ဌိဒီခုနကျန်တဲ့ဥစ္စေတာဒိဋ္ဌိတို့သတ္တတာဒိဋ္ဌိတို့စတဲ့62ပါးသောမိစ္ဆာဒိဋ္ဌိတွေဖြစ်ခြင်းရဲ့အရင်းခံမူလဘူတဖြစ်နေမိစ္ဆာဒိဋ္ဌိရှိလာရင်လည်းပဲအဲ့ယူမဖြစ်သွားရင်ကြောက်ရှာကောင်းတယ်သူကမာယွန်းနဲ့ယူဆရှိရင်နော်အယူဆမှားတဲ့အတွက်ကြောင့်မလို့အဲ့ဒီယူဆပေါ်ခြေခံပြီးတော့ပြုတာတွေပြောတာတွေအကုန်လုံးမှားသွားအောင်လားမှားသွားတယ်အပြုတွေအပြောတွေကာယကံဝစီကံနေမှားပြီဆိုတာနဲ့တွားပြီဘဝတန်တာပေါ့နော်ဒါမဲ့အကျိုးဆက်တွေကတော့ကောင်းတာတွေတော့လာမှာမဟုတ်ဘူးနော်ဒါကြောင့်မဟုတ်ဘူးမြတ်စွာဘုရားကဒီမိစ္ဆာဒိဋ္ဌိကအမတန်မှကြီးလေးတဲ့အပြစ်ပဲဒီလိုပြောတာဟာအမြင်မှယူဆမှားတဲ့ပုံကိုယ်တွေကိုနေနဲ့ကြည့်ရင်တော့ငါတို့ကိုနှိမ်ချပြီးပြောလို့ထင်မဲ့လို့မြတ်စွာဘုရားအဲ့လိုတော့ပြောတာမင်းချတဲ့ဘောနဲ့ပြောတာမဟုတ်မြတ်စွာဘုရားမြင်တော်မူလို့နော်မိစ္ဆာဒိဋ္ဌိမာယွန်းနဲ့ယူဆနေဆိုသွားပြီအပြူအကျန္တာတွေကိုမှားသွားတာဒီမှာကျန္တာတွေပြူတာပြောတာတွေကိုမှားသွားရင်နေ့တူကဒီပြူတာပြောတာနဲ့ပဲနေနေကြတာဆိုတော့ပြူတာမှန်သမျှပြောတာနဲ့မှားသွားရင်လာမဲ့အကျိုးဆက်တွေကမှားမကောင်းတဲ့အကျိုးဆက်တွေပဲလာမှာတန်တာမကောင်းတဲ့အကျိုးဆက်တွေလာတဲ့အခါကျတော့ပြောမှာပေါ့လေဒီဘဝနောက်ဘဝဖြစ်ဒီဘဝခန္ဓာဒီမှာချုပ်ပြက်ပြီးဂုံပြေသေသွားတာယောနံကချုပ်သွားတယ်လို့ရှင်ပြတော့ပြောတယ်နောက်ဘဝအစ်စ်ဖြစ်တာပဲတပည့်တော်တော့မဆိုင်မဲပေါ့ဒီလိုပြောမယ်ဒါမှလို့အစဉ်တန်းကတော့ရှိနေတာဖြစ်တယ်အစဉ်တန်းရှိတာတမျိုးဖြစ်တဲ့ဘဝခန္ဓာအခုဆိုကြပါစို့ဒီဘဝမှာအခုเนาะရှင်မိမိတို့အတိတ်ဘဝမှာဘာဖြစ်ခဲ့လဲသိတာမဟုတ်ဘူးမသိတော့လည်းပဲဒီဘဝမှာကောင်းတာဆိုးတာခံစားမှုမှန်တယ်များကိုမခံစားဘူးလားခံစားတဲ့အတိုင်းပဲနောက်နောက်ဘဝတွေလည်းခံစားမှာတိတိယမသိတာဗရဏမဟုတ်ဘူးဘဝတန်တာလာမှာပဲလာရင်ကို့မှာပါရှိလေခံစားမှုဆိုဝေဒနာရှိနေတယ်များဟုတ်လားဒီလာတဲ့ကောင်းဆိုးကိုကောင်းရင်ကောင်းသလိုခံစားမှာမကောင်းရင်မကောင်းသလိုခံစားမှာဒီလိုနားလည်အောင်ပါဟုတ်လားအဲ့တော့ဒါတွေကိုနားလည်ဖို့ရအတွက်ကိုပြီးမှသင်ရတယ်။မြတ်စွာဘုရားနှိမ်ချပြောတာမဟုတ်ဘူး။မားရွေးနဲ့ယူဆသည်တိတ်ကြောက်စရာကောင်းတယ်။မားသည်ယူဆမိုင်းအပြောမှားเนาะအပြုမှားလောက်တာမှန်မြန်မှားမားတဲ့ကအလုံးမားတဲ့အတွက်ကြောင့်မလို့ရလာမှအကျိုးမကောင်းတဲ့အကျိုးတရားတွေရလာမယ်။မကောင်းတဲ့အကျိုးတရားကလည်းပဲခံစားတဲ့အဲ့ဖြစ်တဲ့အချိန်မှာခံစားချက်ဝေဒနာရှိနေတယ်များတော့လာနေမှာပဲမလာပါနဲ့လို့တားလို့ရဟုတ်ဘဝမှာဟုတ်ကဲ့မကောင်းတာတွေမလဘဘူးမှမလို့ခြင်းဘူးညကျုံလည်းမလို့ခြင်းကုသိုလ်ရှင်တွေလည်းမလို့ခြင်းဖုံဖုံလည်းမလို့ခြင်းဒါမှရလားမရဘူးလားနေတာဘာလို့လဲရှင်းတော့ကိုလှုပ်ထားခဲ့တာလေကြည်တော်မြတ်စွာဘုရားလောင်းတော့ဟုတ်လားမြတ်စွာဘုရားလောင်းတော့ဘဝလှုပ်ခဲ့တာဘုရားဖြစ်တဲ့ဒီလာပြီးတော့အကျိုးတွေမခံစားနေရအောင်လားမြတ်စွာဘုရားလောင်းတော့ဘဝလှုပ်ခဲ့တာလောင်းတော့ဘဝသူ့အတူယုံနာခံတာပြီးသွားပြီမြတ်စွာဘုရားဘာဆိုင်လို့လဲပြောလို့ရလားဘုရားကပြောလို့မရအဲ့လိုပြောလို့မရဟုတ်လားနော်ဒါကြောင့်မလို့ဦးဇင်းတို့ပြီးတော့မှလေ့လာတာအဲ့ဒါအကျိုးရှိပါတယ်ဒါကြောင့်မဒီနေ့ဦးဇင်းတို့ဝီထီပိုင်းကိုဆက်ပြီးတော့လေ့လာကြမယ်နော်ဝီထီပိုင်းဆိုတော့ဝီထီဆိုတာဘာလဲဟုတ်လားဆက်ပြီးကြည့်လိုက်လို့ရှိရင်ဝီထီဆိုတာကအဲ့ဒီမှာပေးထားတဲ့ notes မှာလည်းပါပါတယ်ဝီထီဆိုတာတကယ်တော့စိတ်တွေရဲ့အစဉ်အတန်းပဲ
เนาะวิธีဆိုတာအဆင့်အတန်းကိုပြောတာเนาะวิธีဆိုတာဘာပြောလဲအဆင့်အတန်းကိုပြောတာအဆင့်အတန်းတစ်ခုတူတန်းစီပြီးတော့ဖြစ်သွားတယ်เนาะလုံးတစ်ခုလုံးတဲ့အခါ process ပေါ့ procedure ပေါ့ဟုတ်လား procedure လိုတယ်ဘာပြီးရင်ဘာလုပ်မလဲဘာပြီးရင်ဘာလုပ်မလဲဆိုတာမျိုးလေเนาะခမင်းဟင်းလေးချက်တာတော့မလိုဘူးလားလိုပါတယ်အေးလိုတယ်အဲ့တော့စိတ်ကလည်းပဲသူတို့ဖြစ်သွားတဲ့အခါကျတော့အဲ့လိုဖြစ်တာတည်လားเนาะသူအစင်တန်းတစ်ခုပြီးတစ်ခုဗာစိတ်ပြီးရင်ဗာစိတ်ဖြစ်မှာဗာစိတ်ပြီးရင်ဗာစိတ်ဖြစ်မယ်ဆိုတာကဘသူတူတယောက်ကမှဒါဖန်တီးပေးထားတာတော့မဟုတ်ဘူးသူ့တဘာဝအတိုင်းဖြစ်သွားတာဥပမာဆိုကြပါစို့မော်တော်ကားမောင်းတယ်မော်တော်ကားအင်ဂျင်ဒီဟိုဥစားကီးကိုအင်ဂျင်စတာလုပ်လိုက်တဲ့အခါမှာဟုတ်လားမော်တော်ကားဒီထဲမှာပါတဲ့စိတ်ပိုင်းတွေအားလုံးကသူ့ဟာသူအော်တိုမက်တစ်တစ်ခုတစ်ခုမလုပ်သွားဘူးလားလုပ်နော်အဲ့လိုပဲအဲ့လိုပဲဒီမှာလည်းပဲစိတ်အစဉ်အတန်းဘာလို့ဖြစ်လာလဲဆိုတော့အာယုံနဲ့ဒွါရလာပြီးတော့တိုက်လိုက်တဲ့အချိန်မော်တော်ကားခုနက close step ဟိုကီးကို step ကိုဟိုလှည့်လိုက်တဲ့အခါမှာကားအင်ဂျင်က run ပြီးတော့မော်တော်ကားထဲမှာရှိတဲ့အစိတ်ပိုင်းတွေအကုန်လုံးကတခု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 သူ့ဟာသူစစ်ပြီးတော့လဲပတ်ပြီးလှုပ်လှုပ်သွားတယ်လို့မျိုးပဲအာယုံနဲ့ဒွါရတိုက်လာရတဲ့နေရာနဲ့ခုနဆိုင်ရာစိတ်တွေကတခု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 ဖြစ်သွားအဲ့ဒါအဲ့ဒီအစဉ်အတန်းလေးကိုဘာခေါ်တာလဲဝီထီဒီလိုခေါ်တာဟုတ်ပြီနော်အဲ့ဒါအဲ့ဒီဝီထီရာလည်းပဲနှမျိုးရှိတဲ့သာသနာတော်မှာတိလားစိတ်ရဲ့အစဉ်အတန်းစိတ်ဝီထီရုပ်ရဲ့အစဉ်အတန်းရုပ်ဝီထီဟောရုပ်လည်းပဲသူ့အစဉ်အတန်းနဲ့ဖြစ်သွားတာမဲစိတ်မှာအစဉ်အတန်းနဲ့ဖြစ်တာမဟုတ်ဘူးရုပ်လည်းရုပ်ရဲ့အစဉ်အတန်းရှိတယ်ရုပ်ဝီထီအဲ့ဒါရုပ်ပိုင်းတော့ဘုံဘုံတို့လေ့လာခဲ့တယ်ဒါမှရုပ်ပိုင်းတော့အဲ့လောက်အထိမသွားခဲ့ဘူးအူစိတ်ပိုင်းလေးတွဲလေးလာတော့မှရုပ်ဝီထီပါတွဲပြီးနေပြောသွားမှာဒါဒီလိုသွားပြောမှဒါဒီတဘာဝတရားတွေခုနဥပဒနာရှုတဲ့အခါမှာပို့ပြီးတော့ကိုညံတယ်မှာပို့ထင်လာမြင်လာသိလားပို့ပြီးတော့ထင်လာမြင်လာအဲ့တော့အစဉ်တန်းညီဖုံဖုံတို့ရဲ့ဦးဇင်းတို့ကုသိုလ်ရှင်တို့ရဲ့တန်တာမှာဖြစ်နေတဲ့အစဉ်တန်းနှမျိုးရှိတယ်စိတ်အစဉ်တန်းကတစ်မျိုးရုပ်အစဉ်တန်းကတစ်မျိုးသူတို့နှစ်ခုပေါင်းပြီးတော့အလုံးလုံးအကျိုးနဲ့အကန့်လိုပဲတဲ့ဟုတ်လားအကျိုးနဲ့အကန့်တက်နှစ်နှစ်ယောက်ရှိရလူနှစ်ယောက်ဟုတ်လားအကျိုးရဲ့အကန့်ရဲ့မပေါင်းထားဘူးဆိုလို့ရှိရင်အကျိုးကလည်းကျိုးနေတော့ဘယ်မှမသွားနိုင်ဘူးတိအကန့်ကလည်းလက်ချီရောကောင်းတယ်ကန့်တယ်တော့ဘယ်သွားမှမသိအေးအဲ့နှစ်ယောက်ပေါင်းပေးလိုက်တဲ့အခါကျတော့ဟမ်အဲ့ဒီအကန့်ပေါ်မှာအကျိုးကခွာစီပြီးတော့ကျိုးကမြင်တယ်လေမင်းပဲသွားပဲသွားစေအကန့်ကိုညွှန်ကြအကန့်သူပြောတဲ့တိုင်းတော့လုံးဖြစ်သွားဟုတ်လားအေးယုံနဲ့နာလဲအဲ့လိုပဲတိလားယုံနဲ့နာလဲအဲ့လိုပဲယုတ်ကတိတဲ့သဘောမရှိယုတ်ပိုင်းသင်ခဲ့ပြီယုတ်မှန်သမျှသည်တိတဲ့သဘောမရှိဘူးယုတ်ကစမ်းကြည့်မဲ့တွေ့ရင်သူဖောက်ပြန်တာပဲရှိတယ်ယုတ်ဒီအာယုံကိုတိတဲ့သဘောမရှိဘူးအာယုံကိုတိတဲ့သဘောကဘာမှပဲရှိရတယ်စိတ်မှာပဲရှိရအနံဆိုတဲ့စိတ်မှာပဲရှိရဟုတ်လားအဲ့တို့စွားရင်တို့နည်းခုစွားရင်မတူကြအောင်ဒါမဲ့စိတ်ကြည်တက်တက်ကလည်းပဲစားကျင်တဲ့စိတ်ရှိတယ်ခန်းရုပ်မရှိဘာနဲ့သွားစားခုနကလေအကျိုးနဲ့ကံနှစ်ယောက်ပေါင်းလိုက်တယ်မတူဘူးလားတို့နှစ်ခုပဲလေဒီနှစ်ယောက်ပေါင်းလိုက်တော့မှစွားရင်တခုတော့လုံနိုင်သွားတာစားကျင်တဲ့စိတ်ကစားကျင်တယ်ရုပ်ကစားရတယ်ဟုတ်လားစိတ်ကသွားခြင်းနဲ့ယုတ်ကမသွားဘူးလားသွားတယ်ဟောအကန့်နဲ့ကျိုးနေတယ်လို့ပဲနော်အကန့်နဲ့ကျိုးနေရပေါင်းပြီးလှုပ်လှုပ်သွားတယ်လို့မတူဘူးလားတူတယ်နော်တိတ်တော်တိတ်တော်ပါကြအဲ့ဒါလေးဟိုမြတ်စွာဘုရားဥပမာပေးတာဒါကြောင့်မလို့ညီဥပဒနာကမတန်အားထုတ်တဲ့ခါကျတော့ဒါယုံနဲ့ဒီယုံနဲ့တော့ဘာပဲရှိပါတာနော်ကိုယ်တဏ္ဍာမှာဖြစ်နေရင်ခုနအစင်တန်းသူတန်းပြီးဖြစ်သွားတာကိုကမကြည့်တော့မမြင်ဘူးဖြစ်တယ်ကြည့်တော့လည်းပဲမြင်နိုင်တဲ့စွမ်းမရှိတဲ့အခါမမြင်ဘူးဖြစ်တယ်။ဟောဥပဒနာစရပဲရှုပါပြီရှုတော့ကြည်ကြည်တယ်ကြည်မှန်လို့စိတ်ကမငြိမ်တဲ့အခါကျတော့ဘယ်မြင်မှာဟုတ်လား။ငါဒီစိတ်ရောရုပ်ရောကသူတို့ဖြစ်နေတဲ့နှုံးကကြိမ်နှုံးကအမှန်တမ်းမြင်တာ哦။ဘုံမကနနာပြောပါတယ်ဟောဒီလင်းနေတဲ့မိဟုတ်လား။နော်တစ်စက္ကန့်မှာအကြိမ်နှုံး90နဲ့သွားနေ။နည်းနည်းလေး90သွားတယ်60သွားတယ်တကယ်တော့50 60ဆိုတာသူကထွတ်ထွတ်ထွတ်နဲ့ဖြည့်ရမှာလीဒါမှမြင်အဲ့လို50တစ်စက္ကန့်မှာအဲ့လိုသွားရတာမြင်လုံးတော့
ကြည့်လိုက်တဲ့အခါဒီမီးကတောက်လျှောက်လင်းနေလို့ပဲထင်တယ်။တကယ်ကအဲ့လိုမဟုတ်ချိန်နှုံးရှိတယ်။နော်လင်းလိုက်မြေလိုက်လင်းလိုက်မြေလိုက်အချိန်နှုံးကဒါမှမြန်တဲ့အကြောင်းပါတဆက်တည်းလို့ထင်သွားတာအဲ့လိုပဲဝိဇ္ဇဉ်တနာမှာဖြစ်နေတဲ့ရုပ်အစဉ်အတန်းစိတ်အစဉ်အတန်းတွေအဲ့လိုသွားတယ်အမတန်မှ50ဆိုတာအမတန်နှီးသေးတယ်ရုပ်တွေစိတ်တွေရုပ်တွေနဲ့ကြည့်လို့ရှိရင်ဒီ50ဆိုတာမှန်တယ်နေပေါ့လို့လားစိတ်ကဒီလိုလက်ဖြောက်တွေတွေမှာစိတ်ကဂတိတသိဖြစ်ချုပ်နေနော်အဲ့လောက်ဒီမြန်ဒါကြောင့်မလို့ဒီသာသနာတော်မှာဒီဥစ္စာအရေးကြီးရဲ့တိဘူရနော်ဝိပဿနာတရားအားထုတ်တဲ့အခါလဲအိသဒုက္ခအနတ္တလက္ခဏာမြင်ဖို့ဆိုတာအဲ့ဒီရုပ်အစဉ်အဲ့ဒီစိတ်အစဉ်တန်းအဲ့ဒီရုပ်အစဉ်တန်းကိုမြင်မကြည့်နိုင်ဘလို့မှဟာလာဆင်းရဲလို့မသိဖြစ်ပျက်ပြီးဆင်းရဲနေလို့ဘလို့သိဟုတ်လားဒီအစဉ်တန်းကိုမှမမြင်ဖြစ်ပျက်ပြီးဆင်းရဲနေဆိုတာမသိဖြစ်ပျက်ပြီးဆင်းရဲနေဆိုတာမသိလို့ရှိရင်ဘာဖြစ်လဲဒုက္ခမထင်ဟုတ်လားဒုက္ခမထင်ဘူးအနတ္တမထင်ဘူးဟုတ်လားဟာဖြစ်ပြီးပြည့်နေငါမင်ပေးလို့လည်းမရအောင်ငါမဖြစ်နဲ့လို့တားလို့လည်းမရအောင်ဖြစ်ပါလို့ငါလုံးလို့လည်းမရဘူးဆိုတော့သိလားအဲအနိစ္စဒုက္ခအနတ္တလက္ခဏာဟုတ်လားထင်လားဒီအစဉ်တန်းကိုမြင်မှထင်တာဒီအစဉ်တန်းမမြင်ထင်မှာမလားမထင်ဘူးနော်ဒီယုတ်အစဉ်တန်းကိုမြင်ရမယ်ဟုတ်ပြီလားစိတ်ရဲ့ယုံရဲ့ကသူကဟိုအမှုကြောက်ဆိုအကျိုးနဲ့အကံကိုပြောင်းနေတရားတော့တွဲပြီးတော့လုပ်လို့ဟုတ်တယ်ဒါပေမဲ့စိတ်နဲ့ယုံမှာကဘသူကပိုပါဝါကြီးတယ်တူတူပဲပါဝါရှိသလားစိတ်ကပိုအတူတူပဲပါဝါရှိလားဆိုတော့ဒကမာကြီးကိုမေးကြည့်မယ်နော်ဒကမာကြီးကားမှာမူလီသေးသေးလေးတခုပြုတ်ထွက်သွားတယ်ဆိုရင်ကားအင်ဂျင်မှာဆိုလို့ရှိရင်ကားအင်ဂျင်ပုံမှန်တိုင်း RAM မှာ RAM တော့ဆိုဒီကားထဲမှာတစ်ခုချင်းတစ်ခုချင်းတွေဝင်လိုက်ကြည့်ကြည့်ဘယ်ဟာပိုရေးကြီးလဲဆိုဘယ်နဲ့ပြောဟုတ်လားကိုလို့ရေးကြီးတယ်အဲ့မဲ့တစ်ခါကျတော့ပြောတော့ပြောချို့ဆိုယုတ်ကကြာနေပြီတင်ငါနီးလို့ဘာမှမမှန်တယ်ဒါပေမဲ့စိတ်ကဆောင်နေလို့ယုတ်ကမချုံနိုင်ဘူးဆိုတော့စိတ်ကပါဝါကြီးတာမဟုတ်အဲ့ဒါတော့ဟုတ်တယ်စိတ်ကပါဝါကြီးတယ်တော့မှန်ပါတယ်စိတ်ကဒါမှမဟုတ်ဘယ်ဟာအရေးကြီးလဲလို့ပြောလို့မရအောင်ဘုန်းဘုန်းပြောအရေးကြီးတယ်ကိုပိုင်အောင်ပြောပါဝါကတော့ဟုတ်တယ်ပါဝါနဲ့ကြည့်ရင်တော့မြတ်စွာဘုရားစိတ်ကဗရဏပဲစိတ်ကဗရဏစိတ်သာအရေးဘာလို့ဆိုတော့ဒီစိတ်ကြောင့်မလို့ဖြစ်တဲ့စေတစာယုတ်ဒီဆိုတာရှိတော့ယုတ်ပိုင်းမှာသင်ခဲ့တယ်နော်ယုတ်ကပြန်ပြီးတော့စိတ်နဲ့ပြန်ဆက်ဆက်တယ်နော်ကြောင့်မလို့ကံမစဒီယုတ်ရှိကြောင်တရား၄ပါးရှိတယ်မလားကံစိတ်ဘုဒ္ဓဟာရတဲ့မှာကံနဲ့စိတ်ဒီဘာနဲ့ဆက်ဆံနေလဲယုတ်နဲ့နာမ်နဲ့ဆက်ဆံတယ်ကံဆိုလဲနာမ်တရားပဲစေတသိက်ကိုဟုတ်လားစိတ်နဲ့တူတွဲဖြစ်ရတာလीဒါကြောင့်မလို့ဒီကမ္မဇာယုတ်စေတဇာယုတ်ဆိုတဲ့ယုတ်တွေဒီနာမ်ပုံမှာသွားပြီးမီးနေနာမ်ဆိုတဲ့အကြောင်းတရားမှာမီးဖြစ်ရတာဗျသဘောပေါက်လားဒါကြောင့်မလို့ယုတ်ကိုစိတ်ကကွန်ထရိုးလုပ်နိုင်ကွန်ထရိုးလုပ်နိုင်တဲ့အတွက်ကြောင့်ယုတ်စိတ်ဒီပါဝါကြီးတယ်ယုတ်ထက်စာရင်မှန်တယ်သို့တော့ပါဝါကြီးတိုင်းအရေးကြီးတယ်လို့ပြောလို့မရဘူးအားလုံးအရေးကြီးတယ်ယုတ်ဝဏ္ဏကိုတွဲနေတဲ့တတ္တဝါမှာအားလုံးနှစ်ခုစလုံးအရေးကြီးတာကြီးနော်သို့တော့ပါဝါနဲ့ရှင်ကြည့်ရင်တော့ဟုတ်တယ်ဒါနော်ဒီလိုလိုနားလည်အောင်ဟုတ်ပြီနော်ဒါကြောင့်မလို့အဲ့လိုနားလည်ဖို့ရဒီကနေ့ဝီထီဘန်းကိုဦးဇင်းတို့ကလေ့လာကြအောင်လေ့လာတော့အခုဝီထီဆိုတဲ့အတိုင်းပဲဝီထီဆိုတဲ့စကားလုံးပါဠိစကားလုံးကိုဗမာလူပြောရင်ဗာပြောမလဲအစင်အတန်းအစင်အတန်းဒီနှမျိုးရှိတယ်ဦးဇင်းတို့ခန္ဓာကိုယ်မှာယုတ်စိတ်အစင်တန်းယုတ်အစင်တန်းစိတ်အစင်တန်းကိုစိတ်တဝီထီယုတ်အစင်တန်းကိုရူပဝီထီဒီလိုခေါ်တာပေါ့ဒီမှာလို့ပြန်လိုက်တော့ယုတ်ဝီထီပေါ့နာမ်ဝီထီပေါ့နော်စိတ်ဝီထီပေါ့ဒီလိုခေါ်တာဟုတ်ပလားအဲ့တော့အဲ့တော့ဟုတ်ပြီဒါဆိုရင်စိတ်တရားအစဉ်တန်းကိုစိတ်ဝီထီလို့ခေါ်တဲ့အခါကျတော့အဲ့ဒီဝီထီဒီဘယ်အချိန်မှဖြစ်တာတော့ဘာကြောင့်ဖြစ်တာတော့ဒါလဲလိလာခွဲချမ်းစိတ်ဖြာလိလာကိုလုပ်ရခုနပြောတဲ့ဦးဇင်းတို့တဏှာဖြစ်နေတဲ့စိတ်အစဉ်တန်းလေးတွေကအမြဲတမ်းသူ့ဟာသူဘလို့အလျောက်ဖြစ်နေတာလားဆိုတော့
မဟုတ်ဘူးဒါကြောင့်ပြောတာခုနကစိတ်ဒီပါဝါရှိတယ်တော့မှန်တယ်သို့တော့ကိုယ်တန်တန်ဒီစိတ်ဒီအလိုလိုအော်တိုမက်တစ်အမြဲတမ်းကြီးဖြစ်နေရလားဆိုတော့မဟုတ်ဒါကြောင့်မြတ်စွာဘုရားဥပမာလေးတစ်ခုပေးတာသိရှင်းတယ်နှဲပေါ့နှဲလေးတစ်ခုရွာတရားရောက်သွားတဲ့ခါကျအဲ့ရွာလူတွေကအမတန်မှဉာဏ်ပညာနဲ့အဲ့တော့နှဲစရာကနှဲလေးမှုတ်ပြရတယ်ဟုတ်လားဒီမှုတ်ပြရချတာရွာသားတွေကသွားကြည့်ပြင်းပြန်ကောင်းပြန်လှန်ကြည့်ဟုတ်ဘယ်အသံထွက်လဲဘယ်အသံထွက်လဲမသိဒီနှဲထဲမှာအသံရှိရတယ်နော်သူတို့ကဟုတ်လားတကယ်တော့နှဲထဲမှာအသံရှိရလားမရှိဘူးနှဲရယ်ပုတ်တဲ့လူရဲ့လေရဲ့ဒီသုံးခုပေါင်းမှအသံဆိုတာထွက်လာတာမဟုတ်လားပြန်ပါဩတော့ပေါ့နော်အေးရလို့ပဲဦးဇင်းတို့အတန်းထဲမှာဖြစ်တဲ့စိတ်ဒီဘာစိတ်ပဲဖြစ်ဖြစ်ခုသင်ခဲ့တဲ့စိတ်ပိုင်းမှာသင်ခဲ့တဲ့စိတ်89မျိုးဘာစိတ်ပဲဖြစ်ဖြစ်ဖြစ်လာတာအတုအကြောင်းကြောင့်ပဲဖြစ်တာအလိုလိုအော်တိုမက်တစ်ဖြစ်နေတာမဟုတ်ဆိုလိုတာဟုတ်လားခန္ဓာနှဲထဲမှာအတန်ကိုသွားရှာလို့မရဘူးဥခန္ဓာထဲမှာစိတ်ကိုသွားရှာလို့မရဘူးသူအကြောင်းတိုက်ဆိုင်တဲ့အခါသူစိတ်ဒီပေါ်လာအဲ့ဒီအကြောင်းတွေချုပ်သွားအဲ့ဒီစိတ်တွေချုပ်သွားခန္ဓာနှဲကိုသွားပြီးဖင်မြန်ကောင်းမြန်ကြီးထုချေကြီးမှုန့်လို့ကြီးအတန်ရှိမလားလို့ဖြာလို့ရမရဒီအောက်လေငကူအတန်အဲ့ထဲရှိတော့မဟုတ်ဘူးခုနအကြောင်းတိုက်ဆိုင်လို့နှဲမှုတ်တဲ့လူရဲ့နှဲရဲ့လေးရဲ့ဆိုတာအကြောင်းတိုက်ဆိုင်မှာအတန်ထွက်လာ။မြတ်စွာဘုရားဥပမာနော်သိရှင်းတယ်သိနားလဲဟောရှင်းရှင်းလေးပဲဒီတော့ဘုံဘုံတို့ဥဒ္ဒရှင်တို့တဏ္ဍာမှာဖြစ်နေတဲ့စိတ်အနတရားတွေဒီအမြဲတမ်းဒီခန္ဓာကိုယ်ထဲမှာဟောအလိုလိုအော်တိုမက်တစ်ရှိနေတာမဟုတ်ဘူးပေါ့နော်အမြဲရှိနေတာမဟုတ်ဘူးအမြဲရှိနေတာမဟုတ်အကြောင်းတိုက်ဆိုင်မှာဟောအဲ့အကြောင်းကဘာလဲဆိုရင်အဓိကအကြောင်းတွေရုပ်အကြောင်းနှစ်ခုရှိရဲ့။ဘာနဲ့ပါလဲ။အာယုန်နဲ့ဒွါရာ။အဲ့ဒီအာယုန်နဲ့ဒွါရာရှိလို့ဆိုင်ရဆိုင်ရစိတ်တွေဖြစ်လာ။အဲ့ဒီအာယုန်နဲ့ဒွါရာမရှိဘူးဆိုရင်အဲ့ဒီစိတ်တွေဖြစ်เสียအကြောင်းမရှိ။ဒါကြောင့်ခုနပြောတယ်ယုတ်စိတ်ဒီစွာပါဝါရှိတယ်မှန်တယ်သို့တော်လည်းဟောအဲ့ဒီစိတ်ဖြစ်ဖို့ရယုတ်တယ်မလို့ဘူးလားယုတ်အကြောင်းတယ်မလို့ရအောင်လားဟောသူတို့ကအကြောင်းကအဲ့လိုပြန်လန်သွားနေတာဒီအာယုန်နဲ့ဓာတ်တွေကြောင့်မလို့စိတ်တွေဖြစ်လာတယ်အဲ့ဒီစိတ်တွေကနေမှခုနကံတွေဖြစ်သွားတယ်ကံတွေကမှကမ္မဇယုတ်တွေကိုဖြစ်စေတယ်အာယုန်နဲ့ဓာတ်တိုက်လို့ဖြစ်ပေါ်လာတဲ့စိတ်တွေအဲ့ဒီစိတ်တွေကစိတ္တဇယုတ်တွေကိုကိုယ်တဏ္ဍာမှာဥစဉ်လို့ကိုယ်ဥစဉ်ရဲ့တဏ္ဍာမှာဟုတ်ကုသိုလ်ရှင်တွေကိုပြိမာတင်တယ်တင်ပေးနေပြိမာစကလုံးတွေကိုဒါတလုံးလုံးပြောနေတဲ့အသံတွေစိတ်တည်းစိတ်ကိုစင်းရဲ့စိတ်ကြောင့်ဖြစ်တာဟုတ်တယ်မလားအဲ့ဒီစိတ်ကလည်းအာယုံပြုတယ်ခုနဒီပြိမာသဘောတရားတွေအာယုံပြုစဉ်းစားပြီးတော့လုံးချင်းလုံးချင်းပြောရတာဟုတ်တယ်မလားလုံးချင်းပြောရတာဒီအာယုံမှန်သွားရလဲလို့ဘုံဘုံမှာအဲ့သွားရရှိလို့ပြောနေတာဆန်တော်ရဲမှာခုနစကလုံးတွေထွက်လာဖို့ရပြောနော်စိတ်တစားယုတ်တရားတွေပြောတော့စိတ်ဇာတ်လို့စိတ်ဇာတ်ရုပ်ပဲလားမဟုတ်ဘူးကံစားရုပ်လည်းရှိတယ်ကံစားရုပ်မကောင်းပြန်ရင်လည်းပဲတချို့အတန်မကောင်းဘူးလေအတန်မထွက်နိုင်ချို့ဆရာတော်ရရှိတယ်ဟိုတရားမဟောနိုင်အတန်ကိုမထွက်လို့ဆရာတော်ရဲ့မှာချို့ရှိတယ်ဟေ့ဘုန်းတော်အင်္ဂလန်မှာတပါးရှိတယ်အဲသူကအေးလာရင်ပို့ဆိုးတယ်သူ့လဲကြောင်ဘယ်လိုဖြစ်အောင်လဲအပြောတိုင်းအများတန်းသူကစပီကာပါလေ portable လေးယူရတာလေးနဲ့တက်အများတန်းပြောတာ။အောက်ဆိုသူအတန်မထွက်ခေါ့။နော်အဲ့တော့အဲဆိုလိုတာပါလဲဆိုတော့ကံစားရုပ်ကလည်းလိုသေးတယ်။အဲ့တော့တခုနှစ်ခုအပြန်လန်သွားတယ်ခင်ဗျာ။ဒါကြောင့်နားလဲရမှာနော်။ဒါကြောင့်ဘာရေးကြီးလဲပြောလို့မရဘူး။အကုန်လုံးရေးကြီးနေ။ကျွမ်းတူအပြန်လန်ကျေစုပြူနေကြတာ။ခုနအကျိုးနဲ့အကန့်လို့ပေါ့နော်။အကျိုးမရှိဘဲနဲ့အကန့်အလုံးမဖြစ်သလိုအကန့်မရှိဘဲနဲ့လည်းအကျိုးအလုံးမဖြစ်ဘူး။เนี่ยเอาลงบ่รู้อ่ะตัวตัวเยจี้เลยบ่บอกอ่ะหรอล่ะเนาะเอ้อล่ะเอ้อแล้วกูซายาซายาหน่าโหลสิทธิ์อสินดั้นเล่ดิผิดผู้สุดาอ่ะอธิกบาบาเนี่ยบาหลูแหละอายุเนี่ยทวาดา
အာယုန်ဒွါရရှိမှအဲ့ဒီဆိုင်ရဆိုင်ရအာယုန်တွေကဆိုင်ရဆိုင်ရဒွါရတွေမှာသွားပြီးတော့တိုက်ခတ်ပြီးတော့မှခုနပြောတဲ့စိတ်အစဉ်အတန်းလေးတွေဖြစ်လာအခုဒီနေ့လေ့လာကြမှာအဲ့ဒါအဲ့တော့အခြေခံအဲ့လိုနော်ဒါဆိုရင်ဟုတ်ပြီဝီထီဆိုတာစိတ်အစဉ်အတန်းလေးတွေကိုပြောတာစိတ်အစဉ်အတန်းနဲ့အတူတူရုပ်အစဉ်အတန်းလည်းရှိရဆိုတော့ခြေကအပြင်တော့နားလည်းခဲ့ရမယ်တဖြည်းဖြည်းတော့သဘောပေါက်လာမှာခုဒီနေ့ပြောတဲ့အခါเนาะအဲ့ခုနစိတ်အစဉ်အတန်းလေးတွေဖြစ်ဖို့ဆိုတာကအာယုံဒွါရနှမျိုးရှိတယ်အာယုံမှာလည်းပဲကုသိုလ်ရှင်တွေသင်ခဲ့ပြီးပြီအာယုံကဘယ်နှခုရှိတာတော့အာယုံ6မျိုးရှိတယ်ဒွါရကဘယ်နှခုရှိလဲဒွါရကလည်း6ခုရှိ6ခုပဲလေ6ခုပဲဟုတ်လားအာယုံ6မျိုးဆိုတာကရူပါယုံမြင်စရာအစင်းအာယုံလေးရှိတယ်။တဏ္ဍာယုံကြားစရာအတန်ခန္ဓာယုံနဲ့အနံ့ရတ္တာယုံတော့စားသိတဲ့အရာသာပြီးတော့ဖောရဘာယုံခန္ဓာကိုယ်နဲ့တွေ့ထည်ရဲ့အတွေ့အထိပြီးတော့မှဓမ္မယုံဟုတ်လားအဲ့ဒီအာယုံက6မျိုးအဲ့ဒီအာယုံ6မျိုးခုနဒေါရ6မျိုးဆိုပါရဲ့မျက်စိဒွါရစကုဒွါရသောတာဒွါရခန္ဓာဒွါရစေဝါဒွါရကာယဒွါရပြီးတော့မနောဒွါရဒွါရလည်းဘယ်နှမျိုးလဲပဲ6မျိုးပဲအဲ့ဒါပြန်ပြီးတွဲဆကြည့်ရမယ်သူ့အနေနဲ့သူနော်တွဲဆကြည့်တဲ့အခါကျတော့ရူပယုံဆိုတဲ့အစင်းလေးနဲ့ဘာနဲ့သွားတွဲမလဲစကုပတာဒယုံဆိုတော့နော်စကုပတာမျက်စိအကြည့်ယုံနဲ့တွဲမျက်စိသူကစကုဒွါရပေါ့ဒွါရနိုင်နေတယ်ပြောရင်နော်မျက်စိဆိုတဲ့ကားပေါက်နဲ့တွဲအဲ့ဒီမျက်စိဆိုတဲ့ကားပေါက်ကနေပြီးတော့မှအဲ့ဒီခုနအစင်းဆိုတဲ့အာရုံလေးတွားပြီးတော့တိုက်လိုက်တဲ့အခါအေးစကုဒွါရဝီထီဆိုတဲ့စိတ်အစဉ်တန်းလေးတွေဖြစ်လာတယ်မြင်သိစိတ်တစ်ခုလည်းမဟုတ်ဘူးနော်ကုသိုလ်ရှင်တွေငကွားတိနေတာဟုတ်လားအာရုံနဲ့တွားတိုက်လိုက်မြင်သိစိတ်ကလေးတစ်ခုလည်းဖြစ်တယ်လို့မထင်ဘူးလားပြီးတော့မှမသိငင်တော့ပါဗျာပြီးတော့မှသင်လိုက်တဲ့အခါဒါမဟုတ်ဘူးမြင်သိစိတ်ကလေးတစ်ခုလည်းဖြစ်သွားတာမဟုတ်ဘူးနော်မြင်သိစိတ်နဲ့အတူဖြစ်တဲ့စိတ်အစဉ်တန်းလေးရှိတယ်မြင်ခြင်းဆိုတဲ့ကိစ္စကိုပြီးအောင်ဒီစိတ်တွေအားလုံးဝိုင်းပြီးလှုပ်လှုပ်သွားတာခုနမော်တော်ကားအင်ဂျင်မော်တော်ကားဝထိုင်ပြီးတော့ကီးလေးကိုကစတပ်အင်ဂျင်ကိုလှည့်လိုက်တာနဲ့ရောဆိုပြီးတော့အင်ဂျင်စိတ်ပိုင်းအားလုံးလဲသွားပြီးလှုပ်လှုပ်သွားသလိုမျိုးအာယုံကဒီမှာလူပိုင်ကလေးကစကုထွားတာမှာတိုက်ဆိုလာတိုက်လိုက်တာတပြိုင်တည်းခုနကပြောတဲ့စိတ်ဝိထိအစဉ်တန်းတွေကအကုန်လုံးတန်းစီပြီးဖြစ်သွားတာဘူးမှတားလို့စီလို့မရပြီနော်ဘယ်ဖျားမှလည်းမရှိပါနဲ့တားလို့မရအဲ့လိုဖြစ်တယ်အဲ့တော့အဲ့လိုတွဲရမယ်ပြီးတဲ့အခါအတန်းဟုတ်လားအတန်းဆိုတဲ့အာယုနဲ့ဘာနဲ့တွဲရမလဲဘာဒွါရနဲ့တွဲရမလဲသောတဒွါရဆိုတဲ့နော်နာတကားပေါက်နဲ့တွဲပြီးတော့အနံ့ဆိုတဲ့ဂန္ဓာယုနဲ့ဘာဒွါရနဲ့တွဲမလဲခါဏဒွါရနှာခေါင်းဆိုတဲ့ကားပေါင်းနဲ့တွဲဟုတ်လားခါဏပါဠိလိုပါဠိလိုမသိတယ်ဗမာလိုသိရတယ်ဘာလဲနှာခေါင်းတကားပေါင်းပြီးတော့ရတ္တာယုံလို့ခေါ်တဲ့เนาะအရသာမျိုးစုံအာယုန်နေအဲ့ဒီအာယုန်ထိုးခြင်းစပ်ပန်ခါငံပေါ့ဗျာအေးအဲ့အာယုန်နေဘာတကားပေါင်းနဲ့တွဲမှာတော့ဘာဒွါရနဲ့တွဲမှာတော့စိန်ဟွာဒွါရဆိုတဲ့ရှာတကားတွေ့ရနော်ပြီးတော့မှဘာလာမလဲဖောဒဘာယုံအာယုံမှာဖောဒဘာယုံဖောဒဘာယုံဆိုတာဒီတန်းခုနလိုအတန်လိုအစင်းလိုဟာမျိုးယုတ်မဟုတ်ဘူးဖောဒဘာယုံဆိုဘာလဲတကယ်ပြောရင်ဓာတ်ကြီး၄ပါးတဲကဓာတ်၃မျိုးတူအပေါင်းထားအစုဝေးခဏခဏပြောတယ်နော်ဘာလဲဘာလဲပေါင်းထားလဲပထဝီဓာတ်ရဲ့အာအဘောဘာဝဝါယောဒရဲ့တေဇောဒနော်အဘောတော့မပါဘူးအဲ့ဒါတွေ့ထီလို့ရတာအဲ့တော့မှုပဲခဏပြောနေတယ်နော်အဘောရေကိုတွေ့ထီတာရှင်ပြရေသွားကင်လို့ရတာပဲရေကင်တိပါတိလေအေးတာပဲတိပူတာတိဟုတ်လားဒါပဲတိတာနော်အဘောဒရဲ့တကယ်သဘာဝကတစ်ခုနဲ့တစ်ခုပေါင်းစည်းပေးတာအဘောဒကအဲ့ပေါင်းစည်းပေးတာကိုသွားစင့်လုပ်လို့မရဘူးဟုတ်လားမအမုံဆမ်းမုံလေးတွေတမုံတစ်ခုဟိုအချောက်ဆမ်းမုံဆိုရင်ဒီလိုဖြန့်ဖြူးကြည့်ပါလားတစ်ခုစီဒါစားကြည့်ကွဲထွက်အဲ့အလေးတွေလုံးလုံးချင်ပါလို့ကရေနဲ့နေရရေဖြန့်မျိုးဆိုတော့ရေ
ဆိုတာကအာဘောဓကခေါင်းဆောင်တယ်တကယ်တော့ရေထဲမှာပထဝီဓာတ်လည်းပါတယ်အာဘောဓလည်းပါတယ်တေဇောဓလည်းပါတယ်ဝါယောဓလည်းပါတယ်မပါဘူးလားပါတယ်ဒါမဲ့ဘာများနေလဲရေမှာဆိုရင်အာဘောဓကများတယ်အာဘောဓရဲ့တခုနဲ့တခုအချိုးစာတော့မတူဟုတ်လားတန်တုံးတုံးမှာရှိရဲ့တန်တုံးတုံးလည်းဓာတ်ကြီးလေးပါပဲရေလည်းဓာတ်ကြီးလေးပါပဲဘာကွာအဲ့လိုမင်းဘာပြောတန်တုံးမှာရှိတဲ့เนาะဓာတ်ကြီးလေးပါရှိတယ်ဆိုမယ်လို့တန်တုံးမှာကြတော့ပထဝီဓာတ်အချိုးအစားကပိုများတယ်ဒါကြောင့်မို့သူကအဆိုင်ခဲအနေနဲ့မာကျုံးမှုဆိုတာတန်တုံးမှာရှိပို့ပြီးတော့ထင်ရှားရေမှာကြတော့မာကျောတာထင်ရှားတာမဟုတ်ဘူးဟုတ်လားရေကြတော့ပါလေယူစီးတဲ့ဖွဲ့စည်းတဲ့အာဘောဓကံကကောင်းဒါမှမဟုတ်ရေထဲမှာလည်းခုနပြောဓာတ်ကြီးလေးပါမပေါ့လားပါရဲ့ဒါကြောင့်မလို့ပဲရေကိုမီးအပူပေးလိုက်ရင်ရေအမွှေးဖြစ်သွားတယ်ရေကိုပဲအေးတက်ပေးလိုက်ရင်ရေကလေးဖြစ်သွားကြည့်နော်အဲ့ဒါအဲ့ဒီရေထဲမှာပထဝီဓာတ်ရှိလို့မာခေဝအောင်လုပ်လို့ရတာခုနအငွေ့ဖြစ်သွားအောင်ဆိုအထက်မှာဝါယောဓာတ်ရှိနေလို့အငွေ့ပြောင်းလုပ်လို့ရတာဟုတ်လားပူအောင်လုပ်လို့ရအေးအောင်လုပ်လို့ရတယ်ဆိုတာအထက်မှာတေဇောဓာတ်ရှိနေလို့ပူအောင်လုပ်လို့အေးအောင်လုပ်လို့ရတာတကယ်တမ်းကရေထဲမှာအဲ့ပထဝီတို့အပေါအဘောအပေါတေဇောတို့ဒီဇောဓာတ်ဆိုတဲ့အပူအေးမရှိတာမရှိဘူး။ဓမ္မကြီးတို့ကုသိုလ်ရှင်တို့ဘလောက်ပဲမိအပူပေးပေးရေရမပူလောက်ပြီ။အဲ့လိုအဲ့လိုနားလည်အောင်မှာအဲ့လိုနားလည်အောင်မှာတကယ်တော့အပြင်ပါသူအထက်မှာရှိရတေဇောကိုသူက support လုပ်တာ။အားပေးလိုက်တဲ့ခါအဲ့ခေါင်ကအားကြီးလာပြီးရေပူလာ။နောက်တော့အမွှေးဖြစ်တယ်။အဲ့လိုပဲပထဝီဓာတ်ကိုအားပေးတဲ့အနေနဲ့အေးအေးအောင်လုပ်ပလိုက်တယ်ပထဝီကအားပေးတဲ့အနေနဲ့အေးအောင်လုပ်ပလိုက်ရင်ခဲ့တယ်ပြောင်းတယ်ချိုးစားပြောင်းမနေဘူးလားပြောင်းနေတယ်ရေတော့ကတော့အာဘောကချိုးစားများတယ်အဲ့ဒီရေကိုပဲမီးနဲ့ပူတိုက်လိုက်တဲ့အခါမီးပူတိုက်လိုက်တဲ့အခါအမွှေးပြန်သွားတဲ့အခါကျတော့ဝါရောကအချိုးစားများသွားတယ်အဲ့ဒီရေကိုပဲရေခဲတက်တာထည့်ပြီးတော့အေးအောင်လုပ်လိုက်တဲ့အခါကျတော့အားကိုအေးအောင်လုပ်လိုက်တဲ့အခါဘာဖြစ်သွားလဲရေခဲတော့ဖြစ်သွားတယ်အဲ့ဒါပထဝီဓာတ်ကအချိုးစားအကောင်အားများနေဒီလိုနားလဲအောင်ပါဒါပြီးတယ်မှာနားလဲဆိုတော့ဒီလိုနားလဲအောင်ဟိုရေခဲဖြစ်သွားတာရေငွေ့ဖြစ်သွားတာဆိုတော့ဒါပညာမှာတင်းနေတာပရမတ်ကိုမရောက်ဘူးဟုတ်လားဒီလိုတော့မိမိတို့နေထိုင်တဲ့သဘောကနေ့စတူကသုံးဆွဲနေကြတယ်အကုန်လုံးကအပြီးမှလွတ်လာမလွတ်ပါဘူးမလွတ်ဘူးညောင်းဝိဓမာသင်ရတာဒါကြောင့်တိတ်ပြီးတော့တမှုရှိတယ်ဘုံဘုံပြောအများကြီးတို့သုံးချနေလောကဓာတ်ကအကုန်လုံးတူလို့သွားနေတာဒါကြောင့်တို့နုမြူဆိုရမုံလေးမြတ်စွာဘုရားပြောတာပြီးကြလုံငယ်နေမောင်းချောင်းတာဘလောက်ကိုသေးတဲ့ရုပ်မုံလေးပဲဖြစ်ဖြစ်ဒီတာကြီးလေးပါပါတယ်ဒါကြောင့်မုံရုပ်မုံနုမြူဆိုတဲ့မုံလေးကိုတို့ဘုရားလုပ်လို့ရတာဗောအာဆွားထုတ်လို့ရတာဗောနုမြူတာပေါင်းမို့လုပ်ပြီးတော့ဟုတ်လားအဲဒီမှာတေသောဓာတ်ရှိတယ်တေသောဓာတ်ကိုသုံးသွားတာဗျာတခြားမဟုတ်ဘူးအဲတေသောဓာတ်ကိုသုံးသွားတာဟုတ်လားညနာလေအဲ့တော့ထားပါတော့ဒါဘေးကိုသိရောက်သွားမယ်ဆိုလို့ရင်းဝင်ပြအဲ့တော့ခုနပြောတဲ့ဆိုင်ယာဒီစိတ်အစဉ်တန်းလေးတွေဖြစ်ဖို့ဆိုတာအဓိကဘာအရေးကြီးရလဲဆိုတော့အဓိကအရေးကြီးတဲ့ချက်နှစ်ခုရှိတယ်အဲ့ဒါနှစ်ခုစလုံးထဲမှာများသောအားဖြင့်ရုပ်တည်များတယ်ဥပမာအာယုံ6ခုရှိတယ်အာယုံ5ခုကရုပ်ကြီးပဲရူပယံတရံကန္နံရတံဖဒဘံအစင်အတန်အနတ်အရသာအတွေ့အထိအဲ့ဒီ5မျိုးစလုံးကရုပ်လားနာမ်လားမေးပါပြောရုပ်တရားတွေပဲအစင်လဲအစင်ရုပ်အတန်လဲအတန်ရုပ်အနတ်လဲအနတ်ရုပ်နော်အရသာလဲရသာရသာရုပ်အတွေ့အထိဆိုတော့ဟိုဓာတ်ကြီးသုံးပါးပေါင်းတာပထဝီတေဇောဝါယောရုပ်ပဲဟုတ်လားအဲဒါမဲ့ဓမ္မယုံကြတော့ပေါင်းတာဓမ္မယုံကတော့ရုပ်ကြီးတက်တယ်မဟုတ်ဘူးစိတ်လဲပါတယ်စေသိလဲပါတယ်ရုပ်လဲပါတယ်နောက်ဆုံးဓမ္မယုံကဘာတိပါလဲပညာတွေနိဗ္ဗာန်တွေဒီကုံပေါင်းလားဓမ္မယုံကသိကျေပြန်တယ်ဓမ္မယုံဆက်အာယုံကြီးကသိကျေပြန်တယ်ဒါကြောင့်ပထမတပ်ဖေဓမ္မ
ဟုတ်လားမနောဝိညာဏဓာတုယာတံသံယောဂနိသဓမ္မနံအာရမဏပစ္စေနပစ္စယောလို့ဒါပြောတာတပ်ပေဆိုအလုံးပဲတဲ့ဟုတ်ဆောဗျာအလုံးစိတ်စေတဲ့ယုတ်တရားတွေဒီဝိညာဏမနောဝိညာဏဓာတ်တွေအတွက်အာယုံနေနဲ့ကျေစုပြုနေတာမနောဝိညာဏဓာတ်တွေဖြစ်ပွားလာဖို့ရဦးဇင်းတို့တဏ္ဍာဖွာနေဖွာနေဖွာနေအလုံးလိမ့်မယ်နုံးနေတော့ခုနမနောဝိညာဏဓာတ်လို့ခေါ်တဲ့စိတ်အစင်တန်းတွေဖြစ်နေကိုယ်ကဘယ်လိုစဉ်းစားလဲ။ဘာနဲ့ဘွားကနေဘွားကနေနဲ့အာယုံမှာတောင်တစ်ခုကထွားတော့ဆိုင်ရထွားမှာလာတိုက်လိုက်ဘွားကနေဘွားကနေဘွားကနေအများကြီးဖြစ်တယ်။အများကြီးအများကြီးတနေ့တနေ့မှာအများကြီးမယုံမရွတ်နိုင်အောင်ဖြစ်။ခုတထိုင်နေမအောင်မြင်နိုင်ဘူးတည်းမဖြစ်ဘူးလား။ဖြစ်တယ်ဖြစ်တယ်။အဲ့လိုသွားတယ်ဟုတ်ပြီနော်။ဒါကြောင့်မလို့အဲ့ဒီဝီဒီယိုလေးလာမယ်ဆိုရင်အာယုံကလည်းရေးကြည့်တယ်ဒွါရလည်းရေးကြည့်တယ်။ဘာလို့လဲအာယုံနဲ့ဒွါရတိုက်ဆိုင်လာမှာအဲ့ဒီစိတ်အစဉ်တန်းနေရဖြစ်ရတာမဟုတ်ဘူး။ဟုတ်ပြီနော်။အဲ့တော့အာယုံကလည်းကြည့်လိုက်ရင်များသောအားဖြင့်အာယုံကခုနပြောတဲ့၅ပါးရုပ်ကြည့်ပဲဒွါရဆိုလည်းကြည့်တယ်။ Yes မျက်စိဒွါရမျက်စိဒွါရရုပ်သောဒနာရုပ်ဂါနနှာခေါင်းရုပ်ဇိဝါရှာယုတ်ကာယခန္ဓာကိုယ်ဘောဒီယုတ်ပဲဟုတ်လားပြီးတော့မနောဒွါရထားပေါ့မနောဒွါရစိတ်ပဲဆိုတော့ငါးခုကယုတ်ဖြစ်တစ်ခုလေးပဲစိတ်ထွားတာနံဒွါရဟုတ်လားအဲ့တော့ယုတ်တရားတွေကိုလာ short တယ်လို့မရဘူးသိလားသူတို့ဦးဇင်းတို့ရဲ့ဒီခန္ဓာ၅ပါးအပြည့်အစုံရှိတဲ့ဘုံဌာနကိုပြောတာပေါ့နော်အဲအတ္တညတတို့ယုတ်ကြည်ရရှိတဲ့အတ္တညတတို့လို့နန်းညီရရှိတဲ့အရူပတို့လို့မပြောချင်ဘူးအဲ့ဒါသူက special သူကတကယ်ကို special case ကြံတဲ့ဘုံဌာနတွေကခန္ဓာ၅ပါးစလုံးရှိတာပဲလိစ္ဆာလည်းခန္ဓာ၅ပါးစလုံးရှိတယ်ငရဲသားလည်းခန္ဓာ၅ပါးစလုံးရှိတယ်ပြိတ္တာလည်းခန္ဓာ၅ပါးစလုံးရှိတယ်ဦးဇင်းတို့လူခန္ဓာ၅ပါးစလုံးရှိတယ်တတ်တွေခန္ဓာ၅ပါးစလုံးရှိတယ်ဗြမာတွေတချို့ဗြမာတွေပေါ့နော်အတ္တညတနဲ့အရူပဗြမာလွဲကြံတဲ့ဗြမာတွေလည်းပဲခန္ဓာ၅ပါးရှိတာပဲတိုးတော့တို့မှာတော့တချို့ဒွါရတွေတော့မရှိဘူးသတိထားရမယ်။ပြောခဲ့ပြီ။မှတ်မိလား။ဗြမာမှာဒွါရ3မျိုးမရှိဘူး။အခုဒွါရရုပ်ဒွါရ5မျိုးထဲမှာဒွါရရုပ်ဒွါရ3မျိုးမရှိဘူးဗြမာတွေ။ညစီနဲ့နားရှိ။ညစီနဲ့နားရှိတယ်။ညစီနဲ့နားရှိရယ်။ဘာလို့ညစီနဲ့နားအရေးကြီးလို့တို့ကခြံထားတာ။ညစီနဲ့ဖျားဖူးလို့ရမယ်။နားနဲ့တရားနာလို့ရတယ်အဲ့ဒါကျေးဇူးများသေးတယ်ခန္ဓာကိုယ်မှာကျန်တာတွေကတော့မလို့ကျန်တာတွေကရှိရင်အဖို့ပဲဆိုတော့သူတို့ဘာဝနာနဲ့ပယ်တာပေါ့နော်ဘာဝနာသူတို့ဘာဝနာတင်ညာနဲ့ပယ်လိုက်တဲ့အခါကျတော့အဲ့ဒီသူတို့ရဲ့ဘာဝနာဆွမ်းအားကြောင့်ပဲအဲ့ဒီဘုံဌာနသွားဖြစ်တဲ့အခါကျတော့အဲ့ဒီနှာခေါင်းကြီးရောပါတယ်အနတ်မရဘလောက်ကောင်ဘာဝနာဟိုရေမွေးပဲမလို့တော့ရှာကြီးတော့ပါတယ်ဟုတ်လားဦးဇင်းတို့ရှာရှိတယ်သူတို့စကားပြောတယ်ရှာရှိတယ်ရှာရှိရမှလို့ခုနပြောတယ်ဘာရတာမှမကန်တာစားဘူးဒါကြောင့်သူတို့မှအစာမရှိဘူးနတ်တွေမှာနတ်တုတ်တာရှိတယ်ပြမတုတ်တာလို့မရှိဘူးပြမတွေစားမစားဘူးရှာမရှိဘူးဟောရှာရှိတယ်ခုနပြောတယ်ဟာမရှိဘူးပတာရိုက်ရောမရှိဘူးဇင်ဟောပတာရိုက်ရောမပါဘူးရှာကြီးတက်တယ်နော်အဲ့လိုပဲခန္ဓာကိုယ်ကြီး body ဥစဉ်လို့ရှိရဲ့เนาะပြမာတယ်တိုးတော့အတွေ့အထိဖွက်ရပါရုံသူတို့မခံစားဘာပတာရုံမပါဘူးပတာရုံမပါဘူးနဲ့ခန္ဓာကိုယ်ကြီး body တက်တက်ပဲရှိတယ်တစ်ပင်နေလို့ဖြစ်နေတာပေါ့သူတို့ခန္ဓာကိုယ်ကဓာရှာလဲအားဖြူဟုတ်လားမိလောက်လို့လဲဘာဖြစ်ဘူးနော်အေးအဲ့လိုအဲ့ဒါကြောင့်တို့တော့မပြောဘူးပေါ့ဒီခန္ဓာ၅မျိုးစလုံးရှိတဲ့ဘုံဌာနတွေမှာတော့ဒီဒွါရရေးကြည့်တာပဲဟုတ်တယ်ရေးကြည့်တာကိုမှပြောချင်တယ်အဲ့တော့ပြောချင်တာကတော့ဝီဒီစိတ်တွေဖြစ်လာတယ်ဘာလို့ဖြစ်လဲပြောရင်အကြောင်းရှိရဲ့အာယုံနဲ့ဒွါရတိုက်ဆိုင်လို့ဆိုင်ရာဝီဒီစိတ်တွေဖြစ်လာတယ်လို့နောက်တစ်ဆင့်ဒီလိုမှတ်တော့ပေါ့နော်အေးအဲ့ဒီစိတ်အစဉ်တန်းဒီဒါဆိုရင်နည်းနည်းထပ်ပြီးတော့အသေးစိတ်သွားပြီးလေ့လာမယ်ဆိုနောက်တစ်ဆင့်ပါလေ့လာမလဲကြည့်လိုက်နော်အဲ့တော့
နည်းနည်းလေးဒါကတော့အသေးစိတ်ရှင်းပြတာဒီဝီထိဆိုတာအစင်တန်းဆိုတာလူတွေခီးသွားတဲ့အခါကားနဲ့သွားတယ်တမျိုးကြီးတမျိုးသွားတယ်ပေါ့သွားတဲ့အခါဒီအစင်တန်းကိုအစင်တန်းလမ်းမှာရှိတဲ့မြို့တွေရွာတွေဖြတ်မသွားအောင်လားဖြတ်သွားသလိုပဲတဲ့စိတ်ကခုနအာယုန်နဲ့ဒေါ်လာတိုက်လာလို့ရှိရင်ဖြစ်လာတဲ့စိတ်တရားလေအဲ့တိုင်းပဲအစင်တန်းဖြစ်လာအဲ့ဒါကိုစိတ်တနိယာမလို့ခေါ်တယ်နိယာမဆိုတာကသူ့သဘာဝဖြစ်နေတဲ့တရားတခုဒါကိုပရိုဂရမ်ဆွဲထားတာမဟုတ်ဘူးမင်းဒီစိတ်ဖြစ်ဖြစ်ဒီစိတ်ဖြစ်ဒီစိတ်ဖြစ်ဖြစ်ဒီစိတ်ဖြစ်ဒီစိတ်ဖြစ်ကွန်ပျူတာပရိုဂရမ်လို့ပရိုဂရမ်လုပ်ထည့်ထားတာမဟုတ်ဘူးဟုတ်လားအဲ့လိုမဟုတ်ဘူးခုနောက်ဆိုကားရတယ်မှာပေါ်တော့မယ်လို့ပြောတယ်နောက်ဆိုရင် driver ကိုမလိုတော့ကိုယ်ကိုယ်တိုင်လည်းမောင်းစရာမလိုတော့သိလားပြောလိုက်ရုံပဲမန်ဒီဒီကြောင်းလာကြတယ်ဆိုရင် 17730 Broadway Avenue Snow Homage WA9296လို့ပြောလိုက်ရင်အဲ့ဒါသူ့ဟာသူကားမောင်းသွားပြီအဲ့ဒါကိုက AC 8လိုက်သွားရောဟုတ်အခုကိုရှိတာအေးဒါဟိုဟာပေါ့အများကြီးဒီလို public ကိုမရောက်နိုင်သေးတာမရှိရသူကတုတ်ထားပြီပြီးပွားနေရရဟာရတာဟုတ်တယ်မင်းပြီးပွားနေရတယ်ကားငါတိုက်တော့မယ်ဆိုရင်သူက sensor တွေပါတာဟုတ် sensor နဲ့ဆိုတော့တိုက်တော့မယ်ဆိုရက်တယ်လူဖြတ်သွားရင်ရက်တယ်အဲ့လိုမျိုးတွေသူ auto အကုန်လုံး computer နဲ့ပဲအေးအခုတော့ရှိရသေးတယ်ကွန်ပျူတာလာပြက်သွားပြီဆိုရင်ဒုက္ခရောက်ပြီလားသိမှာလားမောင်းညံမောင်းရမှာသူကသွားညံသွားတော့အဲ့ဒါပြဿနာတကယ်ရှိနေပြီတကယ်ဘိုးလုံးကစိုက်ဖိုင်ခေါ်တာပေါ့ဘိုးလုံးငယ်လို့ကစိုက်ဖိုင်ခေါ်တာပေါ့နော်ဒါတွေကအခုတကယ်ဖြစ်နေပြီဗျာယူတရားတွေကိုစေစားတာဟုတ်လားနော်ဟဲ့လို့အဲ့လိုအဲ့လိုပရိုဂရမ်မျိုးဆွဲထားတာမဟုတ်ဒီစိတ်တနေရမှာစိတ်ဒီစိတ်ပြီးဒီစိတ်ပြီးဒီစိတ်ပြီးဒီစိတ်ဖြစ်ဆိုတော့သူတဘာဝတရားပဲသူတဘာဝတရားဗီဇပေါ့ဗီဇနေရမှာရှိတယ်မျိုးစေ့လေးတခုမျိုးသီးဘယ်မှာဆိုင်ဆိုင်မျိုးသီးကဆက်တာဟုတ်လားချောင်းသူမျိုးတွေပေါင်းပြီးတော့ပြောင်းလိုက်ရင်တော့တမျိုးပေါ့ဗျာအဲ့ဒါမျိုးသီးမဟုတ်တော့ဘူးမျိုးပေါင်းတာမျိုးသီးမဟုတ်တော့မျိုးသီးတကယ်ဆက်တာဆိုရင်ဒါကြောင့်ပါပြောရငရုတ်မှန်ရင်ဆက်မဆက်တော့ငရုတ်ဆိုတာလည်းရှိတယ်မဆန္ဒရေးတာဝတ္ထုတစ်ခုရှိတယ်မဆက်တော့ငရုတ်ဆိုပြီးတော့သဘာဝနဲ့ကြောင်းပြန်ဆန့်ကျင်မှဖြစ်နေတဲ့သဘောတရားသူကြီးပြောတာကောင်းတယ်အခုသူလေးလေငယ်တော့ဖတ်ဖို့လို့ပြောပြတော့တာပါအဲ့တော့အဲ့လေဒီအခုဒီမှာတော့သူကအစဉ်တန်းသူနေရာမှာသဘာဝအတိုင်းသူကသူဖြစ်သွားတာဒါဘယ်သူမှဒါဖြစ်တာဖြစ်လို့စီမံခံွဲပေးတာမဟုတ်ဘူးလို့ဒီလိုသိရမှာအဲ့လိုဖြစ်တဲ့အခါလည်းပဲစိတ်စဉ်တွေကတခုပြီးတမတခုဖြစ်တာတခုဖြစ်ချုပ်နောက်တခုဖြစ်အဲ့ရှိရဖြစ်တဲ့စိတ်ကမချုပ်ရင်နောက်တခုစိတ်တခုကဖြစ်เสียအကြောင်းမရှိဘူးဒါကြောင့်မဟုတ်ပြောတာဒါမှမဟုတ်ပြောဖုန်းတို့တဏ္ဍာမဖွာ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 နဲ့ဒီစိတ်တွေကဟိုနာလို့ရုပ်လိုတာလုတ်ကြည့်လို့ရစိတ်ဆိုတော့အကောင့်ထဲမရှိဘူးနော်တကယ်ရုပ်လိုတာအကောင့်နဲ့ကြည့်ရင်အဲ့လိုမျိုးပရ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 နဲ့အရင်နေမှန်းနဲ့နှုံးနဲ့တခုပြလိုက်ချောနောက်တခုပြလိုက်နောက်တခုတကယ်တခုကလည်းဘယ်တော့မှကြာကြီးတည်နေမှာမဟုတ်ဖြစ်ပြရနဲ့ပြောတာကြာနေသေးချုပ်သွားချုပ်သွားဆိုနောက်အစ်စ်ကအဲ့ဖြစ်ဖြစ်ချုပ်သွားနေမှာနောက်အစားထိုးပြီးနောက်အစ်စ်ဆက်တိုက်ဖြစ်သွားမြေထဲစီးနေမြေထဲရေစီးသွားကြည့်လိုက်တယ်လို့ဟုတ်လားဒီမြေစီးနေတဲ့မြေကိုတွားကြည့်ရင်ရှေ့စီးသွားရေသွားပြီလေသူနောက်ရေလာအစ်စ်ပဲအဲ့လိုပါရှေ့ရစိတ်တွေဖြစ်ချုပ်နောက်အစ်စ်စိတ်တွေဖြစ်ချုပ်ဖြစ်ချောအာမဆုံးနိုင်အောင်သွားတယ်မဆုံးနိုင်အောင်သွားတယ်ဆိုတာအခုဒီဘွားလေးလားမဟုတ်ဘူးနော်စဉ်းစားကြည့်ရင်နောက်ပြန်ဆုပ်ကြည့်လိုက်တဲ့အခါဒါမျိုးအများကြီးဖြစ်ခဲ့တာပဲမရေမတွက်နိုင်မှုဖြစ်ခဲ့တာအစအဝမထင်ဘူးလို့မြတ်စွာဘုရားပြောတယ်အနမတ္တကတန္တာရောဘိက္ခဝေဆိုဘလို့ရှည်လဲဆိုရင်အစအဝမထင်နိုင်ဘူးဒါဆိုဘုမုန်းတို့ကုသိုလ်ရှင်တို့တည်းဆိုနောက်ဒါဆိုရင်အဲ့လိုမျိုးနောက် future ဖြစ်မဲ့ဒီစိတ်အစဉ်တန်းလေဘလို့ဖြေအောင်မလဲဘယ်သူမှပြောနေရဟန္တာဖြစ်မရှင်သွားအောင်မရဟန္တာဖြစ်ပြီးတော့ပြိဋိဘံဆံမှာဆုံးပါအဲ့လိုမဟုတ်လို့သွားအောင်ပါတကယ်စဉ်းစားကြည့်နော်လေရောက်เสียမကောင်းလားကောင်းပါလေကောင်းပါလေဒါမှမကြောက်တတ်ဘူးခက်တာမကြောက်တတ်ဘူးဟမ်မကြောက်တတ်ဘူးတော့ပြီးတော့မှဘုံကတော့သင်ပေးတယ်ကျိုးစားပန်းလာနေဟုတ်လားဒါမှလို့
ဗကေးရှင်းဆိုတဲ့လူကများတယ်ဗကေးရှင်းသွားတဲ့လူကများတော့တည့်ရလို့ရှိတယ်တယောက်ပဲရှိတယ်ဒီမှာတွေ့နေကျန်တဲ့လူတွေကတော့ဗကေးရှင်းသွားဟမ်အဲ့တော့ပြောနေတာတတ်တော့ပါတယ်ဟုတ်လားပြောနေပြီးတော့မှဖြစ်တော့မှမလေးပါလေးတယ်သူတို့ပြောတော့မှပြောနေတာရှိတော့မှာမလေးပါလေးတန်ဟာဘယ်လိုခဲဩညာလိုခဲဩနဲ့လှုပ်တယ်နော်တကယ်တမ်းကျတော့ဘဝဒီဘဝတန်တရာကြီးအဲ့လိုမျိုးသွားနေတကယ်ကြည့်လိုက်တော့ကြောက်ချောက်ခုံတည်းတော့ကြောက်ချောက်ဒါဟိုကောင်းလာပြီပဲမျက်ပြင်းနေအောင်မဟုတ်ဘူးအနေငယ်တက်ကြဟာလားအကောင်းဆုံးကြီးရောပြုံးပြီးတော့မိမိတို့ဒီဘဝမှာတွေ့ရကြုံတာဒီအခုနှစ်ပေါင်း40 50နေလာခဲ့ပြန်တွေ့ကြည့်ပေါ့နော်တွေ့ကြုံတာလေပြန်တွေ့ကြည့်တကယ်တော့စင်းချလို့ရရင်စင်းချကြည့်ဘယ်ဟာများမထင်ဘောင်းမှာဟုတ်လားဘောင်းဆိုခန္ဓာရင်းနှီးပြရတဲ့ဒီခန္ဓာကြီးကိုဟာဟာဘာဖြစ်လဲဆိုတော့ခုနဖြစ်ပြီးပြက်တယ်ဟာဒါဝဲသူဖြစ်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 ချုပ်ချုပ်သွားတာတွေနောက်ကဆက်ပြီးတော့အစားထိုးဖို့ရအောင်အကြောင်းတရားတွေကိုကိုယ်ဘာလုပ်နေရလဲဆိုတော့အမြဲတမ်းရှာဖွေးမနေအောင်နေတူတူပါအကြောင်းအလုံးလို့ရတယ်ဆိုတာဒါပဲပါမဟုတ်ဘူး။ဘာကြီးပဲလုံနေလုံနေအဲ့ဒါခန္ဓာဝင်ထမ်းနေတာ။ဟင်။ခန္ဓာခိုင်းစားတာကို။ဒါလို့မင်းဒါလို့မလို့ချင်လဲလို့လို့ချင်လဲလို့။ညင်းလို့မပြောခိုင်းတာ။ဟင်။ဟုတ်လား။ဟေးဒါအဲ့ဒါကိုမသိတော့ပြောရဟောဗျာပြောတော့ဘာဖြစ်လဲ။တရက်လေးရရင် holiday ရဆို holiday သွားရကြတာ။တရက်ရဆိုတရက်ခါတော့ချက်ပြတ်ပြောက်ပျောက်ကျုံတော့ပြောတာဟုတ်လားအဲ့ဒါဒါကြောင့်မလို့ဒါနားလည်ဖို့လိုတယ်နော်ဒီစိတ်စဉ်တန်းအဲ့လိုဖြစ်တာဖြစ်တဲ့အခါကျတော့အဲ့ဒီစိတ်စဉ်တန်းဒီဖြစ်တဲ့အခါကျကြည့်ဥမာမျက်စိအကြည်ယုတ်မှာအစင်းလာလာပြီးတော့ထင်လိုက်တဲ့အခါကျတော့ပထမဘယ်လိုဖြစ်လဲအဲ့ဒီအာယုံဒီအစင်းဆိုတဲ့အစင်းအာယုံလေးကိုပြစ်ဆုတ်ပါအစင်းအာယုံလေးကိုစင်ခြင်းနှလုံးသွင်းတဲ့ပြစ်စားတော်ဝဇံဖြစ်တယ်။ဒါမဲ့ရှေ့မှာဘဝင်စွာရှိပါသေးတယ်။ဒါဟိုရှေ့တုန်းကဆောင်းမုတ်ကလေးရှိပါတယ်နော်။ဘဝင်စင်ခြင်းမြင်ပြီးလျင်ထိုးပြင်းလက်ခံတုံးစုံစမ်းဆုံးဖြတ်သောစိတ်သက်နှရတရာယုံစွာဟုတ်လား။အဲ့တိုင်းပဲဟိုရှေ့ကဘဝင်နေတော့မပြောတော့ဘူးပေါ့ဗျာ။အဲ့အာယုံစင်ခြင်းနဲ့ပြစ်စားတော်ဝဇံစိတ်ဖြစ်အဲ့ပြစ်စားတော်ဝဇံဖြစ်ပြီးချုပ်နော်။ဖြစ်ပြီးချုပ်သွားတယ်ဘာလာလဲသူတော်ကစက္ခုဝิญဉ်မြင်သိစိတ်ကလာအောင်အဲအဲ့ဒီမှာမြင်တယ်ဆိုတာမြင်ုံမြင်တာမြင်ုံမြင်တယ်ဆိုတာဘယ်လိုဆိုတော့အဲဘယ်သူဘယ်ဝါဆိုတော့ဘယ်လိုပုံတရံเนาะဘယ်လိုအမည်နာမတွေမသိသေးဘူးမြင်ုံတက်တက်ပဲရှိသေးတာအဲ့ခိုက်တံတော့ပါလားအဲ့ခိုက်တံမှာမောင်ဖြူတို့မောင်မဲတို့မတ်ဖြူတို့မတ်နီတို့မသိသေးဘူးအစင်းလေးမြင်ုံတက်တက်ပဲရှိသေးအဲ့ဒါကြောင့်မြင်ရုံသာမြင်သေးတယ်ဘယ်လိုအစင်းဆိုတာမသိသေးဘူးဒါကြောင့်မလို့အဲ့ဒီစက္ခုဝิญဉ်မြင်လိုက်တဲ့ရူပါယုံကိုနောက်ထပ်ပြီးတော့နောက်ကစိတ်ကပါဖြစ်စက္ခုဝิญဉ်လည်းဖြစ်ပြီးချုပ်သွားတဲ့အခါကျတော့တံပတိဆိုင်းစိတ်လက်ခံတဲ့စိတ်ကဖြစ်လာအဲ့ဒီအာယုံလေးကိုသူကလက်ခံလိုက်တယ်ဟောလက်ခံပြီးတော့မှအဲ့ဒီအာယုံလေးကိုနောက်ကနေပြီးတော့အဲ့ဒီတံပတိစိတ်ချုပ်သွားတဲ့အခါတန်တိရဏစိတ်ကနေအဲ့ဒီအာယုံလေးကိုဆက်ယူပြီးတော့သူကပါဖြစ်တာတော့ဘာလုပ်တာတော့ဆုံးဆန်းတယ်နော်ဘယ်လိုอ่ะဘယ်လိုအစင်းလေးလဲစုံစမ်းတယ်စုံစမ်းပြီးတော့မှအဲ့ဒီအာယုံကိုဆုံးဖြတ်တယ်ဟုတ်သောစိတ်ဖြစ်တာအဲဆုံးဖြတ်တယ်ဟုတ်သောစိတ်ဖြစ်ပြီးသွားရင်တော့နောက်မှာဘာလာမလဲအဲ့ဒီအာယုံရဲ့အရာသာအကောင်းအဆိုးအရာသာကိုခံစားရတဲ့ဇောစိတ်တွေအရှင်ဟုန်နဲ့ပဏ္ဏဉ္ဇဉ်ဖြစ်လဲ9ကြိမ်ဖြစ်သွားတာဟုတ်လားအဲဇောစိတ်9ကြိမ်ဖြစ်ပြီးမှအဲ့ဇောစိတ်ရဲ့နောက်ကနေတရားယုံစိတ်ဆိုစိတ်နှစ်ခုစောစိတ်တွေလည်းခုနှစ်ကြိမ်ဖြစ်ပြီးချုပ်သွားတာပဲမရတည်နေတာမဟုတ်ဘူးချုပ်သွားပြီးတော့မှစောစိတ်ကဒါမှမဟုတ်ခုနှစ်ကြိမ်ခုနှစ်ခါအချိန်အဟုန်နဲ့ဖြစ်ရတာဆိုတော့သူကဘာဖြစ်လဲဆိုတော့ဒီတရားယုံကအဲ့ဒီဇောရဲ့အာယုံကိုယူပြီးတော့မှပုံပုံခဏခဏပြောရတယ်ပါသမောမောင်းသွားတဲ့အခါသမောရဲ့နောက်မှာရေနော်ခရက်ကလိုက်ပြီးပါတယ်လို့မျိုးသူကအချိန်နဲ့ပါသွားတာအဲ့ဒီသောอยู่တဲ့အာယုံကိုပဲယူပြီးတရားယုံဆိုတဲ့စိတ်ကနှစ်ကြိမ်ဖြစ်တယ်တဲ့အဲ့လိုနှစ်ကြိမ်ဖြစ်ပြီးသူလည်းချုပ်သွားတယ်ချုပ်သွားတယ်ဘာလို့ချုပ်ရလဲဆိုတော့ခုနစပြီးတော့ဒီအစင်း
ရူပယုံလေးကစက္ခုဒွါရဆိုတဲ့မျက်စိပတာရယုံမှာတွားပြီးတိုက်လိုက်တဲ့အချိန်ခါစပြီးတော့ယုတ်ကလည်းပဲခုနပြောတယ်သူ့အတ္တအတိုင်းနဲ့နေတာစိတ်ကလည်းပဲပြောရင်ဥပတ္တိပဲဆိုပြီးတော့ဥစဉ်တော့ခဏငယ်လို့တုံးတယ်ပေါ့နော်ခဏအသေးလေးသုံးချက်ရှိတယ်စိတ်တစ်ခုဖြစ်ပဲစိတ်ပဲဖြစ်ဖြစ်မစိတ်ပဲဖြစ်ဖြစ်နောက်ဆုံးပြောရင်နော်ဖြစ်တည်ပြတ်သွားတာเนาะឧបတိပင်ပါဠိလိုឧបတာထိတာထိတိပင်ကပါဠိလိုအဲ့တော့မြန်မာကឧបတိပင်ဗမာလိုလုံးဝဗမာလိုပြန်တော့ဖြစ်တည်ပြတ်အေးစိတ်အစဉ်တန်းစိတ်ကလေးကလည်းပဲဖြစ်လာတယ်ဖြစ်တိုင်းဖြစ်တိုင်းစိတ်တော့စိတ်ကလေးတွေကလည်းပဲအဲ့ဒီခဏအသေးလေးသုံးခုဖြစ်တယ်လို့ဖြစ်ပြီးဖြစ်တည်ပြတ်သွားတယ်လို့ယုတ်ကလည်းပဲဒီလိုပဲတဲ့ယောဂလည်းပဲဖြည်းဒီပြက်ဒလို့သွားနေတယ်အဲ့တော့အစင်းယောဂလည်းပဲဖြစ်ဒီပြက်ပဲသွားကိုယ်မျက်စိပတာတိုင်းမျက်စိအကြည့်ယုတ်ဟိုက်ခန္ဓာကိုယ်ထဲမှာရှိနေမျက်စိအကြည့်ယုတ်ကလေးကလည်းပဲဖြစ်ဒီပြက်နေတော့ဟုတ်လားတော့ယုတ်လည်းယုတ်တတန်တိုင်းနေတော့ယုတ်တတန်တော့နည်းနည်းရှိတယ်နောက်ကြတော့သိလိုက်နော်အဲ့တော့ယုတ်အတ္တတန်ကဘယ်လောက်ရှိလဲဆိုတော့စိတ်နဲ့တွက်ကြည့်စိတ်နဲ့ compare လုပ်ကြည့်ရင်စိတ်ခုနဖြစ်တည်ပြက်စိတ်ကလေး18ခါဖြစ်သွားရင်ယုတ်ကတစ်ခုဖြစ်ပြီးချုပ်သွားတယ်အဲ့ကြောင့်ဒါကြောင့်မလို့ဒီတရားယုံစိတ်နှစ်ခုဖြစ်ပြီးတဲ့အချိန်မှာအာယုံကချုပ်သွားဒါတိုက်လိုက်တဲ့အာယုံကချုပ်သွားပြီအဲ့ချိန်မှာဘာသူ့တက်တန်းပြည့်သွားတယ်ခုနစိတ်ကအဲ့ဒီအာယုံကြောင့်ဒီမြင်သည့်စိတ်စရမြင်သည့်စိတ်စရစိတ်တွေဖြစ်သွားတာလေအဲ့ဒီအာယုံကြောင့်ဖြစ်တာဟုတ်အစင်းအာယုံကြောင့်ဖြစ်တာအဲ့ဒီအစင်းအာယုံကသူ့တတန်အမြဲဖြစ်နေမှာမဟုတ်လေဒီဖြစ်ပြီးသွားရင်သူ့ရဲ့တတန်အတိုင်းနေပြတ်သွားတာဒါပေမဲ့ယုတ်ရဲ့ဒီတတန်ကတော့စိတ်ထက်ပိုပြီးတော့နည်းနည်းပိုရှည်18စာပိုရှည်တယ်ပြောအောင်ဟုတ်လားယုတ်ဖြစ်ဒီပြည့်နဲ့စိတ်ဖြစ်ဒီပြည့်က18စာဆိုတော့50နဲ့ဟိုပါခဏအငယ်လေး50နဲ့တစ်ချိန်ဖြစ်တာရုပ်ရဲ့တတအဲ့ဒီမှာရုပ်ရဲ့ဥပရဲ့ရုပ်ရဲ့ဘင်ရဲ့ဖယ်လိုက်တော့အလဲမှာ49ခဏအငယ်လေး49ကတော့တင်းနေရုပ်ဒီလိုဒါကြောင့်မို့စိတ်တွေကအဲ့ဒီခုနတရားကိုနှစ်ခုဖြစ်ပြီးချုပ်သွားတာဆိုတာသူ့တဘာဝပဲဖြစ်လာတာအစင်းကြောင့်အာယုံကြောင့်ဖြစ်တဲ့အစင်းအာယုံကဒီစက္ကုထွားတာမှာလာတိုက်လို့ဖြစ်ရတာအဲ့ဒီလာတိုက်တဲ့အစင်းရူပါယုံလေးရတယ်သူ့ရဲ့တက်တန်းခုနစိတ်18ချက်ပြည့်သွားရင်သူချုပ်သွားပြက်သွားပျောက်သွားမီးပျောက်သွားဆိုဘယ်ရောက်သွားလဲပြောလို့ရလားမရဘူးဘလို့မရလဲဆိုတော့မီးတော့ကလေးငြိမ်းသွားတဲ့အခါအဲ့ဒီမီးကိုဘယ်ရောက်သွားတယ်လို့ဘယ်သူမှပြောလို့မရအောင်တော့ကမီးငြိမ်းတယ်လို့ပြောရတာဟုတ်လားဒီမီးကိုသွားရှာလို့ရတယ်ဘယ်မှာသွားရှာမရဘူးတကယ်ငြိမ်းသွားရတော့ဟုတ်တယ်နော်ဟုတ်လားဟုတ်တယ်ပြောင်းနေမိလေးထုံးထားရတယ်လေပုတ်ပြီးညှိလိုက်တယ်လေခဲအဲ့မီးခုနကပြောင်းနေမိမှာမီးစာမှာတောက်နေတယ်မီးတော့ဒီဘဲရောက်သွားလဲဒါဆိုဘယ်လိုပြောပြောလို့ရလားမရဘူးငြိမ်းသွားလို့ချုပ်သွားလို့ပျောက်သွားလို့ပဲပြောရတယ်ဒီလိုပဲကိုဦးဇင်းတို့ကုသိုလ်ရှင်တို့တဏှာဖြစ်နေတယ်ရုပ်ရောစိတ်ရောဒီလိုပဲဖြစ်ပြီးချုပ်သွားတယ်ပဲရောက်သွားတယ်ပြောလို့မရချုပ်သွားတယ်လို့ပဲပြောပျောက်သွားတာပဲပြက်သွားတာပဲအဲ့ဒါရောစေရောဒီလိုသွားနေကိုကိုရသိအထင်မရှိနေသေးလားဟမ်အပြီးမှနားလဲရတဲ့ခါကိုသိအထင်ကြီးစရာဘာရှိတော့မသိနော်အဲ့လိုနားမလဲတော့ငါပါပဲသူကပါပဲငါကဘာလုပ်နေလဲအာငါကမလို့စွန့်တတ်လေးရှိတာဒီကောင်းမဘာမလို့လဲစသည်ဟမ်ဖြစ်ကြတာတကယ်တော့ဘယ်ကောင်မှဘာမှရှိရမို့တကယ်ပြီးတော့မှမြင်နေကြီးဘာမှမရှိဘူးဖြစ်ပြီးပြက်သွားတာပဲရှိတယ်ဟုတ်လားအဲတခုတော့ရှိတယ်ဘာမှမရှိဘူးဆိုမှလို့ကံတ္တိလေးတွေတော့ကြံလို့အဲ့ဒါဦးဇင်းတို့ကဘဝတွေကတော့နေဘာမှမရှိရနဲ့ဖြစ်ပြီးပြက်သွားတာပဲခုနပြောရင်ရှင်ပြဒါဆိုရင်ဘာနောက်ဝါလို့နောက်ဝါတော့ရှိတယ်မရှိတော့ဘူးအဲ့လိုတော့မဟုတ်ဘူးတိလားကံတ္တိလို့ကြံပြီးတော့အဲ့ဒီခန္ဓာအစဉ်မှာเนาะလိုက်ပြီးတော့သူကခန္ဓာရှိနေတယ်မြန်သူလိုက်ပြီးအဲ့ဒီလောက်သွားတဲ့ကောင်းကံမကောင်းကံအကျိုးတွေဟိုမှာသွားနေတာလာနေတယ်
တခန္ဓာဆင်ရှိရလို့ပဲခန္ဓာဆင်ပြတ်သွားတော့မလာနိုင်တော့ဘူးဖះတော့မလာနိုင်တော့နော်ဖះစတယ်အဲ့ဒါဖះလက်ထက်ကယန္တာဖြစ်သွားတယ်ယန္တာရှင်မြတ်ကြီးတွေအများကြီးပေါ့နော်သူတို့ကကံတွေသူတို့လည်းအများကြီးလုတ်ခဲ့တာပေါ့ဘုံအတူစင်းတို့လိုတူတူပဲပေါ့ဘောအတန်သာရှေးကြီးရှေးမှာသွားခဲ့လာခဲ့တာလုတ်ခဲ့တာဒါမဲ့ခန္ဓာမရှိတော့ကံကလည်းအကျိုးပေးစရာမရှိတော့ဘူးပေါ့နေရာဌာနမရှိတော့အကျိုးပေးဘူးရှိတော့သူအကျိုးပေးကိုမရတော့ဒီတော့ဖြစ်သွားတယ်တော့ဘာမှမရှိတော့မဟုတ်ဘူးအဲ့ဒီခုနအာယုံဓာတ်တိုက်လို့စိတ်ကလေးတွေဖြစ်လာတယ်အဲ့ဒီစိတ်နဲ့တွဲဖြစ်တယ်စေတနာဟောအဲ့ဒီစေတနာကံဖြစ်ပြီးတော့ကိုယ်ကိုနောက်နောက်ဘဝခန္ဓာအတ္တအတ္တတွေကိုခံပြီးပြနေတာပဲဒီလိုနဲ့သွားနေတာနော်ဒီလိုနဲ့သွားနေဒီစေတနာလည်းချုပ်တော့ချုပ်သွားတာပဲနာမတတ္တိလေးတွေချမ်းနေတယ်ဒါလည်းရှင်ပြားတို့ကဒါကြမ်းမှန်ပြောတာလားရှင်ပြတော့လိုရင်လိုသလိုဆက်ဆွဲပြီးတော့ပြောနေရလားဆိုတော့အဲ့လိုလည်းမဟုတ်ဘူးဥမာကြီးကြီးလောကမှာအဲ့တိပင်တိပင်ဆိုက်လိုက်တယ်ဟုတ်လားဓမ္မကြီးပြောတယ်ဓမ္မအခုဒီနေ့ပန်းထူထားတဲ့အိမ်မှာအိမ်ဝယ်တွေကပါလာတာဒီပန်းဟုတ်လားနော်ဒီပင်အခုမှပွင့်လာသူစောင်းနေတော်တဲ့လုံးဘယ်ရောက်နေမှမသိဘူးအပင်ကိုမတွေ့ရအောင်မလားတွေ့ရအောင်အေးတွေ့ရအောင်မတွေ့ရတာအိပ်ပင်မရှိဘူးလားရှိရဲတတ္တိလေးရှိနေတာတတ္တိမကုန်လို့ဟောຫນွေရောက်တဲ့ခါကျတော့အော်ပင်မြေကြီးပေါ်တက်လာပြီတခါတည်းပွင့်နေပွင့်တာအဲ့မတိုင်ခင်ຫນွေမတိုင်ခင်တော့ကသူ့ဘက်မှာလဲသူဖြာလို့ရလားသူ့ဘက်မှာရှိရပြောလို့ရလားဒီအပွင့်ဘက်မှာရှိလဲအဲ့တုန်းကဒီအပွင့်ဘက်မှာရှိလဲဖြာလို့ရမလားအဲ့တဲ့မြေကြီးရဲ့တော့တူရှာမရဘူးလေအပွင့်ပြောတာအောင်မယ်ရတယ်လုပ်နေသူကပန်းကြီးဦးကြီးတာဥပဲလေအပွင့်မှမဟုတ်တာအဲ့ဥထဲမှာအပွင့်ကိုရှာလို့ရတာဒါပြောတာဘုံပြောတာနော်အဲ့ဒီအစီထဲမှာခုနပြောတယ်ဥမအစီလေးတစ်ခုမှာတရားစီလေးဆက်လိုက်တရားပင်ပေါက်လာတယ်နော်တရားပင်ပေါက်လာနောက်အသီးသီးတယ်အဲ့နောက်သီးလာမယ်အသီးဒီတရားစီထဲမှာရှာလို့ရမှာလားဒါပြောနေတာကံကအဲ့လိုနားလဲအောင်ပြောမျက်စိမလဲသွားနဲ့တချို့ပြောကောင်းဆိုကောင်းတယ်တချို့ကကိုကအဲ့လိုယောင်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 ဗုဒ္ဓဘာသာဆိုရင်တော့သွားပြီသူများပြောကောင်းမှာပါပါပြီသွားရောပဲအရွယ်မားယူဆမားတွေဖြစ်မှာအဲ့ကြောက်စားကောင်းတယ်နော်တအောင်ပြေးမှာလေးလာကြရလို့အဲ့တော့ခုနကအပင်ထဲမှာမျိုးစီအစီလေးอ่ะခုနလာမဲ့နောင်နောင်ပွင့်မဲ့အပွင့်နေအသီးတွေသူ့ထဲမှာလာရှာလို့တော့မရဒါပေမဲ့ဒီထဲမှာတကယ်တော့ရှိတော့ရှိနေဓာတ်သတ္တိနေနေလည်းရှိရဒီဓာတ်သတ္တိဒီသူ့ရဲ့အကြောင်းတရားတွေမငြိညွတ်ရင်တော့အဲ့ဒီမျိုးစေ့ပြတ်သွားတာပြီးတော့အပွင့်နေအသေးလာပါတော့မလားမလာတော့ဘူးဟုတ်လားအကြောင်းတွေမရဆိုင်ရာတူပွင့်ပွင့်ကိုအသေးသေးကိုအကြောင်းတွေမနှွေနှွေရသည်ဆိုတော့ຢာသည်ဥတုပေါ့နော်အကြောင်းမရရင်ဒီအပွင့်ပဲဖြစ်လာတော့မလဲမရှိဘူးမဖြစ်ဘူးဘလုံးမမဖြစ်နိုင်ဒီအသေးမသေးလာတော့ဘလုံးမမသေးနိုင်သဘောပေါက်နော်ဟေးအဲ့ဒါဒါတော့ဘိဓမ္မာလေးလာရတယ်ဆိုတာအဲ့လိုမျိုးဂျေဇုမြားသိလားဂျေဇုမြားဒါသုတ္တမြတ်ဉာဏ်ပညာပဲရှိသေးတယ်ဒါကိုခန္ဓာကိုယ်နဲ့ထည့်ကြည့်လိုက်တောင်းရမယ်ဒီအတားကိုခန္ဓာကိုယ်နဲ့ apply လုပ်ရမယ် apply လုပ်ကြည့်ရမယ်ဒါဒီစိတ်အစဉ်တန်းဖြစ်နေတယ်ဆိုတော့မြင်အောင်ကြိုးစားရမယ်ဟုတ်လားမြင်အောင်ကြိုးစားဖို့ဆိုတော့ meditation ဥပဒနာနည်းကလွယ်မရှိဘူးဒါကြောင့်မို့ဒီဟာ meditation ကလည်းဒါနောက်ဆုံးဘာဝနာမြတ်ဉာဏ်ဒီရောက်အောင်ဆိုတော့ဒါလို့ပါလုံးလုံးမရဘူးလို့နော်ဒီຢာတွေနားလည်ထားပြီးရင်အဲ့လိုလုံးမကိုတကယ်ချမ်းသာအချက်ဆိုတာအဲ့ဒီထဲမှာပဲရှိတယ်နော်တခြားမရှာလို့မရဘူးဒါတော့အဲ့လိုနဲ့ဒီဟာစိတ်အစဉ်တန်းတာဥပမာပြောတော့နောက်အသေးစိတ်သွားမယ်အဲ့လိုဖြစ်တာနော်ဖြစ်တော့ဘုန်းဘုန်းတို့တကယ်ရင်တော့လည်းပြောဥပါတယ်ဘဝတစ်ခုမှာပထမဆုံးဖြစ်တဲ့စိတ်ကိုဘာစိတ်လို့ခေါ်လဲအတိတန်နေစိတ်လို့ခေါ်တယ်နော်အဲ့ဒီပရိတန်နေစိတ်မှာလည်းပဲပရိသန်နေစိတ်ဘာလို့ဖြစ်ရလဲဆိုတော့ပရိသန်နေစိတ်မှာလည်းပဲသူအာယုံရှိတယ်ဟုတ်လားအာယုံရှိတယ်ဆိုတာဒီပရိသန်နေစိတ်ဖြစ်ရတာအဲ့ဒီအာယုံကဘယ်တုန်းကအာယုံလဲဆိုတော့ရှေးဦးဇင်းတို့အခုလူမဖြစ်ခင်ရှေးကဘွားတစ်ခုရှိမယ်အဲ့ဒီဘွားတစ်ခုမှာတေဂန်ဒီအခါမှာမရဏတဏ္ဍဆိုစောတဲ့အခါကံကာမနမိတ်ဂရိနမိတ်ဆိုတဲ့အာယုံအဲ့ဒီအာယုံပဲဒီပရိသန်နေစိတ်ကယူလာ
ဲ့လိုဒီကံကာမနိမိတ်ကရိနေဆိုရယ်နမိတ်၃ခုเนาะအာယုံပဲအဲ့ဒီကံကာမနိမိတ်ကရိနမိတ်ဆိုတာတကယ်တော့အာယုံရဲ့နာမည်ပဲခုနအာယုံကဘယ်နှခုရှိရလဲ6ခုရှိတယ်6ခုဆိုတာကခုနပြောခဲ့ပြီအစင်အတန်အနံ့အရသာအတွေ့အထိစိတ်ခုတမာယုံပေါ့စိတ်ခုရယ်เนาะအဲ့ဒီအာယုံအကုန်ဖြစ်နိုင်တယ်6ခုစလုံးဖြစ်နိုင်နော်6ခုစလုံးဖြစ်နေအဲ့တော့ပရိဒဏ်တွေကလည်းအဲ့လိုသူ့ဟာနဲ့သူအာယုံရှိပြီးသားပရိဒဏ်တွေစိတ်ဦးဇင်းတို့ဘဝမှာစားပြီးတော့ဖြစ်လာတယ်အမိဝမ်းထဲမှာလူဖြစ်လာတယ်အမိဝမ်းထဲပရိဒဏ်တွေနေတယ်နေတဲ့အခါအမိဝမ်းထဲပရိဒဏ်တွေနေတယ်စိတ်မှာအာယုံမရှိဘူးလားမဟုတ်ဘူးအာယုံမရှိဘဲနဲ့စိတ်ဒီမဖြစ်ဘယ်အောင်ပြောပြီနော်စားရပြောပြီဒီစိတ်တွေဘာလို့ဖြစ်လာလဲအာယုံနဲ့ဆိုင်ရန်အာယုံတွားရကြောင်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါနဲ့ဒီပြိုင်နဲ့အဲ့ပရိသတ်နေစိတ်ကလည်းအကြာကြီးဖြစ်နေအောင်မဟုတ်လေချက်တစ်ချက်တည်းပဲဥပတိပင်ခုနပြောတဲ့ခဏငယ်လေး၃ချက်ပြောတာပြောရတာနော်တကယ်တမ်းကျတော့ဖြစ်ပြီးပြတ်သွားတယ်ပြတ်သွားပြီးတော့သူ့နောက်မှာဘလို့လာလဲဘဝင်စိတ်ဆိုတာဆက်ဖြစ်တာပရိသတ်စိတ်ပြီးရတယ်ပရိသတ်စိတ်ချုပ်သွားတယ်ဘဝင်စိတ်ဖြစ်လာနော်အဲ့ဒီဘဝစိတ်ကလည်းသူ့အာယုံကလည်းခေါနာပဋိသင်္ဍေစိတ်ယူတယ်ပဋိသင်္ဍေစိတ်ရဲ့အာယုံဖြစ်တဲ့ကံကမ္မနမိတ်ဂတိနမိတ်ဒီ၃မျိုးလို့ခေါ်ရတဲ့အာယုံ၆မျိုးတွေရတဲ့မျိုးမျိုးပဲဟုတ်ကဲ့အဲ့လိုနဲ့စကားအဲ့မှာဘဝစိတ်တွေဖြစ်ပြီးတော့မှမိဝမ်းထဲမှာဆိုရင်တော့မြင်တိစိတ်တော့မဖြစ်နိုင်ဘူးပေါ့ဟုတ်လားမိဝမ်းထဲမှာဆိုရအောင်ဆိုမိဝမ်းထဲမှာရတဲ့ဘာစတဲ့ဘာလောက်ရောက်လာရင်မျက်စိလိုဘာလို့ဖြစ်လာပြီလေဒါမဲ့အမိကွမ်းထဲမှာတန်နေသားလေးကမြင်တိစိတ်ဖြစ်ပါလားဘယ်ဖြစ်မှာဟုတ်လားအစင်းလိုပါအောင်မှာမျက်စိမှာဘလုံးဝမရောက်ဘူးဒါမဲ့အတန်တော့ကြားမယ်အတန်တော့ကြားတယ်အဲ့တော့ဒါကြောင့်မို့ဒီကိုယ်ဆောင်မျိုးသမီးတွေမှာ music တွေပါရေးတီးလုံးတွေပါရေးဟောဖြစ်သူကလေးရဟောဖြစ်တယ်ပြောတယ်ကျတရုပ်သိပ္ပံမှာဒါအကုန်လုံးစမ်းသပ်တာเนาะအဲ့တော့အတန်တော့ကြားတယ်တခြားအဲဒွါရမှာငူတိစိတ်တွေတော့ဖြစ်တယ်ပေါ့သကုဒွါရငူတိစိတ်တော့မဖြစ်ဘူးထားပါတော့အဲ့လိုနဲ့ဆိုင်ရာကြားတယ်မှာတော့ဝင်စိတ်ပြီးရောနောက်ပိုင်းမှာမြင်သိစိတ်ကြားသိစိတ်စသည်ဖြင့်ဖြစ်ပြီးနောက်ဆုံးဖြစ်တဲ့စိတ်ကဘာဖြစ်လဲသုတိစိတ်လို့ခေါ်ဒီဘုရားဆုံးတတ်သွားရန်ရောเนาะအဲ့ဒီသုတိစိတ်ကလည်းပဲသူ့အာရုံရှိတာပဲဟုတ်လားအဲ့ဒီသုတိစိတ်ကကြတော့ညောနားလေရမှာသုတိစိတ်ကတော့အဲ့ဒီခုနပရိသန်နေစိတ်ကယူခဲ့တဲ့ဒီကံကာမနိမိတ်ဂရိနိမိတ်၃ခုပဲသိလားသုတိစိတ်နဲ့မရဏတဏ္ဍောနဲ့မတူဘူးတော့မရောပြလိုက်နဲ့သုတိစိတ်ဆိုတာစိတ်ဒီဘွားတစ်ခုရဲ့နောက်ဆုံးအဆုံးသတ်ဖြစ်တဲ့စိတ်ကိုပြောတာနော်အဲ့ဒီသုတိစိတ်ရဲ့ရှေ့ကဖြစ်သွားတဲ့ဇောတွေကိုတော့မရဏတဏ္ဍောဖြစ်ခေါ်တယ်အဲ့မရဏတဏ္ဍဇောကကာမနမိတ်ခရီးနမိတ်အဲ့တေဂန်ဒီမှာထင်အောင်ပါပဲဦးဇင်းတို့ဒီဘဝမှာလည်းပဲရှင်တို့ကထင်ခဲ့တယ်အဲ့ထင်ခဲ့တဲ့အာယုံယူပြီးတော့ဒီဘဝပရိသန်တွေကအဲ့အာယုံယူလာတယ်ခုဒီဘဝမှာတေဂန်ဒီကြတော့မရဏတဏ္ဍဇောခိုက်တာမှာကာမနမိတ်ခရီးနမိတ်ဒီပရိသန်တွေနေတော့ကပရိသန်တွေယူရဲကာမနမိတ်ခရီးနမိတ်နဲ့မတူဘူးအဲ့တော့ရောပြလိုက်တယ်နော်တူလို့ရှိရင်မနဲ့လို့သွားပြီရှို့ဘလုံးကဘွာဟာဘာမှဖြစ်တော့ဘူးအတူတူဖြစ်နေမောဟုတ်လားတူတူဖြစ်နေမောရပီကဖြစ်နေမောရပီကလို့ဖြစ်လို့မရအဲ့ဒါဟုတ်တယ်ဘွာမို့အဲ့ဒါနည်းနည်းလေးတချို့က confuse ဖြစ်တယ်သူတို့သိနားမလဲဒါဝေထိနားမလဲစိတ်အစဉ်တောင်နားမလဲအဲ့လိုဖြစ်တယ်ဘုံကနည်းနည်းလေးကြိုပြောတာနောက်လာအောင်မှာဒါမနာသနာဆိုဝေထိစိတ်တွေဘလို့ဖြစ်တယ်ဆိုတော့လာအောင်အဲ့တေကန်နီးလေးမှာရှေ့သုတိစိတ်ရဲ့ရှေ့မှာကပ်ပြီးဖြစ်သွားတော့နာမည်ရာတူတာပဋိသင်ဒီဘဝရဲ့ပဋိသင်တွေကလည်းပဲစိတ်ရဲ့အာယုံကလည်းကံကာမနုဝေကရိနမိတ်ပဲဒီဘဝရဲ့နောက်ဆုံးသုတစိတ်မကြရင်ရှေ့ရမန္နာတဏ္ဍဇောရဲ့အာယုံကလည်းကံကာမနုဝေကရိနမိတ်တို့တော့မတူဘူးနော်မတူဘူးအခုဒီဘဝမှာဒီကံဒီမှာဖြစ်တဲ့မန္နာတဏ္ဍဇောရဲ့ကံကာမနုဝေကရိနမိတ်ကနောက်ဥစဉ်လို့ဖြစ်မဲ့ဘဝရဲ့ပဋိသင်တွေစိတ်ရဲ့အာယုံပြန်ဖြစ်တယ်ဒီတော့သုတိစိတ်ကကြတော့မဟုတ်ဘူး။သ
သူဒီစေတေးရဲ့စေကြတော့ဘာဝဲအောင်ပြုသွားဆိုတေးရဲ့စေကတော့ပရိသဏ္ဍာန်ရအောင်ပြုတဲ့ဒီကံကမ္မတို့ဂရိနမိတ်ကိုအောင်ပြုမန္နသနာဆိုရဲ့ကံကမ္မတို့ဂရိနမိတ်မဟုတ်ဘူးသူတို့နှစ်ခုကရှင်းအောင်ကတ်ဖြစ်သွားတာပဲသို့တော့အာယုံကွာစိတ်ကအဲတော်တော်စိတ်ရောတကယ်လေးလာတဲ့ခါတကယ်ကိုထူးဆန်းသဘောကတော့ထူးဆန်းဖြစ်သွားတာဒါကိုပြောနေရနော်သူကကပ်ပြီးဖြစ်သွားတာမန္တန်သာသောပြည်ရနဲ့သုတိစိတ်ကြတဲ့ဒါပေမဲ့အဲ့ဒီသုတိစိတ်ကအာယုံကဒီမန္တန်သာယူရဲ့ကံကမ္မနမိတ်ဂရိနမိတ်အာယုံမဟုတ်ဘူးပရိဒဏရဲ့ယူစိတ်နဲ့ယူခဲ့တဲ့ကံကမ္မနမိတ်ဂရိနမိတ်တိုင်ကံကမ္မနမိတ်ဂရိနမိတ်လို့ပဲခေါ်ရတယ်နော်ဒါပေမဲ့မတူဟုတ်ပလားရှင်းလားရှင်းလို့ရမယ်။အေး။ဒါကစဉ်းစားရတော့။ဟိုဟိုဟိုဒီတူကလုတ်တယ်ဟာလား။အစိဏကံ။ဟိုမကောင်းတာလုတ်ရင်လေတေကံကြီးကြတော့ဒီအစိဏကံကြောင့်သူကနောက်ဘဝကိုတော့သွား။အစိဏကံဆိုတာအဲ့ဒီအစိဏကံကအဲ့ဒီတေကံကြီးမှာမန္တနာသောဆောရက်ခါတရတော့သူကသွားပြီးတော့အထောက်ပံ့ဖြစ်တယ်။အထောက်ပံ့ဖြစ်တယ်။အဲ့တော့ဒီကမ္မအေးကံကမ္မနဲ့ဂရိနမိတ်ကဂရိနမိတ်မှာသူကဒါအချက်တစ်ခုပါဟုတ်တယ်ဟုတ်တယ်ဟုတ်ပြီဒါပေမဲ့ဘုံဘုံတရားတွေမှာပြီးတော့နာဘူးတယ်သို့တော်လည်းမိုးဆိုးကြီးကလာပါလားအဲ့မှာတရားနည်းမှာဘိုးပန်းပြီးတော့ပန်းပြောင်းအဲ့ဒါခါနဲ့နေပြောင်းပေးတာဟိုနောက်ကြည့်တခါလေးရောက်သွားတယ်ဒီလူကမိုးဆိုးอ่ะအဲ့ဒီအာယုံသူပြောင်းပေးနိုင်တယ်ပြောင်းပေးနိုင်တော့ပြောင်းပေးတယ်ဆိုတာတစ်ခုရှိတယ်ကိုကမောင်ကြီးနားလေရမှာလူတိုင်းကိုအဲ့လိုပြောင်းလို့ရမယ်လို့တော့မတွေ့နဲ့သင်္ချာချပြီးတွေ့တယ်လို့1 + 1 2အများတမ်းမရခုနမဟုတ်ဆိုကြီးဟာသူသားယန္တာကိုမိရတာအကြောင်းတစ်ခုလည်းပါတယ်နောက်သူကိုယ်တိုင်ကဖះကိုအာရုံပြုနိုင်တဲ့အဲ့ဒီအချိန်မှာဖះကိုအာရုံယူနိုင်တဲ့စိတ်ကရှိသေးတယ်အဲ့လိုမယူနိုင်ဘူးမျောနေရဆိုရင်ဘယ်နှလုံးမလဲကိုမောင်ကြီးမျောနေဆိုဟာဟိုခုနငရဲခွေးလိုက်နေတယ်ဆိုအော်ဟစ်ပြီးတော့ပဲသူတည်သွားမှာဒီတော့အဲ့ဒီအရောင်နဲ့ငရဲရောက်မှာဆိုတော့ဒါကြောင့်ပြောတာဒါကအာသနကံခေါ်တယ်တေကံနီးမှာကတ်လောက်တာတေကံနီးမှာကတ်တေကံနီးမှာကတ်ပြီးတော့ဖြစ်သွားတာပေါ့နော်ဖြစ်သွားတာစိတ်မချရအောင်အဲ့လိုဖြစ်ဖို့ဆိုတာအကြောင်းနေချက်လက် condition တွေကအချက်လက်ကအတော်ညင်ညွတ်မှာလူတိုင်းမဖြစ်နိုင်လူတိုင်းမဖြစ်နိုင်လူတိုင်းဘလုံးမှာဒါဖြစ်နိုင်ခြင်းရှိတာကိုပြောပြရတာဖြစ်ဖို့ဆိုတာအမတန်မှ rare chance အဘယ်မှာခဲနေအခွင့်လဲစဉ်းစားကြည့်လေကိုမောင်ကြီးစဉ်းစားကြည့်လေအဲ့ဒီအချိန်ကျမှတော်တော်အသေးအံယောဂါခံစားဖြစ်နေရဒီမှာအာမေတော်ဖြစ်တော့လူပေးတယ်ဘာလုပ်ပေးညာလုပ်ပေးမန္တန်သားဖြစ်အောင်ဘလို့ပဲလုပ်ပေးလုပ်ပေး तू အံပြွနေမနဲ့လို့ရှင်ဒီအံဘလို့ရင်ဖြစ်နေတယ်မကောင်းတဲ့အာယုံဒီအာယုံနဲ့ခုဆွေမျိုးသားချင်းတွေကိုသားသမီးတွေကလုပ်ပေးတဲ့အာယုံကောင်းတဲ့အာယုံနဲ့ဘလို့စားထိုးစဉ်းစားတော့ဒါကြောင့်ပြောတာတေချာနားလည်ရင်ကြောက်စရာကောင်းတယ်အာကြောက်စရာကောင်းလို့နားမလဲခြင်းတော့လို့ပြောနေနားလည်လဲမလဲလဲဖြစ်မှာဒီသဘောတွေကဘယ်သူမှရှောင်လို့မရဘူးသိလားတေကနီးမှာပါသူနတ်ပြည်ရောပဲဟာနတ်ပြည်သွားခြင်းနဲ့နတ်ပြည်သွားခြင်းနဲ့နတ်ပြည်ရောက်လူတိုင်းတော့အဲ့လိုသွားခြင်းတာပေါ့ဗျာသွားခြင်းတိုင်းရောက်ပါမလားမရဘူးအဲ့ဒါပြောအဲ့လိုစိတ်သွင်းနေမှာစိတ်ဆွဲလို့အာယုံတွင်းနေတယ်အာယုံရမယ်မရဘူးဆိုတာမသိနိုင်ဘူးလေဟုတ်လေအာယုံဆိုတာခုနပြောပြီလေအာယုံကကိုခမကြီးစဉ်းစားကြည့်ရယ်ဒီကိုခုကမ္မထမ်းခုလာလာထိုင်နေတယ်ဟိုပဲစဉ်းစားကြည့်စမ်းပါစိတ်ကကိုထားတဲ့အာယုံနေလားနေဘူးဒါအမှန်တမ်းစေယောယုတ်ရောအနှစွာချိနေတဲ့အချိန်เนาะမာနာတနာသောအချိန်ဆိုတာကိုယ်မောင်ရဲ့သေဖို့ရာဝေဒနာဖြစ်တယ်ယုတ်ကလည်းအမတန်ဆက်စွာကြပါပြီဘာမှမရှိတော့တေကန်ကြီးစိတ်ကလည်းအဲ့လိုဖြစ်နေတဲ့အချိန်မှာကိုယူခြင်းနဲ့အာရုံယူလို့ရမယ်ဆိုတာဒီတိုင်းစဉ်းစားအောင်လည်းဖြစ်ပါမလားဖြစ်ပါဩော်အဲ့ဒါပဲဒါကြောင့်ပြော meditation လုပ်ထားရင်ဦးဇင်းတော့ပြောလို့လို့ဟုတ်လားဘာဖြစ်နေမလဲဒီမလို့တဲ့လူပြောရတာကြခက်တယ်ပြော။အမင်းချင်းလို့တာစိတ်သဘောတော်နည်းသိအာယုံနဲ့စိတ်နဲ့သဘောလေးကိုနည်းနည်းသိ။ဟောအာယုံစိတ်ကိုဒီအာယုံကတင်ပေးဖို့ဆိုတာတော်တော်ကိုစိတ်ရဆွာရှိမှဖြစ်တာ哦။ဟုတ်လား။အဲ့ဒါလေဒါကြောင့်မို့လေ့ကျင့်မှုရမ်းလို့။ဟုတ်ကောင်ကြီး။နော်။ရှိပါတယ်မာဓမိကတဲ့တဲ့ကြီးကိုရှိပါတယ်သူတို့ကြတော့။ဒ
ခါလည်းအများကြီးလေ့ကျင့်ပြီးတော့ခဲကိုကြာနာလောက်ထားတဲ့လူတွေကြာရတယ်ပဲဒီကနေ့မှာအာကောင်းတဲ့အောင်သူကလိုလိုထင်တာဘယ်တော့တော့ပေးနေစရာမလိုမှန်လို့ဆိုတော့အဲ့လိုဖြစ်အောင်လုပ်ခုနကဟိုစာမိုးဆိုးဟိုစာရဟန်းကြီးလိုမိုးဆိုးဘဝနေရန်ဝတ်လာတဲ့လူကြီးလိုသူများအကူရတာဘလို့သူများအကူရတာဘာမှမကောင်းကောင်းလားကောင်းများအကူနေတာဘာမှမကောင်းဘူးပြကိုပိုင်ကိုပိုင်ဥစ္စာရအောင်လုပ်သွားမှာဒါပြောတာဒါမှမဟုတ်အထုတ်ခိုင်းတာအာစိနကံလုပ်ပါဒီမှာနေလဲလုပ်ပါတောင်ပုံပုံဒီမှာတရားထိုင်ခိုင်းနေဆိုတာအိမ်မှာဆက်ပြီးတော့ပုံမှန်လုပ်ဖြစ်အောင်ပုံပုံကဒီမှာကြိုးစားပြီးတော့လုပ်ပေးနေတာဟုတ်လားတကယ်တော့အဲ့လိုသိရင်ဟိုလုပ်ဖို့ကောင်းတယ်သိလားမသိရလို့မလုပ်တာဩမသိချာကိုခွန့်လွန်နိုင်တယ်တည့်ရလူကတည့်ရတာမလုပ်တာတော့ဘာဘယ်လိုပြောအောင်မိုက်တယ်လို့ပြောမှာဗျာမိုက်တယ်လို့ပြောမှာဟုတ်လားနော်အေးစူတီဇေယအာယုံကကိုအရင်ပရိသတ်တွေရဲ့အာယုံဆိုတော့သူစစတဲ့ပရိသတ်တွေဘဝစားတဲ့အာယုံမှတ်မိရဲ့မမီးရအဲ့ဒါသူကမတ်တည်တာအဲ့ဒါကမတ်မီးစရာမလို့အလိုလိုပရိသန်နေစိတ်ကသူပရိသန်နေစိတ်ဒီအာယုံကပရိသန်နေစိတ်ကကံကမ္မနမိတ်ဂရိနမိတ်ဒီလေအသုံးတရားတစ်ခုခုကအပြုတယ်လို့ပြောရတာဥစ္စံတော့အိပ်ပျော်နေတယ်ဆိုပါစို့အိပ်ပျော်နေတဲ့အချိန်မှာဘဝင်စိတ်တွေဖြစ်တယ်ပရိသန်နေစိတ်ရယ်ဘဝင်စိတ်ရယ်အခုစိတ်ပိုင်းမှာတင်ခဲ့တာသုတိစိတ်ရယ်ဆိုတာကကိစ္စတွေမတူလို့တာလောက်တဲ့ကိစ္စမတူလို့တာခွဲပြောနေတာစိတ်အမျိုးအစားနဲ့ပြောရင်တူတူပဲဆိုတာသိခဲ့ပြီဝိဘတ်စိတ်တွေလေဟိုဘွားလုတ်ခဲ့တယ်လူဖြစ်အောင်လုတ်ခဲ့တယ်ကံလုတ်ခဲ့တယ်ကံကနေပြီးတော့ဖြစ်စေတာအဲ့ဒီဝိဘတ်စိတ်ဝိဘတ်စိတ်ဆိုဘာစိတ်ပြောတာအကျိုးစိတ်တွေကံဆိုတဲ့အကြောင်းကြောင့်ကိုလုတ်ခဲ့တယ်လူဖြစ်အောင်လုတ်ခဲ့တယ်ကံဆိုတဲ့အကြောင်းဒီမှာလာပြီးတော့လူဖြစ်တဲ့လူပဋိသင်နေစိတ်ပေါ့အဲ့ဒါဝိဘတ်စိတ်အဲ့ဒီဝိဘတ်စိတ်ရဲ့အိပ်ပျော်နေတဲ့အခါအိမ်မက်တွေကမမက်ပဲနဲ့လုံးဝနော် deep sleep အိပ်ပျော်နေတဲ့အချိန်မှာဖြစ်တဲ့ဘဝင်စိတ်ရဲ့နောက်ဆုံးချုပ်သွားတဲ့သုတိစိတ်ရဲ့စိတ်ကမျိုးစားပြောရင်ဝိဘက်စိတ်မျိုးစားတစ်မျိုးတည်းပဲဒါမဲ့လို့ဖြစ်တဲ့အချိန်နဲ့လုတ်တဲ့ကိစ္စမတူလို့တာပရိသန်တွေကြတော့ဘဝဟောင်းတဲ့အသစ်ကိုဆက်ဆက်ပြီးတဲ့ကိစ္စကိုလုတ်လို့ပရိသန်တွေစိတ်ကိုခေါ်လိုက်တာသူကိစ္စဟိုးကဆက်ဆက်တဲ့အလုတ်လုတ်လို့သူအလုတ်ကိုကအလုတ်ကိုတိုက်ပြီးတော့နာမည်ပေးတာတော်ပါနော်ဘဝင်စိတ်လိုက်လို့ပဲဝင်စိတ်မှမရှိဘူးဆိုရင်အိပ်ပျော်နေရကျဘာစိတ်မှမဖြစ်သေးတော့ဆက်ပြီးတာနော်ဆက်ပြီးတဲ့ကိစ္စကိုလုပ်လို့သူတို့ဘဝင်စိတ်လို့ခေါ်တာသုတိစိတ်ကြတော့လည်းပဲရွေ့သွားတယ်ဘဝတစ်ကိုသွားဖို့ရဆိုချုပ်ပေးရတော့ရွေ့သွားဆိုချုပ်ပြက်ပေးရအဲ့ဒါမခေါ်အဲ့ဒါအဲ့ကိစ္စလေးကိုပဲသူလုပ်သွားလို့လားခွဲပြီးတော့ကိစ္စမတူလို့ကိစ္စတဘာဝလေးတွေကနည်းချင်းမတူရလို့လားပြောနေရတာစိတ်ရဲ့တဘာဝကဝိဘတ်စိတ်အမျိုးအစားတူတူပဲဒါကြောင့်မလို့ယူတဲ့အာရုံကလည်းတူတူပဲတို့အိတ်နေတဲ့အချိန်မှာလည်းပဲအဲ့ဒီအိတ်နေတဲ့ဘဝင်စိတ်ဒီနော်အိမ်မောကြနေဘဝင်စိတ်မှာအာရုံရှိရဲ့ဒါဥစ္စံတော့မသိဘူးမသိဘူးမသိဘူးဆိုရှေးအတိတ်ကြောင့်ဖြစ်တယ်ရှေးအတိတ်ကံကြောင့်ဖြစ်တယ်ပေါ့နော်အာရုံယူနေတာဒါတော့သိမှဆိုရင်ဟာမလွယ်ဘူးဒါတော့သိမှဆိုရင်တော်တော်ကြောက်တတ်တယ်ဒါဆိုဘဝင်ရဲ့အာယုံကမတိလို့ခက်ကောင်းတော့တချို့ကလည်းမတိတာခက်ကောင်းခုနကတည်းကမတိရဘူးဒါဆိုဘဝင်ရဲ့အာယုံကလည်းအဲ့ဒီဂရိမနမိတ်တဲ့အေးအဲ့ဒါပဲဟုတ်တယ်ပရိသန်နေစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့အာယုံကအဲ့ဒီအတူတူပဲသူတို့ကတချို့လူတွေကဘဝဟောင်းကိုသိတယ်ဟိုကလေးဘဝမှာဟုတ်တယ်အဲ့ဒီလူတွေဆိုလို့ရှိရင်သူဒီသုတိစိတ်ကိုဒီအခုသူပဋိသတ်တွေဖြစ်တဲ့ချိန်မှာသုတိစိတ်ကိုသူကသွားပြီးတော့သိနေလို့လားအဲ့ဒီအရင်ဘဝကိုသူသိနေတာဟိုဆိုလိုတာအဲ့ဒီပဋိသတ်တွေစိတ်ကလေးဖြစ်နေတဲ့ချိန်မှာသူကအဲ့ဒါတော့မျိုးမျိုးရှိတာပေါ့နော်ကိုကောင်အဲ့ဒါမျိုးမျိုးရှိရတချို့ဇန်ရအောင်အထုတ်ပြီးသွားလို့ရှိရင်ဇန်နဲ့ပြန်ကြည့်ပြီးတော့နော်ဆန်နဲ့အပင်ရင်နဲ့ပြန်ကြည့်တယ်ဘောနောက်ပုတ်ဝင်နေရတာအသိဉာဏ်လိုမျိုးပြန်ကြည့်လို့ရတယ်နောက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 ်ဆက်ပြီးတော့ပြန်ကြည့်လို့ရကိုဘောကဘာတွေဘာတွေဖြစ်ခဲ့ဆိုဘောကိုဆန်တိတ်နဲ့ချီပြီးကြည့်လို့ရတယ်အဲ့လို
ရှိတယ်တကယ်ဖောက်တော့ရမှာရှိတယ်လို့ပြောတယ်သူ record လောက်ထားဆန်ဒါကြတော့တမထပိုင်းနဲ့သွားတယ်ဆန်ရမှာပြန်ကြည့်လို့ရတာဥပဒနာဆန်မြာပဲနဲ့ချိုးဆန်မြာပဲဖြစ်တာတွေကြတော့အဲ့ဒါကြတော့သူတို့ရဲ့နံပါတ်1ကဘဝနှိစ္စတာပါတယ်နံပါတ်2ကဘဝဆိုလူပေါ့နော်လူဘဝချင်းပေါ့နှိစ္စတာပါတယ်နောက်တစ်ခုကပါလဲဆိုတော့သေတဲ့အခါမှာမိမ့်မျောတွေ့ပြီးတော့မသေးတာလည်းပါမိမ့်မျောတွေ့ပြီးတော့သေသွားရင်တောက်ဆောင်အောင်အဲ့ဒါမျိုးမဖြစ်နိုင်ဘူးမသိနိုင်နောက်ပဋိသင်္ဍေနေတဲ့အခိုက်မှာအမေကခုနအနေထိုင်တက်တာလည်းပါပြန်ဒီနဲ့ကပ္ကိုဝင်သားလေးအဲ့ပြန်ဒီတဲ့ခံပါလဲပဲသူကအဲ့ဒါလဲအရေးကြီးတယ်အမေဖေးအမေကအနေထိုင်မတက်ရင်ပေါ့အမေကအဓိကကိုဝင်ဆောင်ရတာဆိုသူကအနေထိုင်မတက်လို့ရှိရင်အဲ့ဒါကြီးကိုသူကမိကုန်တာဒါကြောင့်ဘုံဘုံတို့မိကုန်မွေးတဲ့ခါကျတော့မွေးတဲ့ဒီအခါမှာခံစားရတဲ့เนาะဝေဒနာပြင်းထန်လို့မိကုန်ဒါတော့အပြင်တက်တော့ရတယ်ခုနပြန်ပြီးတော့ဒီဇာတိတရညံရရလူတွေကြတော့ခုနလိုအကြောင်းတွေရှိတယ်။နောက်သူကဆူတောင်းလည်းရှိတယ်။ဆူတောင်းလည်းရှိတယ်။ကုသိုလ်နဲ့ဒီဆူတောင်းကုသိုလ်ပြုပြီးတော့ဒီခြေဘွားကိုပြန်တည်နိုင်တယ်တည်ရပါလို့ပြီးဆိုဆူတောင်းလည်းရှိတယ်။ဆူတောင်းလည်းရှိခဲ့တယ်။ဆူတောင်းနဲ့လည်းမပြီးဘူးခုနပြောတဲ့အချက်လည်းရှိတယ်။တေဂန်နီကြတော့ဘလောက်ပဲဆူတောင်းဆူတောင်းတေဂန်နီမှာဝိမောသွေဝေပြီးတည်သွားရင်မတည်ဘူး။ဒါကြောင့်မို့ဒီကျုပ်ကင်းစားသမားတွေကဒီဟိုမနာတဲ့စေပေးတယ်ဆိုတော့မိမောပြီးတည်ရအောင်ဆရာကောင်းတယ်ကျွန်တော်စဉ်းစားကြည့်။အာဒုက္ခပဲ။မော်ဖီးနေ။သူတို့ကတော့မနာအောင်ပေးတာပေါ့နော်။မနာအောင်ဆိုတော့ဘာလို့လဲဆိုတော့သူကမိမောသွားအောင်လုပ်လိုက်တာ။ကင်းစားသမားတွေကအဲ့လိုရတယ်။အောင်ဆရာကောင်းတယ်ကိုလည်းဘယ်လိုပါနဲ့ဘယ်လိုတည်ရအောင်လဲမသိပါဘူး။ဒါမှအဲ့လိုဖြစ်ပြီးများတည်ရမယ်ဆိုတော့ကိုကတော့အဲ့လိုစေပေးဟိုရောက်နေမိမောပြီးတည်။မိမောတည်လို့ဖြစ်ရေရ။ရေရ။ဘယ်ဘယ်လေးပုံရောက်နေ။ဟုတ်စံပုံမှမတူဘူး။ရေရရောက်နေတယ်ဗော။ရေရ။ဟောအများသောအဖြစ်ပေါ့ရေခွင်းရပြောတာ။ဘယ်လေးပုံ။ဘယ်လေးပုံရောက်နေအများသောအဖြစ်။မိန်းမမတူဝေခင်မှာတရားစိတ်ကိုမှတ်ပြီးရောမိန်းမတော့မသိတော့ဘူးဆိုရယ်။ရေ။ဖိစံပြ။ခဏအဲ့ဒီစီးတွေကကျမလို့ကိုမရအောင်သူကအရန် strong ဖြစ်တယ်မိန်းမမမိန်းမငယ်မိန်းမတော့လည်းတော့လုံးလုံးမရဘူးစိတ်ကဘွာပါဟုတ်တယ်ဒီတော့အဲ့အချိန်မှခုနကတရားရှုမှတ်နိုင်တော့ဒါကောင်းတာပေါ့အဲ့အချိန်မှဒါပဲအကူဆရာရှိရမှတ်တယ်ဟုတ်တယ်အဲ့လိုမဖြစ်ခင်မှာတရားရှုမှတ်ပွားများနိုင်ရင်တော့လည်းပဲသူ့မှာဒီရဲ့အကျိုးတော့ရမှာပေါ့နော်ဒီအကျိုးတော့ရဒါမဲ့ကိစ္စတော့အဲ့လိုရှိကိုတော်တော်များတယ်။မိမောကျင်လို့ဒီတိုင်းဝေဒနာကိုခံရရင်အဲ့ဒီဝေဒနာကိုနိုင်အောင်ရှုနိုင်ရှုရှုနိုင်ရင်ဒေါသဖြစ်ပြီးတော့တော်ငရေမှအဲ့မှတန်းကြ။အဲ့ဒါလည်းဖြစ်မှာပဲ။ So pros and cons ။ဒါပဲဘာဖြစ်ဖြစ်ဒီသုံးခုကမလုပ်ဘူး။လောဘဒေါသမောဟမလုပ်ဘူးဖြစ်။ဘာဖြစ်လဲ။ပေးပြီးသေးတာတော့မနာပဲနဲ့သေးမယ်။ဒါမဲ့မောဟနဲ့သေးသွားတယ်။ဟုတ်လား။အဲ့မော်ဖင်းဘေးဘီတွေပါလဲဆိုတာမော်ဖင်းကဒိုးဆိုတာများလာတာတဖြည်းဖြည်းနဲ့ဒိုးဆိုတာများလာတာဘုံဘုံဟိုဟာဖြစ်တဲ့ကင်ဆာပေရှင်တွေဟိုဟာဖြစ်ဘူးလို့သိတယ်များလာဖြည်းဖြည်းနဲ့ဆိုမောနဲ့တည်ရများသွားဖြစ်ပေါ့နော်များသွားဖြစ်ပေါ့ဒါ definitely တော့ပြောလို့မရဘူးစိတ်ဆိုတာအပြောင်းလဲအလှည့်ပြောင်းအသိဉာဏ်လာဆိုတော့ပြောလို့မရဘူးသူပဲတည်တယ်ဗတ်စိတ်နဲ့တည်ကိုမနာတာဆိုဘာနဲ့ဆောင်းလဲပြောလို့မရဘူးဟုတ်လားဒါဘလုံးကပြောတခါကြတော့ဖြစ်နေတာကင်ဆာတည်သွားတာတခြားယောဂနဲ့တည်သွားအဲ့ဒီဘောမိမောပြီးတည်သွားတဲ့တေဂာနီလူဟာအဲ့ဒီကာမဂရိနမိတ်ရှိပါဦးမှာဟာသူကရှိတယ်လာမယ်သူကဘာမှဟိုမရှိဘူးရှိတယ်မရှိတော့လေမိမောအဲ့မန္တနာသောရှိမန္တနာသောမှာဒီဟာရှိတယ်မနာတန်တော်ဆိုးတဲ့အချိန်မှာဟိုနာဟိုခုနမော်ဖင်းဆေးကြောင့်မိန်မောတွေ့ဝင်နေတဲ့အချိန်ဒါမဲ့လို့အာယုံကတော့ဘောက်ဆိုမိန်မောနေမှာသေသွားတာမဟုတ်တဲ့တည်းဘဝစိတ်တွေရှိရလေဟုတ်လားဘဝစိတ်အာယုံကတော့ပထမပရိသန်တွေတုန်းကအာယုံပဲသို့တော့
အဲ့ဒီဘဝင်စိတ်တွေမတိုင်ခင်ရှေ့ရခုနမနာတနာဆိုဆိုတော့တေကန်ကြီးတော့လာတာပဲဒီအာယု unconscious ဖြစ်နေတဲ့အချိန်မှာလေသူတို့ကတော့ unconscious ဖြစ်တယ်လို့ပြောတာပေါ့နော်ဒါမဲ့လို့မနာဦးစင်းတို့ရဲ့စာမှာကတော့မက်ဆော်ဘယ်ဘယ်လောက်ထိအောင်ပြောထားလဲဆိုတော့ရင်ကောင်လေးတစ်ကောင်ကိုတဲ့ကိုကမောင်ရင်းသီးလားတူနဲ့ရင်ကောင်လေးတစ်ကောင်ပေပေါ်တင်ပြီးတော့တူနဲ့ထုချလိုက်တယ်ရင်ကောင်လေးကစစ်စစ်ညက်ညက်ပြီးတိတ်သွားတဲ့အချိန်အဲ့ရင်ကောင်လေးမှာမာနာတနာစောစောတဲ့ဒီကံကံမနဲ့ခရီးနမိတ်သုံးမျိုးရတဲ့ခုယူရသေးသွားတာဟုတ်ခုယူမသေးခင်မှာဖြစ်တယ်အေးဘောမသေးခင်စိတ်ကမြန်တာဟုတ်သေးခင်ထိ conscious ဆိုရှိစိတ်ကမြန်တာအဲ့တော့ဟိုဟာလည်းပဲအဲ့သဘောပဲအဲ့တော့မေးမျောလုံးဝကိုမျောထွက်သွားတဲ့အချိန်မဟုတ်ဘူးလေရှေ့မှာမာနာတနာစောစောရှိတယ်ဒါပေမဲ့အဲ့ဒါမသေးဘဲနဲ့ပြန်လဲလာလူရှိတယ်အချို့ကြတော့ဦးစင်းဒီလာနေဒီကမာကြီးတယောက်ဆိုနေအဲ့လိုပြောမိမျိုးရနှစ်ရသုံးရက်ဒါမဲ့မသေးဘူးပြန်တတိလဲလာတော့ဘာအယုံရလဲဆိုတော့ဒီကမန်ကမန်တွေကတိနမိတ်သုံးမှုတွေကတခုဘာရလာဆိုဖျားသူပေါင်းနေအောင်ရတယ်ဘယ်လိုသူပြန်တက်ရှင်လာအဲ့ဒါဆိုကအန်ကောင်းချစ်ဖြစ်နေပြီမဲ့လေစိတ်ကလုံးလုံးမသေးဘူးသေးမသေးသေးဘူးလေမသေးသမျှတော့စိတ်ကရှိတယ်ဒီကတော့ချုပ်ချုပ်ထိတ်ချုပ်လို့ညာဘာလို့ unconscious ဟုတ်တယ်ဟိုသတိရှိနေတဲ့အချိန်မှာတော့ဟိုဘာလို့ပြရဥပမာထိတ်လို့ရထိတ်လို့ရအောင်ဆိုတယ်ဆိုတော့ကိုထိတ်လို့ရပါတော့မြန်ဆိုပြီးပါဆိုတော့အဲ့ဒီအိတ်ဒီမှာမန်တန်တော့ဆုံးဖြစ်တယ်ဆိုတော့အော်မနီချုပ်အဲ့ဒါဒါအခုလောဆယ်ပြောတာနည်းနည်းဟိုဖြစ်ဒါအကြံဉာဏ်ဖုံးပြောတာလားမနော်ဒီမှာဒီဒီအသေးစိတ်တောင်းတော့လူဒီပိုင်းရေးကြည့်ရနော်ရေးကြည့်သေးသေးချာချာလေးလာအဲ့ရမ်းတန်းရေးကြည့်ရဲ့ဘဝမှာအစိတ်ပိုင်းတွေဘဝရဲ့အစိတ်ပိုင်းတိတ်ရေးကြည့်ရဲ့အစိတ်ပိုင်းတွေဆိုလေ့လာမယ်။ခုကတော့တက်လောက်ချင်းမသွားနိုင်အောင်တိရ။တက်ချင်းတိမသွားလို့မရသေးဘူး။တစ်ဖြည်းဖြည်းသွားမှရအောင်။ step by step step by step သွားမှရအောင်။အဲ့တော့အဲ့ဒီလိုဒါခုလောလောဆယ်တော့တည်ထားမှာကပရိသန္ဓေစိတ်ဘဝင်စိတ်သုတိစိတ်ရဲ့အာယုံအမတန်တိမ်မွေ့တဲ့အတွက်ကြောင့်ဘုံလို့မသိဘူး။ဟုတ်ဘုံလို့မသိဘူး။ဒီလိုပဲမှတ်ထားလိုက်။ဒါဆိုအိပ်ပျော်နေတဲ့အချိန်အာယုံရှိတယ်မသိဘူး။မသိသလိုပဲပြန်တယ်နေတဲ့ချိန်တော့မသိဘူးသေတဲ့သုတိစိတ်လည်းမသိဘူးမနာတနာတော့ရှိတယ်တော့ပြောတာဒါကြားတယ်မဟုတ်တော့ဒါအဲ့လိုကြောင့်မလို့အဲ့ဒီစိတ်တရားလည်းပဲတဲ့ဒွါရ6ပါးမှာဖြစ်ဒွါရ6ပါးတို့နိုင်မဖြစ်တော့ကြောင့်၎င်းနဲ့ဒီစိတ်တွေကိုတော့ဝီထီမုတ်လို့ခေါ်တယ်ဝီထီမှာလွတ်နေတယ်အဲ့ဒီစိတ်သုံးခုကနော်ပရိဒဏ်နေစိတ်ဘဝစိတ်သုတိစိတ်တွေကိုဝီထီစိတ်အနေနဲ့မပြောအောင်နော်အဲ့ဒီစိတ်တွေဟာဒွါရ6ပါးကနေလွတ်ပြီးတော့သူတို့ဖြစ်နေတယ်လို့ပဲပြောရတယ်။ဘာလို့ဆိုပရိသန္ဓေနေတဲ့ခိုက်တံမှာမနောဒွါရမရှိသေးဘူးဗျ။တခြားဒွါရမပြောနဲ့မျက်စိကမရှိသေးဘူးပရိသန္ဓေနေတဲ့ကမျက်စိပါလာ။ဘာလို့လဲမှာအဲ့ဒါကြီးပါလာ။ဟုတ်ပါဘူး။ပါတယ်။ပါနော်။အာဒီလိုဒီလိုဟာတော့ဒီတိုင်းဒီတိုင်းတော့မဟုတ်ဘူးနော်။ဒါ note ဆက်မှာတော့ပါတယ်။ဒီတိုင်းတော့မဟုတ်ဘူး။ဒီတားဘုံကဒါရှင်းပြဝေရဒါလောက်တာလားဟိုအဲ့ဖတ်ကြည့်ရင်သူအပိုင်းနဲ့သူလာလိမ့်မယ်သူအပိုင်းနဲ့သူဖြည်းဖြည်းဖတ်ကြည့်အဲ့ကျမှဖတ်ကြည့်ဟုတ်လားဘာတော့ပါလဲဒီတိုင်းတော့မဟုတ်ဘူးဒီတိုင်းဒီတိုင်းဆိုတော့လုံးဝလုံးစပါစီဒီလိုတော့မဟုတ်ဘူးဒီသဘောတော့ပါတယ်ဟုတ်ပြီနော်ဒါအကျဲချက်တာလားနည်းနည်းဝီထီမုတ်ပြောပါအေးပါတယ်မပါဘူးမရှိဘူးပါတယ်နော်အဲ့တော့ဝီထီမုတ်ဆိုတာမုတ်တာဆိုတာလွတ်တာဟုတ်ဆိုတာနော်ဝီထီစိတ်ကလွတ်နေတယ်ဘာလို့ဆိုတော့ဒီစိတ်တွေဟာဆိုပရိသန္ဓေစဉ်းစားကြည့်ခုလောလောခုဘာမှမရှိသေးဘူးမိသားနဲ့မိဘမှာဟိုလူရဲလာဖြစ်ဖို့ကံကြောင့်မလို့ပရိသန္ဓေစိတ်ခုပဲစာဖြစ်တယ်ဆိုသူ့မှာညလုံးကလည်းအဲ့အချိန်မရှိတော့စခုဒွါရလည်းမရှိသေးဘူးဒွါရတွေကြည်ကြည်ပေါ့သောတာဂါနာဇင်ဝါကာယဘာမှမရှိသေးဘူးစက္ကမီမတ္တမအကျေတရားချက်ထားတဲ့စီမွေလေးချပြီးတော့အဲ့မွေလေးပြန်နှုတ်လိုက်တဲ့ချိန်မှာကပ်ပါလာစီလောက်ပဲမွေကနေပြည်တယ်နေလဲခိုက်တယ်လေးအမှန်တမ်းဘာမှဒွါရချားဒွါရမရှိမနောဒွါရဆိုတော့စိတ်လဲပဲအခုမှစဖြစ်တာပြည်တယ်နေစိတ်ကဆိုမနောဒွါရလည်းရှိလားဒါကြောင့်မို့ဘယ်ဒွါရမှမဖြစ်ဘူးဒွါရ6ပါးလွတ်နေတယ်အဲ့ချိန်ဒီစိတ်ကိုဘယ်ဒွါရဖြစ်နေတယ်လို့ပြောလို့မရပြည်တယ်နေစိတ်ဘောပေါ့နော်ဒွါရချောင်မျိုးမှာတခုချင်းစစ်ကြည့်လေပရိသန္ဓေစိတ်ကစက္ကုဒွါရမှာဖြစ်လာအဲ့ဒီမှာမျက်စိမှမရှိသေးဘူး7ပတ်လောက်ကြာအောင်မျက်စိကဖြစ်လာစိတ်ဖြစ်ဖြစ်
လူပြောတာเนาะတခြားထားလာလူလူမှာပြောအဓိကလူပြောနေတောဒနားလည်းမရှိသေးဘူးခြားခန္ဓာဈေးဝါကာယဘော်ဒီလည်းမရှိသေးဘူးစာစာချင်းဖြစ်တယ်ပြိတန်နေစိတ်ကလေးဖြစ်တဲ့အချင်းအဲ့ဒီအချိန်မှာအရင်ကိုပိုပိုကမောင်ပြောတယ်လို့ရေဘွားအကြောင်းကိုမှတ်မိတယ်ဆိုတော့စိတ်ကလေးတော့ပါမလားအဲ့ချိန်မှာသူမသိနိုင်သေးဘူးတော့ပရိသတ်နေတည်နေစတည်တဲ့အချိန်မှာပရိသတ်ရဲ့အာယုံကဟုခန်းကမ္မနွေဂရိနမိတ်ဆိုတဲ့အာယုံယူတယ်အဲ့အာယုံကအမတန်သိမှုလို့သူတို့မသိဘူးသိလို့ပြန်ပြောနိုင်တာနောက်မှာပဲမိဝမ်းနဲ့ကမွေးလာပြီးတော့မှပြောနိုင်တာအဲ့မှာပြောနိုင်တော့မိဝမ်းနဲ့ကမွေးမွေးချင်းကပြောလို့မရသေးဘူးလေတပြည့်စကားတနေ့သားအနည်းလေးပေါ့နော်ဦးဇင်းတို့လမ်းလှုပ်ပြီးတော့မှစကားပြောတတ်တဲ့အချိန်ကျမှသူပြောနိုင်တယ်အဲ့ဒီလူဝင်သားအစတကယ်တကယ်ဒီတမန်လေးကြည့်ရင်ဒီဘဝရုပ်ကောင်းအောင်ချက်ပြတော့ဘဝမှာသိဖြစ်တော့ဘလူသက်ဆက်ကံမဲပါအဲ့ဒီကံပေါ့ကံပေါ့ကံမဲပါဘာမှမပါဘူးကံမဲပါလူဝင်သားပြီလူမဝင်သားကံမဲ့ပါအဲ့ခုနပြောမှန်းမိရယ်ဆိုတာသူ့ရဲ့အတန်တမှာခုနပြောတယ်အဲဒီကန်ဒီမှာမိမော့တို့ပြီးမသေးဘူးเนาะအမီဝါနဲ့ပြိတန်နေတုန်းကလည်းယောဂဗျာတွေပါတယ်ဒံအဒံချက်တွေအမီအမေကခုံလိုက်ပေါက်လိုက်အဲ့လိုအမျိုးတွေမဖြစ်ဘူးမွေးတဲ့ခွာတဲ့ခါမှာလည်းပဲမှခုခေတ်လို့ဘိုက်ခွဲကြီးမွေးတယ်ပေါ့ဗျာဘိုက်ခွဲမွေးတယ်ဆိုတိတ်ပြီးပမှန်ခက်ခက်နဲ့မွေးရတာမဟုတ်ဘူးလေတေးတာတေးပြီးတော့ဘဝချက်ချင်းပြန်ဝင်လာအေးဘဝလည်းဆက်နေဟိုပြီးခဲ့တဲ့လူဘဝကလည်းပြန်လူပြန်ဖြစ်လာပြန်တဲ့လူဖြစ်ခဲ့ဟုတ်တယ်အဲ့ဒါပုံပေါ်တော့တွေးဝေးပြီးမတေးတာပုံပိုင်းဘဝကို9 11တုန်းကကြာနေတယ်ခုတော့9 11ရှိတော့ပြန်ပြောတော့ तू တိုက်ဘဝကြားတဲ့အချိန်မှာ तू ကသူမှနာငါကြာပြီကြာပြီကြာနေပြီခေါင်းနဲ့ထိတဲ့အထိကြည့်တာဩအဲ့ဒီအချိန်မှာ तू အဲ့ဒါကိုပုံမှန်ပြီးလာကြည့်တာဟုတ်ကဲ့ကြာဟုတ်ကောသူပြန်မြင်တယ်တဲ့ခေါင်းပွဲပြီးတော့ကြာပြီးတော့မှဖုံဖုံတော့ဖြစ်တာဟုတ်သူကဒါနဲ့6နှစ်မှသူပြန်ကြတာသူ office ကပဲနာမည်နဲ့ဖုံပြန်တော့ဟုတ်တယ်သူကငါကြာကလေးကိုမှတ်တော့လားတဲ့ကြာပါပြီကြာပြီငါတော့ပြီးငါတင်းမှတိတယ်ဆိုတာမှတ်တယ်သူဟာမြေဖုံပါလားဒီကွာကြီးပါလားဟုတ်တယ်ကုန်သိရယ်ဦးစင်းတန်ရတယောက်ပြောပြပြီးပဲအခုတမောလိုက်နေတယ်ချီပင်ညင်းညာဖြစ်နေသူဇွဲလိုပဲသူသူ့အတော်ကနေပြန်ပြီးတော့ငါငယ်တော့တရားမမျိုးသမီးသူကြောက်ပြင်းနေဗာတခါလေးမျိုးသမီးလိုနေထမိန်ဝတ်တော့ထမိန်တော့ဝတ်တဲ့ငယ်တော့မျိုးသမီးရရှိလာပြီးတော့မျိုးသားပြန်လာဖြစ်တယ်ဒါအများကြီးဆိုတော့ရှိတယ်နီးစက်တာနီးစက်သူကသူဒီအိမ်သူအတော်ရောက်တယ်ကွာအရှိရောကနာတာငါအေးအကုန်ပြောပြတာအထက်မှာပါပါရှိတယ်အကုန်သိရဲ့ไอ้หน้าบาทาซาบนั่นลูนามาริบาติอ่ะโหลงอ่ะอดอก็နေပြီးခေါ်တဲ့အတိုင်းခေါ်တာဟိုသူလည်းအများကြီးကြီးရဲ့လူတွေကိုမာကြီးပြောတယ်ဘနာလို့အကုန်လုံးတည်တယ်လို့ပြောကိုသူတို့အဲ့လိုမျိုးတည်တယ်ဒါမှကြီးလာမပြောတော့တဖြည်းနဲ့သူမေ့ကုန်နေတော့ပြောနေတယ်အဲ့လိုမျိုးတော့ဘယ်နော်ဒါကြောင့်မလို့ညီပတိတယ်နေတဲ့ခိုင်မှာဘာထွာရမှမရှိသေးဘူးဒီလားမရှိသေးတဲ့အတွက်ကြောင့်သူတို့ကိုဓွာရကနေလွတ်နေတယ်ဟမ်ဒါကြောင့်မလို့ဟိုဓွာရဝီမုတ်ဝီတိဝီတိမုတ်တာလို့ခေါ်ဝီတိနေအနေနဲ့လည်းရေတွက်လို့မရအောင်သူတို့နော်ဒီလိုပြောတယ်ကဲအဲရှေ့ဆက်ပြီးတော့ကြည့်အောင်ဒါဆိုရင်အဲ့လိုဘွယ်စိတ်အစဉ်ဖြစ်ပေါ်နေတဲ့အချိန်မှာဒီဒေါရ6ဘာမှာတပါးပါးအာယုံတပါးပါးပေါ့ဆင်းမဖြစ်အနံ့မဖြစ်အတံမဖြစ်အနံ့မဖြစ်ပြင်ပအာယုံလာတိုက်လိုက်ပြီးဆိုရင်ခုနလိုပြင်စွာတရာဝဇန်စကုငင်းစသည်ဖြင့်တခုဝိတခုတန်းစီပြီးဖြစ်သွားတဲ့အတွက်ကြောင့်နဲ့เนาะဒါအဲ့တခုအကြောင်းတစ်ချက်နောက်တစ်ခါစကုဒေါရစတဲ့ဒေါရ6ဘာမှာထိုက်တရားလို့ဆိုဖြစ်တဲ့အတွက်ကြောင့်မလို့ဒီစိတ်အစဉ်အတံကိုဘယ်ဝီထိခေါ်ပါလားဟုတ်ပါလားနော်အဲ့ဒီစိတ်စဉ်တော့ဝိတိရောလားအဲ့တော့ဘွယ်စိတ်စဉ်ကတော့တည်ငြိမ်နေတဲ့အတွက်ကြောင့်မို့ပင်လည်းရေပင်နဲ့တူတယ်တဲ့ဝိတိစိတ်စဉ်ကတော့လေမုန်တိုင်းပင်ဆောင်မှုကြောင့်ထကြွမိုးမောက်တက်ကြွလာတဲ့ပင်လည်းကဒီတိုင်းနေနဲ့တူတယ်ဝိတိစိတ်တွေကညာဝိတိစိတ်က active ဖြစ်တော့ဝိဘက်စိတ်တွေကအကျိုးစိတ်တွေခုနပဋိဒဏ်တွေကစာပြဋိဒဏ်စိတ်ကောဘွယ်စိတ်ကောသုတိစိတ်ကောအကျိုးစိတ်ဒီဝိဘက်စိတ်တွေကြတော့ငြိမ်နေပင်လည်းရေပင်နဲ့တူ
အပြင်လိုက်ပြင်မှာလိုင်းထတာပါလို့လဲဆိုလေးချောက်ဘာလို့ပင်လိုက်လဲဆိုတော့အစည်းတားမရှိဘူးလေးရတိုက်တာဟုတ်ဒါကြောင့်ပင်လိုက်မှာဒီလိုင်းဖြစ်တယ်ဆိုတာအဓိကလေးပဲအဓိကလေးပဲလေးပါကြောင့်တိုက်လိုက်တဲ့အခါဆက်ကြည့်ပြန်တော့အပူအေး pressure အပူအေးကြောင့် pressure တွေ different ဖြစ်တယ် pressure different ဖြစ်လို့ရေလေးကဖိအားများနေအောင်ရွေ့သွားတာဒါပဲဒါအောင်လေးတိုက်တယ်အဲ့လေလေတဲ့တော့ကြောင့်မရေရလေဒီလိုင်းနေဖြစ်တာဒါဟုတ်ဆက်ဆက်အဲ့လိုပဲတဲ့ဒီဝီဒီစိတ်တွေကကြတော့ edit သူကဖြစ်တယ် edit ဖြစ်တဲ့တော့ကြောင့်ဒီလိုင်းနေတူနော်ဒီဝိဘတ်စိတ်တွေကြတော့အမှန်တမ်းမငြိမ်းနေပင်လည်းရေးပြနေတူတယ်သူကအကျိုးသက်သက်ပဲသူကသူကဘာဘာဝမှမရှိသူကအကျိုးသက်သက်ဖြစ်တယ်ဟုတ်လားအကြောင်းစိတ်တွေကမပါပါရှိတယ်။အကြောင်းစိတ်တွေကတော့အကျိုးကိုဘာဖြစ်လဲဖြစ်စေနိုင်တယ်သူက။အကျိုးဖြစ်စေတဲ့ဆွမ်းအားတည်းရှိတယ်။အကြောင်းစိတ်အကြောင်းစိတ်ဆိုဘာလဲဘာနဲ့ဘာလဲဆိုတော့အဓိကကုသိုလ်နဲ့အကုသိုလ်။သင်ခဲ့တဲ့စိတ်ပိုင်းမှာတော့နော်ကုသိုလ်နဲ့အကုသိုလ်ဒီအကြောင်းစိတ်လို့သင်တယ်။စိတ်တွေခွဲတဲ့ခါကျတော့အကြောင်းစိတ်ရှိတယ်အကျိုးစိတ်ရှိတယ်အကြောင်းအကျိုးနှစ်မျိုးစလုံးမဟုတ်တဲ့စိတ်ကရိယာစိတ်ဆိုတာရှိတယ်ဖျားရအောင်ဖြစ်တယ်။ဒါပဲရှိတယ်စိတ်တွေခွဲတယ်ဟုတ်တယ်စိတ်ခွဲလိုက်ဒီလေးမျိုးထွက်လာအကြံမြင်ဒါကြောင့်စိတ်ပိုင်းမှာတော့ခုံတို့မျိုးမျိုးခွဲကြည့်ရတယ်။ဒါကြောင့်မြတ်စွာဘုရားက view ပြောင်းတောက်မျိုးစုံကနေလိုက်ပြီးတော့ဒီ analysis လုပ်တယ်ဆိုတာအဲ့လိုမှာပေါ့နော် thesis လုပ်တယ်ဆိုတာအဲ့လိုမှာပေါ့ research လုပ်တယ်ဆိုတာအဲ့လိုမှာအမှန်ကိုရအောင်။ဒါကြောင့်ပြီးတော့သင်ရတာဟောများလိုက်တာအမှားတာများတာစိတ်မပြတ်ပါနဲ့။စိတ်မပြတ်ပါနဲ့။ဒါဒီလိုလုံးမှလည်းအမှန်တရားကိုသိမှာ။ဘာ university ကသွား research လုပ်တယ်ဟိုမှာပဲမျိုးစုံเนาะဒီလာပဲပေါင်းစုံကနေအကုန်လုံးလိုက်ပြီးစန္ဒာဆိုတော့ဒါလည်းပဲဒါဘဝနဲ့ဆိုင်တယ်เนาะတန်ត្រာဘဝဘဝဆိုတော့တန်ត្រာနဲ့ကိုဆိုင်တယ်ကိစ္စတွေဆိုတော့မှန်ဆိုပြတော့မျိုးစုံဒါကြောင့်မို့လေ့လာခဲ့တယ်အဲ့တော့အကြောင်းနဲ့အကြောင်းစိတ်တွေကမတန်မှသူတို့ကဟိုဟာဖြစ်တယ်ပါဝါရှိတယ်ဘာလို့အကျိုးကိုဖြစ်စေနိုင်အကျိုးစိတ်ကတော့ဘယ်လိုမို့သူကဖြစ်ယုံတတ်တယ်ဆိုတော့အမှန်တန်ငြိမ်သက်တယ်မသိနိုင်ဘူးတော့ကျွန်တော်ဘယ်လိုဘဝစိတ်ဖြစ်တော့မသိဘူးဆိုတော့ပြည်နာစေတော့မသိဘူးသုတိစိတ်လည်းမသိဘူးမချိုးသက်တယ်အဲ့ဒါတကယ်လို့မြင်သိတဲ့စိတ်လည်းလိုရတယ်ဒါမြင်သိတဲ့စိတ်လိုကြားသိတဲ့စိတ်လိုလည်းအကျိုးစိတ်တွေပဲလေအာယစိတ်မှာအာယစိတ်ထင်မှာသင်ခဲ့အာယစိတ်78ပါတယ်ဟုတ်လားမြင်သိရစိတ်မြင်သိရဆိုတာလဲအကြောင်းနှမျိုးရှိတာကိုကုသိုလ်ဆိုတဲ့အကြောင်းနဲ့အကုသိုလ်ဆိုတဲ့အကြောင်းဒါကြောင့်မြင်သိတဲ့စိတ်ကနှစ်ခုရှိရမျိုးပြောတယ်လေအကုသလဝိဘက်ဟုတ်လားကုသလဝိဘက်ကုသိုလ်ရဲ့အကျိုးကြောင့်ဖြစ်တဲ့မြင်သိစိတ်အကုသိုလ်ရဲ့အကျိုးကြောင့်ဖြစ်တဲ့မြင်သိစိတ်ဟောရှိပြန်ရောအဲ့ဘာပဲဖြစ်ဖြစ်အဲ့မြင်သိစိတ်နှစ်ခုစလုံးနေဝိဘက်စိတ်ဝိဘက်စိတ်ဖြစ်တဲ့အတွက်တို့ဘာဆွမ်းမှရှိတာမဟုတ်တကယ်တော့တကယ်ကအဲ့ဒီအခုနပြောတဲ့စကုဝိညာဉ်နောက်မှာဇောတွေလာတာမလားအေးဇောပြဿနာဇောကတော့အာယုံခံစားပြီးတော့သူကခါတယ်ဟိုခုနှစ်ချိန်ခုနှစ်ခါကိုရှေ့အရှိန်ဟိုနဲ့ဖြစ်တာကျန်တဲ့စိတ်တွေအသိပ္ပာမဆွမ်းရရှိတယ်မြင်စတာဝဇန်းဆိုလဲကရိယာစိတ်ပါသူဘာမှသူပေါအောင်မရှိဘူးနော်စဉ်တိုင်းကြည့်လိုက်မြင်စတာဝဇန်းပြီးရင်စကုဝိညာဉ်မြင်သိစိတ်ဖြစ်တယ်မြင်သိစိတ်လည်းခုနကပြောလို့မြင်သိုံမြားပဲဘာမှဖြစ်ဘူးဆိုတာပြီးရခါသူနောက်ကလာတယ်ဘာလဲတံပရိဆိုင်လက်ခံတဲ့စိတ်လည်းဝိဘက်ကျိုးစိတ်ဘာဆွမ်းအောင်ရှိရလက်ခံအောင်စုံစမ်းတယ်တန်တရဏဆုံးဖြတ်တယ်ဘုံထောဘုံထောဆိုရင်မနောဒရာဝဇံကရိယာစိတ်ပဲဘာမှဆွမ်းအောင်ရှိရကရိယာစိတ်ဖြစ်ုံမြားပဲသူအေးဟိုကုသိုလ်အကုသိုလ်ဇောတွေဖြစ်တော့မှာလားဟုတ်လားတော့ပြောရချင်တာကတော့ဗာလေစိတ်တွေမှာဆွမ်းရရှိတဲ့စိတ်နဲ့ဆွမ်းမရှိတဲ့စိတ်ခွဲကြည့်လိုက်ရင်ဒါစိတ်ပိုင်းကိုပြန်ကြည့်လိုက်တဲ့အခါကျတော့ဟုတ်လားစိတ်တွေကိုခွဲကြည့်ရင်၄မျိုး၄စားရရတယ်အကြောင်းစိတ်အတုံးမျိုးရတယ်အကြောင်းစိတ်အကျိုးစိတ်အကြောင်းအကျိုးကလွတ်တဲ့စိတ်အကြောင်းစိတ်ဖြစ်တဲ့ကုသိုလ်နဲ့အကုသိုလ်ကပဲဆွမ်းရရှိတာပါဝါပါဝါ level ချင်းရှင်ချင်းဘာလို့လဲအကျိုးကိုဖြစ်စေနိုင်လို့အကျိုးစိတ်ကတော့အကျိုးသက်သက်ပဲလေသူ့မနောက်ဘာမှဖြစ်စေနိုင်တော့ဘာမှမရှိဘူးအကျိုးဖြစ်ရုံသက်သက်ပဲဟိုဘက်ကတော့ခဲလို့ဒီမှာလာဖြစ်တဲ့သဘောပဲရှိဆိုတော့သူ့မှာဘာဆွမ်းမှမရှိဘူးကရိယာစိတ်လည်းလိုပဲ
ဖြစ်ုံလေးပဲဘုရားရဟန္တာတော်ကလှုပ်တဲ့ကုသိုလ်ရောအဲ့ဒီကုသိုလ်ဥပမာဘာမှမလာတော့ဘူးဟုတ်လားဒါကြောင့်မလို့သူလည်းသူတို့လည်းပဲဘာမှဆွမ်းရှိရလို့ပြောမျိုးပြေးရစင်တယ်ဆွမ်းရှိတာကတော့ကုသိုလ်အာဟုသမဆွမ်းရှိတယ်ဒါကြောင့်မဲ့ကုသိုလ်စိတ်ဟိုလောကဒရာစိတ်မှာမဲ့ဒီကုသိုလ်စိတ်ဆွမ်းရှိတယ်ဆွမ်းရှိတာမှာတကယ် very powerful ကိရိတာကိုတတ်သွားနိုင်တယ်လေသောတာပတိမက်ဆေ့ဂျ်ဆိုဒေရှိနဲ့ခုနဝစီကိစ္စမျိုးလုံးဝအမြင့်ပြတ်တန်းတော့ဆွမ်းရှိ very powerful ကံကုသိုလ်နဲ့အကုသိုလ်ဆိုရအကြောင်းစိတ်ပဲဆွမ်းရှိတာတကယ်တမ်းစိတ်တဘာဝတော့ဒီမှာဝီစိတ်အစင်တန်းကိုကြည့်ရတာကြာအဲ့လိုကြီးရကိုသိရနော်စိတ်တဘာဝဒီလိုလေးလာမှသိမှာဦးဇင်းဘုံဘုံတရားမလို့ဒီမှာဥပမာလေးပေးထားနော်ဒီဥပမာလေးတော်ကောင်းတယ်တရားမဦးဇင်းကဒီမှာတင်လုပ်ပေးထားနော်ပြီးတော့ရှင်းဆက်ကြည့်အောင်ဒါဆိုရင်စိတ်အသက်ခုနပြောပြီးအကြံမြင်တော့စိတ်သက်နဲ့ရုပ်သက်ကိုဆက်ပြီးကြည့်အောင်ဟောဘာလို့ဆိုတော့အဲ့ရအတိမှစိတ်အစဉ်တန်းရုပ်အစဉ်တန်းနေသွားတဲ့ခါကျတော့သဘောပေါက်အဲ့တော့စိတ်အသက်ဒီစိတ်တစ်ခုစီမှာဘာရှိလဲဥပက္ခဏနော်ခဏအငယ်လေး၃ခုရှိရယ်ဥပက်ဖြစ်တဲ့အခိုက်ဖြီးတည်တဲ့အခိုက်ဘင်းပြတ်တဲ့အခိုက်ခဏဆိုတာအခိုက်တန်လေးပြောတာ moment နော်အဲ့သုံးချက်ကလေးရှိတယ်အဲ့ဒါကိုခဏငယ်နော်သုံးချက်လို့ခေါ်တယ်အဲ့ခဏငယ်သုံးချက်ဒီစိတ်တစ်ခုကိုပြောတာစိတ်တစ်ခုရဖြစ်တဲ့ time interval လေးကိုပြောတာဘောပေါက်လားစိတ်တစ်ခုမှာစိတ်တစ်ခုဖြစ်ပြီးဖြစ်ပြီးချုပ်သွားတယ်လို့ဖြစ်ချုပ်ပဲပြောဒါမှနည်းနည်းလေးတီးတဲ့အပိုင်းလေးတော့ရှိတယ်ဒါမှမင်းအရင်မြန်ဒါစာနဲ့ theory ကပြောရတာဥပတ်ဖြစ်ပင်ဆိုပြီးတော့เนาะဖြစ်ဒီပြက်ဖြစ်ဒီပြက်ဖြစ်ဒီပြက်သွားနေဉာဏ်လို့တော့ဖြစ်ပြက်ဖြစ်ပြက်နေပဲဥစဉ်လို့ရှုတယ်တကယ်ရှုတဲ့အခါကျတော့ ठी ဆိုတာတကယ်ရှုလို့မရဖြစ်တဲ့ပြက်ပဲမြင်တာเนาะဒီလိုနားလည်အောင်ဥပဒနာရှုတဲ့အခါကျတော့ဆိုတီးနေတဲ့ခိုက်တန်ဒီတကယ်တမ်းကျတော့အမှန်တမ်းဉာဏ်နဲ့နှုံတာနဲ့သွားနေတာဆိုတော့ဥစဉ်เนาะဒါရှိရောရှိတယ်ရှိရောရှိတယ်အဲ့တော့အဲ့ဒီခဏဒီခဏငယ်၃ချက်ကိုပဲဥစဉ်တော့စိတ်တခဏတစ်ခုလို့ခေါ်တာအဲ့စိတ်တခဏတစ်ချက်ဒါမှမဟုတ်ခဏငယ်၃ချက်ကစိတ်တစ်ခုရဲ့အသက်ပဲတပြောတဲ့တွင်မှာကလေးသသိဆိုစိတ်တစ်ခုအသက်ဆိုနော် theory နဲ့ဥပဒေပြင်တာပြောနေတာဟုတ်လားဥပဒေပြင်လို့စကားပြောတဲ့အချိန်မှာမရှိဘူးအဲ့တော့ဘုရားဆိုင်ကတော့ထားပါတော့နာစိတ်ဖြစ်တာကိုကြည့်ရတယ်ဆင်အဲ့ဒီစိတ်ကကြာတော့ဒီပေါ့စာလေးနေနေပြီးဒီကနေ့အားလေးပြဘယ်လိုဟိုယုံကြည်ရတဲ့နာတာကိုနားနေတယ်ဆိုတော့ကတူးနာတာကိုနာစိတ်ဖြစ်တယ်ကြည့်နေတယ်နားတယ်နားတယ်ဘယ်တော့မှကဘယ်ဟိုတီးနေတယ်ဆိုတဲ့ဟာကအဲ့ဒီနာတာပျောက်တဲ့အထိအဲ့လိုတီးရတော့မဟုတ်ဘူးအဲ့တော့ဆိုတော့အဲ့ကြောင့်ပြောတကယ်ရှုကြည့်လိုက်တဲ့အခါနာလေးကဒါကြောင့်ပြောတယ်ကမကြီးပစရှုကစားတော့နော်ဟိုမှာ7မိနစ်နားနေတယ်တောက်လျှောက်မှာမိနစ်20လောက်နားနေတောက်လျှောက်ခါနားလောက်နားတောက်လျှောက်ထင်တာပေါ့နော်တကယ်ရှုကြည့်တဲ့အခါကျတော့ဥစားတမာတိပေါ့နော်ကောင်းလာတဲ့အချိန်ကျတော့ဘာမြင်လာလဲဆိုတော့အဲ့ဒါလေးကတက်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 တောက်လျှောက်မဟုတ်ပဲနဲ့အဲ့ဒီတက်တက်ဖုံးလို့ထိုင်တော့ဆိုဒါဖုံးဖို့အတွက်ကြုံရပြောပြမယ်နော်ဟိုဘာမှတော့မဟုတ်ဘူးဒါဘာတိုက်ဘာစင်ကြီးမှတော့မဟုတ်ဘူးတကယ်တမ်းကျတော့ဖုံးလို့ထိုင်တော့ဖုံးဖို့ဒါလက်တွေကိုတွေ့တာကိုပြောပြမယ်ဒါအခြေခံပဲနော်စထိုင်တော့တော့ဖုံးလို့ကဗမာပြည်ထိုင်တာပူလဲပူတယ်အောက်ကလည်းဘာခင်းမှာပါဟိုကဒီထက်ပိန်တယ်အရန်ပိန်ဒီအခုကတော်တော်ဝလာတာဖုံးလို့ကပေါင်တရားပဲရှိတာပေါင်တရားတော့တော်တော်ပိန်တာဆိုထိုင်တော့တင်ပါထိုင်တော့လဲကြာကြီးထိုင်တာလေလာနဲ့ချီပြီးထိုင်တာဆိုတော့ဟောထိုင်စားတယ်ဟောတင်ပါဒီလိုမျိုးဝိုင်းလိုက်ပူလာမိစားနဲ့ထိုးတော့မိစားနှစ်ခုကိုဖင်ခုပြီးထိုင်နေရလို့ခံစားရတယ်ခါကြတော့မြိတ်အောင်ကြာတယ်မတ်ဆရာတော်လဲသူ့ရှင်မှာထိုင်နေတယ်ဆရာတော်ကြီးကသူ့ကျောင်းဝင်မှာဟုတ်ကဲ့ဒီတန်းပေးမှုဟိုဇမယောနဲ့မထိုင်နိုင်ဘူးသူကြောင့်မအကုန်လုံးလာထိုင်တာသူကဒီထိုင်ကုန်တဲ့အကောင်ကြည့်နေတာသူ
ဆိုတော့ဟိုလည်းဆရာတော်ပြောတာဆရာတော်လည်းကြောက်တာလည်းပါတာပေါ့နော်။အဲနဲ့ခါစူးစမ်းပြီးရှိတာပေါ့နော်။ပထမတော့မနိုင်ဘူး။တမာရီမှသိဘူး။အာမကောင်းသေးတော့။တောက်ရောက်ကျဲလို့နားနေ။အဲအချိန်ကျလာဆိုတော့သိရသေးတယ်။ဟာဒီချိန်တော့လာပြီဟာ။လာပြီဟာဆိုတဲ့အချိန်လာတာပဲ။နာနာနာကျောင်းအန်ကျေဘုရားမမမရှူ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 နောက်ဆုံးချင်းကုန်းတည်းဆရာတော်ကြောက်တာနဲ့ပဲမလုံရဲချင်းကုန်းတည်းတနားရီတိုင်းဆိုတနားရီပြည့်အောင်ရှူရတာဒါတစ်ခါကျနာရီဝါတော့တည်းစနာနေနာနာပဲမပြင်းလည်းမပြင်းရွှေ့လည်းမရွှေ့ရောဆရာတော်ကြောက်ရတာသူကကြည့်နေတာမျိုးလုံးကိုဖွင့်မကြည့်ရဘူးပြောမစွတခြားရွှေ့လို့ဆိုတော့ပြောတယ်မျိုးလုံးတော့ဖွင့်မကြည့်ရဘူးအဲ့လောက်ကြောက်တယ်ဦးဇင်းတို့ဆရာမလည်းတကယ်ကိုဖြေးဆရာတော်ကြီးဆိုတော့မရအောင်တွေ့ရဘူးမျက်စိရှိတွေ့ကောက်ပြီးပြောတာဘလို့မထားဘူးဘလို့မထားဘူးဘုံစားမှာစပြီးဒီလက်လက်ခေါရုပ်ခေါတာလက်အင်ကြီးလက်ခေါရုပ်ခေါတာအစားမမျိုးသမီးထမင်ဝိတာအစားပြောတာတို့နဲ့နဲ့တော့မဝင်နဲ့အဲ့ဒါပြောရရေးပေါ်ပေါ်ကြအောင်ပြောတာပြောတတ်တယ်သူပြောလို့ပြောတယ်မြိုင်ဖက်နဲ့နာအောင်ပြောရတာရှင်းစရာတော့များဟိုထားတော့အဲ့ဒါတော်ထမ်းအောင်နော်တော့အဲ့ရဲလေးတော်တော်လေးရလာပါတော့ဆယ်လောက်ကျော်လာတဲ့ခါကျတော့ဒီနေ့မှာပွားပြီးတော့တည်တော့ဘောက်ဆောင်ငခုံအဲ့လိုဖြစ်လာလို့နာတဲ့ဥစ္စာဘောက်ဆောင်မနိုင်ဝဲကြီးနာတယ်ဘောက်ဆောင်ကြီးနာနေရမထင်တာလေဒါမဲ့အဲ့ဒီတနေ့မှာကျွန်တော်ဘလို့ဖြစ်လဲဆိုတော့ဒီနာတဲ့အဝိုင်းဒီအဝိုင်းကပထမဘလို့တည်လာလဲဆိုတော့ဒီမှာကျင်းလိုက်ကျေလိုက်ပြတာဟာအဲ့လိုမတည်လာကျေဝါလိုက်ကျင်းဝါလိုက်ကျေဝါလိုက်ကျင်းဝါလိုက်ဟာအားရှိလာတော့နော်ဘောကဒီလောက်ဝိုင်းပူနေတာလဲဆိုရင်ကျင်းအဲ့လိုဖြစ်နေတာဆိုနည်းနည်းခံလို့ကောင်းပါဘူးခံလို့ကောင်းပါဘူးဆိုတော့မှတ်လို့ကောင်းပါဘူးဘာကဟာဟုတ်ပြအတက်ပါအတက်ပြခစားအပြီးရှိတော့ပုံပြီးတော့ဒီဝေဒနာတရားကိုပြောတာသမာဓိဖြစ်ဖို့ရအကြောင်းပဲဝေဒနာဖြစ်တာအာမင်ရတယ်ဟုတ်လားဆူဆိုက်ပြီးတာကိုရှုလိုက်ကိုကသူ့ကိုနာမရှုလို့သမာဓိအားလည်းကိုတက်သွားတဲ့အချိန်မှာနော်အစားတော့ပဲပါတာပေါ့နော်စားတဲ့စားတော့ကလည်းဟိုစားကောင်းတယ်ဟိုခန္ဓာကိုယ်ချီဝါဖြစ်အောင်ပေါ့နော်ညီမြအောင်ဖြစ်တယ်အဲ့လိုဟာတွေပေါ့အဲ့လိုသဘောတွေเนี่ยผิดตัวไปสมมุติญีญ่ะว่ะเอขณะโกริยะบอกก็เลยญ่ะตัวได้ฮล่ะขณะโกริยะบอกก็เลยญ่ะตัวได้เนาะซ้าได้อสาตอกก็เลยเวตินติญ่ะตาได้หาโอซ้ายาได้พวกเราอปูเอยาได้กองไอ้เฉยมาซาร่อจองมาตั้วถ่ายยาได้ซาร่อจองอ่ะอมตะเอยาโอซุนนี่ได้จองเนี่ยสวยปู่นี่เอาจองนี้เนี่ยคุณนายจองนี่เตเตเน่งๆเลยကျတော့ကြောင်းတော့သူကခမ်းမြင်းမြင်းနှစ်ထပ်ဆောက်တာသူကအခြေခံရှိ။အော်သူကြောင်းကဘလို့အေးမန်းမသိဘူးကွာဆိုတော့ဟိုတစ်ဖက်ကလည်းကန်ရှိတယ်။အမြင်လည်းမြင်တော့တကားဖွင့်ထားလိုက်ရင်တခါအဲအကုန်းလို့ပဲကြည့်။အေးအဲ့ချင်တော့အဲ့လိုအခြေအနေတွေကအကုန်လုံးကြောင်းတော့ပြည့်စုံသွားတာပေါ့။ပြည့်စုံသွားတဲ့အခါအဲ့လိုလည်းတွေ့လိုက်တဲ့အခါကြောင်းဟာအမှန်အားတက်လာတာဟော။ဟာကြာနာရှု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 တော့ကရှုလေရှုလေရှုလေပို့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 ပြီးတော့တမားကြီးအာကောင်းလာလေကောင်းလာလေဘလိုဖြစ်လာလဲဆိုအဲ့လိုအချင်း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 ကစားနေရာနေသူကလူကစားရောကိုစိတ်ကဖြစ်တာမဟုတ်ဘူးသူကသူအာယုံကပြပြင်းပြင်းရနောက်ဘလိုဖြစ်သွားလဲဆိုတော့ပြင်းပြင်းကျင်းသွားပြီးတော့ဒီမှာအခလေးနဲ့ထောက်လို့ဖြစ်သွားစူကနေပူကနေပူကနေပူကနေဒီမှာဟာအဲ့မှာဝမ်းတာဝါဟာတွေ့ပြီဟုတ်တယ်ပြီးပြီဖြစ်လာဖြစ်ပြီးတော့ပြတ်တယ်ဆိုအမှန်ပဲတော့တော့ကြည်နာနေအောင်မဟုတ်တာငကူကတော့ကြောင့်နာလို့ထင်တယ်လေဝေဒနာသဘောအမှန်ကအဲ့မှာတွေ့ဟာဟုတ်တာပဲဝေဒနာတွေကတကယ်တော့ကိုယ်စိတ်ကထင်းနေတာတော့ကြောင့်နာလို့ထင်တယ်တကယ်အာယုံကသူပြနေတာသူ့သူတေးတေးကြီးကြီးလေဒီအာယုံကတော့တစ်ချက်ဖြစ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 ်ပြတ်သွားနေအောင်အဲ့ဒါကိုမမြင်လို့လားဒါကြောင့်တချို့ဆရာတော်တွေကဒီကမ္ဘာတိုင်းနဲ့ဟိုပြပနာတိုင်းနဲ့ချိန်မှာဟိုနာလိုက်မရွှေ့ခိုင်းတာအဲ့ဒီဘောဖြစ်မှာရွှေ့လိုက်လို့ရှိရင်တခါဒီအာယုံကဟုတ်တယ်ဝေဒနာပေါ်မှာသူဒါလည်းဒီလိုတော့ရှိပါတယ်နော်ဒီလိုတော့ရှိပါတယ်တိတ်ကြီး
ဘလို့မအောင်မရှုမှတ်နိုင်ဘူးဘလို့မကိုစံတွေးခြင်းမလုပ်နိုင်ဘူးကျွန်တော်ရွှေ့နိုင်ပါလေရွှေ့ရဲဆိုမှလို့ဘလို့ရွှေ့အောင်လဲမှတ်နေရှိမှတ်ရှိရွှေ့ခြင်းနဲ့စိတ်ကစားတယ်နည်းနည်းလေးသူကဟို release ဖြစ်သွားနည်းနည်းလေးတက်တာပို့ပို့သွားတယ်ဘောရှိလေ release ဖြစ်အောင်ရွှေ့တော့မဟုတ်ဘာလို့ဆိုဒီဝေဒနာအာယုန်ဒီဦးဇင်းတို့ကမ္မထံအလုတ်အတွက်အသုံးချလို့မရဘူးတမာရီဖြစ်အောင်လည်းလုပ်လို့မရအောင်သူကတိတ်သူကတအားပြင့်ထန်နေတဲ့အချိန်ကိုယ်ခန္ဓာမခံနိုင်ဘူးပေါ့မခံနိုင်တဲ့အခါကျတော့တမာရီတော့ပြောဒီတိုင်းမှန်ဒေါသပါဖြစ်ဒေါသဖြစ်နေဆိုတော့ရွှေ့ခွင်တော့ရှိရဲ့သို့တော့အဲ့ဒါလည်းပဲခုနရွှေ့ရင်တဲ့စိတ်ကလေးကိုမှတ်ထားခါတမ်းပြီးရွှေ့ပြလိုက်မှာပေါ့ပထမရွှေ့ရင်စိတ်မှတ်လိုက်မှတ်ပြီးရင်တခါပြန်ရောကြသွားတယ်လို့ဆန်းကြည့်ပြောဖုန်းဖုန်းတော့လူဆန်းကြည့်ဘူးလေဆန်းကြည့်မှားတယ်မှားတယ်ရွှေ့ကျင်တယ်ရွှေ့ကျင်တယ်မှားရင်းနဲ့ဟိုအာယုံကဟိုဘက်ပြောင်းသွားတဲ့အခါကျတော့နားတဲ့ဟာပြန် intensity ပြန်ကျပါပြန်ကျပြန်ရှုလို့ရပါပြန်ရောအဲ့လိုနဲ့တွေကိုအချိန်ကပြည့်သွားမှာမျိုးရှိဟုတ်တယ်ဒီလိုလည်းအဲ့လိုခံရတဲ့ဟိုဖြစ်တော့ဒါတူအတဲ့သူဒါကြောင့်ဆိုတာခန္ဓာကိုယ်ကပြသွားတယ်ကိုယ်ခန္ဓာကိုယ်ကတောင်းကြည့်တယ်ကိုယ်အမြဲတဲ့အမှန်ကိုပြတယ်ကိုရမကြည့်ကိုကြည့်နေကြည့်ဟာဒီဘောဘာကောင်းတာလဲတပည့်တော်မြင်ရတော့လေတကြံတော့ဘယ်လိုလုပ်လဲဆက်ကံပို့ပါဆိုတော့မဟုတ်ဘူးဝိပဿနာကြောင်းပို့တာပေါ့ခုရင်းနဲ့ပဲအကဲရယ်အော်နော်မှာခုနရဲ့မြောင်းတော့နေမှာပေါ့ဟိုလာမနေ့အာယုံစားပြီးတော့အနေထိုင်တာတော့တော့နေ့လည်းနာရီတိပါဟုတ်ဟုတ်ဟုတ်ဒါဆိုအဲ့တော့ကဖြစ်ဘူးရဲ့ပါဘောလေဒါကြတော့ခုဉာဏ်ပြောတယ်လို့ပဲမင်းတို့ဟုတ်ဘာလို့မျိုးအဲ့တော့ပီတိဖြစ်လာရင်အဖြစ်လာရင်နောက်ဆုံးနာရီတော့ကြာတာတော့ပြောရလို့တော့ဒီပြန်လဲလာလို့ဖြစ်လာရောပြများတော့အဲ့ရနေများတော့အဲ့မှာအဲ့ပတ်စင်ကတော်ရမတရားမပြန်တော့အဲ့လိုဆရာတော်ကြီးစမ်းတော့၃ရက်အဲ့လိုဖြစ်ရတယ်။တရားမပြန်တော့ဒီတော့လေဥတော်သားကြီးဖြစ်နေတော့လေ။အထူးခြားခြားမနဲ့ဆိုရင်လေ။ तू ကမတ်တကြောင်မှာ၄နာရီဆိုတာမဟုတ်ဆိုတာတင်းဆွဲကြည့်လိုက်လို့ပဲ။ဟုတ်။ဘာလမ်းနေမှမလို့ဒုက္ခ။ဒါတော့ဒီမှာဒါလို့ဖြစ်နေတဲ့အချိန်မှာတဲ့ဘယ်လိုရှိရပါ냐။တချို့ကတော့ငိုကြတာပဲ။တချို့ကအများကြီးပဲဒီမှာတော့ဖြစ်ကြ။တော့အဲ့ဒီတော့ကဝိဒနာကနေပြီးတော့ကြိုးကျင်နေဟောဒီရောလျှောက်ကျင်နေဝိဒနာကိုမှန်ရင်မှန်ရင်လည်းအဲ့လိုပေါ့တစ်ခုတိုင်းကိုကြော်သွားပြီးတော့မှအဲ့လိုဖြစ်တယ်ဘုရနောက်ပိုင်းပြီးတော့မခွဲခင်ပေါ့လေဒီခွဲရောလို့ပြောဒီဟာတရားလို့သိလို့ရင်းနဲ့ပဲအခုနေဟိုအပေါ်ကြီးလျှောက်တဲ့အားလို့အမှန်မှန်တော့ဒါပေမဲ့နားလည်းခါကြရတဲ့နည်းနည်းလေးချွေပြီးတော့မှလှုပ်လိုက်တော့အာယုံတော့ပြတ်သွားတယ်ဒါပေမဲ့ဒီဘက်ကဦးဇင်းကျိုးလို့လျှော်သွားတယ်ပြန်လာတယ်ဘာလို့လဲအဲ့ဒီမှာဟုတ်ငင်ရဖြစ်ခဲ့တဲ့ခါမျိုးပေါ့ပြန်မဖြစ်လာတော့ဘာကြောင့်လဲအဲ့ဒါကျွန်တော်လဲလို့အခုမရတော့ပြီးတော့ဇင်းဝင်တော့ပြီးတော့ခုနှစ်ရက်ဝင်ရ3ရက်မြောက်လား4ရက်တော့မှာကြာကြီးကိုထိုင်နိုင်သွားတယ်ပြီးတော့ဝိသနာကိုမှတ်အကောင်းလာတဲ့ခါကျတော့အဲအဲ့ဒါဆိုရင်တော့ကိုเจ้าကိုသိပြန်မရကိုเจ้าကိုသိပြန်မရဘူးဆိုတော့ဘာလို့နေလို့လဲမရတော့မရဘူးအခုကတော့လေထိုင်လို့တော့ရတယ်အတဏ္ဍာဒါပေမဲ့နည်းနည်းတော့အချိန်ကြာပြောရည်ဒီလိုပေါ့လုံးလိုက်တော့လေဒီလိုဒါပေမဲ့ over all ဆိုအဲအဲအကြောင်းပြောတာပေါ့ဒါဆိုရင်ကိုယ့်အကြောင်းကိုယ့်အကူတည်ငါဒီမတိုးတက်လာအောင်ပြောတာဆိုလိုတာကတော့အဲ့ဒီအချိန်နေပြန်မရဘူးဆိုတာအဲ့လိုမျိုးအာယုံကိုကိုကမရှုနိုင်ဘူးဆိုတာကိုယ့်ရဲ့စိတ်မှာဆွမ်းအားတက်တည်ကြတယ်နော် concentration level ကအဲ့လောက်ထိမရောက်ဘူးပေါ့နော်အဲ့လိုတော့တဲ့နေရောအများတော့ဒီလိုဖြစ်ဖို့တော့မှန်ပြောလို့တော့မရပါဘူးအဲ့လိုတော့မရဘူးပေါ့ဘာလို့ဆိုတော့ဒါဖြစ်ဒါမဖြစ်လို့ဘယ်သူကအမိန်ပေးလို့ရပြောတော့ငယ်တော့တော့တစ်ခုရှိရဒီဆွဲကောင်းတယ်ဆွဲကောင်းတယ်ခံနိုင်ရရှိတယ်ဆွဲလို့တော့ပါဝိရိယဝိရိယဝိရိယလို့ခံနိုင်ရရှိတာမရှိတာထက်ကိုအဲ့ဒါမဟုတ်ဝိရိယဆိုတော့အဓိကတော့ခံနိုင်ရရှိတာမရှိတာမဟုတ်အဓိကစိတ်ရဲ့ခွန်အားတတိကခန္ဓာဝိရိယပါတယ်ဝိရိယတခုလည်းမဟုတ်ဘူးတတိပါတယ်တမာတိပြောတယ်เนาะတတာပါတယ်ယုံကြည်ချက်ကလည်းပြင်းထန်တယ်ယုံကြည်ချက်ကလည်းပြင်းထန်တဲ့အခါကျဒီလိုလေးတွေ့သွားတဲ့အခါကျတော့ဟုတ်နော်လို့ပေါ့အာယုံကဒီလိုကိုယ်အကျဉ်းကျယ်အာဖြစ်လာနော်တော့ကြောက်ကြည်ကြည်အားကြီးဟာပူနေတဲ့ဝိုင်းပြားကြီးချက်ကြီးဟာเนา
ဗီဇာကြီးဘယ်နှခုတော့ထိုင်နေရလို့ပူနေတာအဲ့လိုဖြစ်လာတဲ့အခါကျတော့ယုံကြည်ချက်ကပူဖြစ်လာတဲ့အချိန်တရားပူဖြစ်လာဟုတ်တာပဲတပြီးတော့မင်းတော့ငါမင်းတော့မထင်နဲ့ဆရာတော်ခေါ်တဲ့ဟာမျိုးငါခန္ဓာကတွေ့တော့မထင်နဲ့ဆိုစိတ်အားလည်းတက်လာအဲ့အချိန်မှာဝီရိယကလည်းပူပြီးတော့တက်ကွန်စန်ထရေးရှင်းကလည်းအဲ့အချိန်မှာတက်သွားတဲ့အချိန်မှာတော့ထိုင်နေတယ်ဆိုခုနကတော့တွေ့တာတွေ့ရနော်ဆိုအဲ့ဟာမျိုးဒါပြောချင်တာကတော့ခုနစိတ်တည်းကဖြစ်ပြက်ဖြစ်ပြက်ဒီလိုသွားနေနာရယ်သိတဲ့စိတ်နာတော်သိတဲ့စိတ်ကစိတ်အနေနဲ့ပြောရင်ဗာစိတ်ပြောတာကာယဝဉ္ဇဉ်စိတ်လေဘယ်မှာနာနာခေါင်းမှာပဲနာနာဖြစ်မှာနာနာလက်မှာပဲနာနာခြေမှာပဲနာနာဘယ်မှာပဲနာနာဗာစိတ်လေကာယဝဉ္ဇဉ်စိတ်ဟုတ်လားဖြစ်တည်တဲ့စိတ်ကြည့်တယ်ရစေဖြစ်ပြီးချုပ်တာဖြစ်ပြီးချုပ်သွားတယ်ကိုကမသိတော့ကိုကစောင့်ကြည့်မကြည့်လို့ကြည့်တော့လည်းပဲခုနပြောသလိုပါဖြစ်လဲစိတ်ရဲ့ဆွာတတ်ဒီ၅မျိုးမပြည့်မသိဘူးဒါပြည့်မှသိဘူးအဲ့တော့အချိန်တိုင်းခါတိုင်းလည်းသိနေမှာတော့မဟုတ်ဘောက်ဆိုအဲ့ဒီဆွာတတ်ဒီကတက်ကြရှိတာဟုတ်ဗျာအများနဲ့ဒီ၅မျိုးဘယ်မှမပြည့်စုံမဖြစ်နိုင်ဘူးလေတော်တာပဲဖြစ်သွားအောင်ရောက်တယ်ရောက်အောင်သွားအောင်လုပ်နိုင်ရင်တော့တမျိုးရောအဲ့ဒီမတိုင်ခင်မှာတော့အတက်အကျဆိုတာရှိတာအတက်အကျဆိုတာအကြောင်းညာမျိုးရှိတယ်လေဟုတ်လားရုပ်ပိုင်းဆိုင်ရာရှိတယ်ခုနကလူကမသိမှအစားတော့ကကိုနဲ့တင်းတင်းစားတဲ့ဟာမစားဘူးဆိုရင်ဘယ်လိုလုပ်မလဲညအေးမွားထားလို့ဘယ်နဲ့လုပ်ဒါမျိုးဖြစ်ဆိုကြပါလို့ပြောရဲဟုတ်လားဆိုအကြောင်းညာတော့အများကြီးရဥမာဥတုကလည်းမမြတ်တော့ဘူးကိုစားနေတာစားလေးတယ်မဆိုကိုကချင်းစားရမယ်အရှင်ချင်းစားခြင်းနဲ့ရနေတာအချင်းမရှိဘူးဆိုရင်လည်းပဲမဖြစ်နိုင်ဘူးလားဆိုတော့အကြောင်းနေရာတော့အများကြီးရှိတယ်နော်ဆိုတော့အရိယာမဖြစ်ခင်ဒီဘက်အပိုင်းမှာတော့အတက်ကြရှိတယ်ဒါကြောင့်မပြောတခါကျရင်လည်းတက်လာမယ်တခါကျရင်ပြန်ကျလာဒီလိုတော့ရှိဘလို့ပဲရှိရှိကိုရဲ့တောင်းရတော့ပါလဲဒါကြောင့်ဘုံဘုံပြောတာကျိုးအမြဲတမ်းအားစင်ကံမြဲဆွဲအားထုတ်ရမယ်အဲ့ဒါမှတော်သွားကြမှာအားတစ်ခါလုတာပြစ်ထားလိုက်လို့တော့သွားပြီဒါတခုလိုပဲတန်ကြီးတက်သွားလိုက်တာတော့သူဘလုံးမကိုတုံးလို့မရတော့ဘလောက်ထက်တဲ့ဒါပြစ်ပြစ်ထားလိုက်ရှင်မြဆက်လို့ပြန်ဒီအေးဘာမျိုးမနေကျင်တော့အဆိုင်မောက်ရတာဟုတ်ကိပိုင်နဲ့သူချရလို့ဒီဒါဒီလိုက်တဲ့စိတ်ကြီးတွေပါဘုံကြီးမတားတော့ဘူးအဲ့လိုတော့မဟုတ်အဲ့လိုတော့မဟုတ်ပါဘူးဘာအဲ့လိုလည်းပြောလို့မရပါဘူးအာဒီအလုံးလုံးတာကတော့စိတ်ဆန္ဒရှိရလူတရားကလူဝိကြောင်လဲတာလုံးလို့ရမယ်ဆိုတာပြောတာပြီးဒါဟာအာမနုအလုံးနော်ဒါကိုဒီတော်ရပါဖြစ်ချင်းနေဆိုရင်တော့ဟေးမင်းတို့မရဘူးအကုန်လုံးဘုံကြီးဝရမယ်ဒီလိုပြောခဲ့တာမဟုတ်ဘူးဒီလိုပြောခဲ့တာမဟုတ်ဘူးဒါအယူလွဲမလွဲနဲ့နော်ဖြစ်တော့ဖြစ်မှာတောင်းတော့မတူဘူးပေါ့ပြောင်းတော့မတူဘူးအားထုတ်လိုက်တဲ့အခါကျတော့ကိုယ့်ရဲ့ငကွာပါရမီတက်ခံအကြောင်းလို့ဒီအာယုန်တွေကိုမလိုချင်တော့ဒီအောင်တဲ့နေရာကိုစိတ်ထိတ်ကဟိုဘယ်လိုခေါ်မလဲမပြောနိုင်တော့ဘူးဖြစ်လာဆိုတာလည်းဖြစ်နိုင်တယ်ဒါကတော့မဖြစ်အောင်လို့ပြောမှာတူတော့ခုနပြောလို့အားထုတ်ရလို့မှဟွန်းငါသားနဲ့သမီးနဲ့အိမ်တော်နဲ့နေလို့မရတော့ဘူးလားဆိုတော့လည်းမဟုတ်သေးဘူးလူတိုင်းတော့အဲ့လိုမဖြစ်ဘူးရှိကပါရမီကိုယ်ကတက်ခံရှိရင်တော့ဖြစ်နိုင်တယ်ဒါမျိုးဖြစ်နိုင်တယ်ကျဲလို့မရှိရနော်ဒါကြောင့်ဟိုတချို့လည်းဒီတက်လူဝဲကြောင်နဲ့ဟိုလူဝဲကြောင်နဲ့ဟိုရာနာဖြစ်သွားကဲစိတ်လည်းမတန်းဘူးလိုက်မှနိုင်မှလူရာတော့အများထုတ်ဖို့လိုတယ်အဲတော့အများလေ့ကျင့်နေဖို့လိုတယ်ဆိုတော့ဟို physical exercise ပေါ့ခန္ဓာကိုယ်လေ့ကျင့်ခန်းတော်မှာစဉ်းစားကြည့်နော်ပုံမှန်နေတိုင်းမလုပ်သွားနဲ့ပြတ်သွားလို့နောက်ပြန်လုပ်ရင်နာတာဒီလိုတော့ဖော်တော်မှဖြစ်နေတယ်ဆိုအားရှာဆရာတို့ဟုတ်တယ်လိတိရတယ်ဗါလေလို့ပထမဝင်နေတယ်ဆိုဇိမ်းအဲ့လိုဆူတောင်းပါနဲ့တကယ်တော့ကိုလို့ကျင်ဖြစ်တယ်ကိုမှုသားရဲ့တကယ်တော့ခုနပြောလို့ဒီအဓိပတိတတ်တာလေးခုရှိတယ်ဗါနံပါတ်1ကဗါလေဆန္ဒဓိပတိဆန္ဒရှိဖို့လို့ဆန္ဒရှိရင်ရတဲ့ချိန်လေးကိုရအောင်လုပ်ယူဆန္ဒမရှိတော့တော့ဆန္ဒမရှိဝိရိယရတော့ကပါပါဆန္ဒဝိရိယပြီးတော့
ပါလဲစိတ်ပြီးတော့ပညာဒီပ္ပိပစ္စည်းမှာလေသန္တာအဓိပတိဝိရိယအဓိပတိစိတ်ဓာအဓိပတိဝိမန္တအဓိပတိဝိမန္တဆိုတာကတော့နာမည်တစ်မျိုးနဲ့ပြောနေတာပညာကိုပြောတာဝိမန္တကိုပြောဝိမန္တဆိုတာပညာကိုပြောတာပါဠိလိုမှာဝိမန္တအဲ့ဒါအဓိပတိတတ်တယ်ဒါအဓိပတိတတ်တာအဲ့ဒီ၄ချက်၄မျိုးရှိတယ်ဆန္ဒရှိရင်ဉာဏ်ရည်ပါလားဉာဏ်နဲ့ဝိရိယတို့ဟုတ်လားစိတ်တို့ဆိုတော့ပါလားနော်ဒါကြောင့်မလို့အဲ့လိုနားလဲရမှာအဲ့တော့အဲ့တော့စိတ်တခုရဲ့အသက်ဆိုတာတကယ်ပြောတော့တာအဲတူတူလေးရေကိုစင်းတို့ကိုစင်းတို့ခုနတည်သွားတယ်နားတယ်ဆိုတော့အဲဟိုဟာမီးဒီဒီအကလေးနဲ့ထိုးဟိုဟာနားလာမဟုတ်ပေါ့ပူလာလေအဲ့နဲ့ထိုးသလိုပူပူနဲ့ပူနဲ့ဖြစ်သွားတယ်ဆိုတာအမတန်ဒါအကျဉ်းမြင့်ရှိတယ်ကတကယ်သိရင်ဒီတက်ပြညာဟွာလေတည်တဲ့စိတ်ကပူတာကိုတည်တဲ့စိတ်ကနော်ဒီအခုဝီတိတစ်ခုလုံးပေါ့အခုဝီတိဟိုထိတိစိတ်ပေါ့ခုကနော်ဖြစ်နေတယ်နာတော့မှတ်နေတာပေါ့ပူတာမှတ်တာလည်းထိတိစိတ်ပဲလေအဲထိတိစိတ်ရဲ့ကာယဝိညာဏဝီတိဆိုတာရှိရလာမနောက်ချောနော်သူကထိတိစိတ်တစ်ခုလေးမဟုတ်ဘူးလေဘုန်းဘုန်းကပြောပြီးသူကအစဉ်တန်းနဲ့ဖြစ်ရတာထိတိဒီပူတယ်ဆိုတဲ့အခံစားချက်နာတယ်ဆိုတဲ့ခံစားချက်တိဖို့ဆိုတာစိတ်တွေက18ခါ18ကြိမ်ဖြစ်ရတာပေါ့မျိုးစားမတူဘူးလေမြစ္ဆာဒရဝဇန်ဆပြီးတော့ဒရာယုံအထိမို့18ခါဖြစ်သွားအဲ့ဝိတိတစ်ခုလုံးကချုပ်ပြီးတော့တည်ရတယ်ဒီမှာကြီးอ่ะအဲ့လိုပဲတည်ရအဲ့ချိန်မှာတော့ဘုံတော့တကယ်ဒီလိုစိတ်တစ်ခုရဲ့တစ်ခုချင်းစီရဲ့ဖြစ်ပျက်ကိုမတည်ဘူးဒါပေမဲ့အဲ့လောက်တည်ရင်ဟိုအဲ့လိုဖြစ်လာတာခုနကဒီလိုမိစားလေးနဲ့ထိုးနေလို့ဖြစ်လာခုနကတော့ဖန်ခွဲတွေကွဲတော့ပရာခဏလာလာကွဲထွက်သွားတာမတည်ဘူးအဲ့ဒါတို့ဝီတိတစ်ခုလုံးကိုခြုံပြီးတော့နော်အဲဝီတိတစ်ခုလုံးရအဖြစ်ပြက်ကိုသိပါအဲ့တော့ကြောင့်ဘုလိုလေးတလဲလုံးလေးတွေတောင်းတယ်လို့ဟုတ်ကဲ့သူလိမ့်ပြီးတော့အစင်ပိုင်းလိမ့်သွားတာကြတော့တူတူပဲတူတူပဲအေးပေါ့ဟုတ်တယ်တူတူပဲတောင်းတောက်တော့ဟိုပါတော့ခံညီမုံညီမတူဘောဒါတောင်းတောက်မတူဘူးချေးကကိုလုတ်ခဲ့တဲ့သူရဲ့ practice ပုံကြောက်နေတော့မတူဘာဖြစ်ဖြစ်ဟိုဒါကတော့သဘောကတူတယ်ပေါ့နော်သဘောကတူတယ်ဥမာကြီးเนาะအဲဟုတ်ပြီအဲ့တော့တကယ်ဖြစ်နေတာကတော့စိတ်တစ်ခုဒီစိတ်ရကနာခဏငယ်နဲ့တွေ့ရင်သုံးချက်ရှိတယ်ဥပတိပဲဥပတိဖြစ်တိပဲဖြစ်တိပဲဖြစ်တိပဲတော့ရှိတယ်เนาะဒီလိုသွားရတယ်စိတ်တိုင်းအာစိတ်ပဲဖြစ်ဖြစ်အဲ့တော့အဲ့ဒီအခုပြောနေတာဒါစိတ်ရဲ့အသက်ကတကယ်ပြောရင်အဲ့လိုဒါဆိုရင်ရုပ်အသက်ကိုဆက်ကြည့်မယ်เนาะအာဒီမှာအဲ့တော့ဒီပရမတ္ထတရားတွေဆိုတာသူကဖြစ်ပေါ်ဝေးရာအကြောင်းပြည့်စုံညီညွတ်မှဒီပရမတ္ထတရားတွေကနော်ဖြစ်လာတာအဲ့တော့ရှင်းဥစ္စာဖြစ်လာတဲ့ခဏကိုဥပ္ပတ်ကိုရှင်းပြရနေတာနော်ဥပ္ပတ်ခဏဆိုတာကိုပြောပြရတာဥပ္ပတ်ခဏဆိုတာခုနဒွါရအာယုံတိုက်လို့ပေါ့အစသဖြင့်အဲ့လိုအကြောင်းတရားတွေဆိုင်ရန်ဆိုင်အကြောင်းတရားတွေကြောင့်ရှင်းဥစ္စာစာတော်ကမရှိသေးဘူးခုမှစဖြစ်လာတယ်အဲ့ဒါကိုဥပ္ပတ်ခဏလို့ခေါ်ဟုတ်ပြီနော်အဲ့တော့အဲ့လိုဖြစ်ပြီးတဲ့နောက်မှာမချုပ်သေးခင်မပြတ်သွားသေးခင်မှာတီးနေတဲ့အခိုက်အတန့်လေးရှိအဲ့ဒါကိုထိခဏလို့ပြောတာအဲ့ဖြစ်ပေါ်ပြီးတဲ့အခါပရမတ္ထတရားတွေရဲ့သဘောအတိုင်းပဲအကြောင်းတရားတွေချုပ်သွားတဲ့ရင်သူတို့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေလည်းချုပ်သွားတဲ့အတိုင်းဟွေပြောက်သွားတဲ့အဲ့လိုချုပ်ဆုံးသွားတာကိုတော့ဘင်ခဏလို့ခေါ်တာဟုတ်လားဘင်ခဏလို့ခေါ်တာအဲ့လိုဒါဥပ္ပတိဘင်ကိုရှင်းပြတယ်သဘောတဘာဝနော်အဲ့တော့ဥပ္ပတိပဲဆိုတော့ခန္ဓာငယ်၃ချက်နဲ့ညီမျှတယ်တဲ့စိတ်တခဏတစ်ချက်ကတဲ့မျက်တောင်တစ်ခါလျှက်တဲ့ပြက်ခံကာလလေးမှာအဲ့လိုစိတ်ကစကနာပေါ့ဂရေသသိန်းညော်ရှိတယ်အဲ့လိုကျမ်းစာမှာအဲ့လိုဆိုတာစာမှာအဲ့လိုဆိုတာအဲ့တော့စိတ်တခဏတစ်ခုဆိုတာမျက်တောင်တစ်ခါအတွင်းမှာဆိုရင်တဲ့ဂရေသသိန်းပုံလို့ရှိရင်တပုံပဲ
အကျံပြတာမှာဒါမှအကျံပြတာအကျံပြတာဆိုဒါကြောင့်ပြောတာတကယ်လက်တွေ့အလုံးလို့တဲ့ကဘုံဘုံပြောပြတယ်ကြောင်းပြောတာစိတ်တစ်ခုခြင်းစီရဲ့ဥပတ္တိပင်ကိုသိဖို့မလိုဘူးခုနကဝိသိစိတ်တစ်ခုလုံးခြုံပြီးတော့သိရင်ကိုလုံလောက်လုံလောက်ဒါကိုပြောတာဒါသီအိုရီကပြောပြတယ်နော်ဒါကိုပြောတာဟုတ်ပြီနော်တော်ကြကြဟာဒီလိုမှဆိုတပြည့်တော့ဘယ်သိနိုင်ကြရှိအောင်မလားဒါကတော့သိနိုင်တယ်ဖျားဖြောင်လို့ဖျားသိလို့ဟောတူရန်သိလို့ဟောထားတာဒါဒီသီအိုရီကဘယ်သူမှထောက်ထားတာမဟုတ်နော်တကယ်သဘာဝတူရန်တွေ့ပြီးသိပြီးဟောထားတာနော်ဖျားပဲသိရယ်ယဟန္တာတော့ဟုတ်ညဖျားလောက်မင်းဖျားလောက်မင်းလို့ရန်တာဟောနေဖျားကအဲ့ခစ်ကဒီစာမေးမပေါ်သေးဘူးလေဒါကိုမြေလို့သူပြောခဲ့တဲ့ဟာလေပြောခဲ့တဲ့ဟာကိုယဟန္တာတွေကဒါစဉ်းနေစဉ်းနေရေးလာပြီးတော့မှဒီဟိုမှာနေပြီးတော့မှဗီဇာဖြစ်လာပြီးဗီဇာနေစဉ်းစဉ်ဒီစမတ်ဆောင်းနေပြီးတော့မှအခုစာရောက်လာတယ်ဆိုတော့အဲ့ဒီကြားထဲမှာကြာတော့အဲ့ဒါတွေကိုလိုက်မှတ်နိုင်မဲ့ပုံကိုယ်ကယဟန္တာတွေတော့ကအစွမ်းထောက်ဖြစ်မှာပေါ့ရန်တာရီမလို့လုံးစီပတ်စီမမေ့မပြောင်းမှတ်နိုင်တာဟောဗျာမှတ်တဲ့ခါလဲတေချာနားလဲရမှာသူတို့ဒီပိဋကတ်သုံးမှာအကုန်လုံးကိုတယောက်တည်းရမှတ်ထားတာမျိုးမဟုတ်ဘူးသူအနေနဲ့သူ group နေရှိတယ်သူဥမာဆိုကြပါစို့ရှင်သာရိပုတ္တရာရဲ့တပည့်ကြီးဆိုလို့ရှိရင်အဘိဓမ္မာပိဋကတ်ကိုစောင်းရတယ်ဝင်းနီးတည်မစောင်းနိုင်ဘူးဝင်းနီးကိုသူတို့ဘာဟမ်းမရဘူးနားတော့နားလဲပေါ့နော်ဘာဟမ်းမရဘူးအေးဒီရှင်သာရိပုတ္တရာတပည့်တွေကအဲ့ဗိဓမာကတော့လာမဆန်းတဲ့တရေနုထာကြီးစိုးခိုင်းတော့ရတယ်ဘာလို့ရဟန္တာဖြစ်တဲ့အတွက်ကြောင့်မို့တတိယလည်းပဲအကောင်းတယ်လေကိုယ်တတိယနဲ့သွားရှင်မတွက်နဲ့ကိုယ်တတိယဘာမှရှိရမလို့နော်ရဟန္တာရဲ့တတိကောင်းတဲ့အတွက်သူဆောင်းလောင်းလောင်းမအကုန်လုံးမဆောင်ဘူးသူကလူနဲ့သူဥမာအရှင်ဥပါလိရဲ့တပည့်တွေဆိုရင်ဝိနည်းကိုဆောင်ဝင်းနီးမှာထွက်ကန်းကပဲဝင်းနီးနဲ့ပတ်သက်လာရင်ဘလို့အစအဆုံးပြင်ပြန်ကောင်းများအားလုံးရတယ်လို့အားလုံးတပြိုင်တည်းပဲရှိကောက်ယူယူတပြိုင်တည်းသစားမှထွက်တယ်အဲ့လောက်ထိနော်အရှင်အနန္ဒာရဲ့တပည့်တွေဆိုလို့တုတ်တန်မိုင်းဆိုင်အောင်ပါအဲ့လိုဆောင်ရတာအဲ့လိုဆောင်ရအဲ့လိုစဉ်းစဉ်ဒါယန္တာတွေမျိုးဆောင်နေတာကြောင့်မလို့သုဒ္ဓတန်တင်လိုက်တဲ့အခါကျတော့ဒီမှာလည်းဆုံးဖြတ်ကြတာဟုတ်ဆိုတတိယတပြည့်ကြပါလားဒါသဘာဝဘယ်တော့မှဖြစ်နေမှာမဟုတ်ပါဖက်ဖြစ်နေမှာမဟုတ်ဘူးဆိုခေကာလတပြည့်ပြောင်းလဲလာတယ်နော်ယာတိဥရုပါအတိနေအောင်လုံးပြောင်းလဲလာတယ်ကံဒီလည်းပြောင်းလဲလာတယ်ခုခေလူတွေကံမကောင်းကံမကောင်းလို့စိုက်ပျိုးပြီးစားနေရတာခုခေကလူတွေကံကောင်းတဲ့လူတွေခေကဆိုစိုက်ပျိုးစားစရာမလိုဘူးအနေကြီးတူးဖို့ပြီးတော့အနေကြီးတူးမှရရဲဆိုတာဟိုကံမကောင်းလို့တူးနေရတာကံကောင်းတဲ့လူကမြေကြီးပေါ့လူလိုပေါ်တက်လာဟာဗျာခုခေတ်ကတူးရတယ်ဆိုတော့ဟိုကကံတော်နေနေပြီလားစိုက်ရပြီတတိနဲ့မဝဘူးနှစ်တိသုံးတိစိုက်နေရပြီဆိုတော့ဟိုကကံတော်နေကိုကံကိုအဲပြန်ပြီးတော့ချက်တွက်စားကြည့်မကောင်းတော့ဘူးမကံနေတာတော်တော်လောက်ယူရတော့မယ်ဟောပေါ့ခုခေတ်ကအဲ့လိုဒါကြောင့်မို့ဒီလိုနားလေတဘာဝအဲ့မို့အဲ့ဆိုရတဲ့အနာတင်တဲ့ခါကျတော့လို့ဟာဒီတိုင်းဆိုရင်ရှေ့လျှောက်ပြီးတော့ဒီဥစ္စာတွေပျောက်သွားလိမ့်မယ်မဆောင်နိုင်တော့ဘူးရှေ့လျှောက်အဲ့တော့ဘေးစက်ပုံမှာရေးမယ်ဆိုအားလုံးသဘောတူပြီးအဲ့မှာစာရေးခဲ့တာအဲ့ရနေဦးဇင်းတို့ဘာမှပြောက်လာဘာမှပြောက်တာကကြောက်အခရာတင်လိုက်တယ်ပြန်ဆောင်တဲ့အနာတင်တဲ့ခါကျတော့ကြောက်ပုံမှာရေးလိုက်တယ်စာထဘာတန်အနာတင်တော့လူစာအုပ်တွေဖြစ်သွားတယ်ခုဆိုတော့ CD ပေါ်ရောက်သွားတယ်မန္တလေးမှာပြည်ရောကြည့်ဟုတ်တယ်ကျောင်းစားတင်းနေနဲ့ချီပြီးတော့လောက်ရတာဆပ်ပါခဲ့ရဗျာနဲ့နဲ့ချီပြီးတော့ဒါတွေကလောက်ခဲ့ရတယ်ကျတော့ထားတော့ဒါတွေကဟိုရှေ့မင်းတို့လေဒါတွေထားပါတော့ဆက်ဆက်ပြီးပြောရတာအဲ့တော့အဲ့လိုဒါကြောင့်မလို့ခြုံပြီးတော့ဝိသီတစ်ခုပို့ခြုံပြီးတိမယ်ဆိုရင်ဟိုဒါကတိတယ်ပြောနော်နောက်ဆက်ဆက်ပြီးကြည့်အောင်ဒါဆိုရုပ်ရအတက်ကိုကြည့်အောင်စိတ်သက်တည်သွားဆိုရုပ်သက်ရုပ်သက်ကအဲ့ဒီစိတ်ခဏ18ချက်နော်အဲ့18ချက်ကရုပ်သက်တစ်ခုနဲ့ညီမျှဒါဆိုရင်ရုပ်ရဲ့အသက်က
စိတ်သက်18ဆရှိတယ်လို့ပြောလို့ရတယ်။ဘာလို့ဆိုတော့ရုပ်တစ်ခုဖြစ်ပြီးချုပ်ရင်အဲ့ဒီအချိန်မှာစိတ်ကဖြစ်ချုပ်18ခါဖြစ်သွားတယ်။18ဆအသက်ရှိတယ်ပေါ့ဆိုလိုတာရုပ်နဲ့เนาะစိတ်နဲ့စိတ်ကအသက်ပိုးတူတယ်ရုပ်ကဆက်ပိုးပြီးတော့အသက်ရှိတယ်ဘယ်လောက်ဒီရှိလဲစိတ်18စိတ်နဲ့ရှင်ချင်း18ဆအစ18ဆရုပ်ကအသက်ပိုးရှိတယ်ဒီရဲ့အသက်နေပဲအဲ့ဒါနည်းစဉ်းစားရဖြစ်ဘာလို့စဉ်းစားလဲစိတ်ကဟုတ်ပြီ18ချက်ဖြစ်တဲ့ချိန်မှာရုပ်ကတစ်ခုပဲဖြစ်သေးရဲ့တစ်ခုဖြစ်ချုပ်သွားဖြစ်ပြီးပြတ်သွားတာကိုပြောတယ်ဖြစ်ကမြင်တာကိုပြောတာတစ်ခုကစိတ်ကဖြစ်ပြဖြစ်ပြဖြစ်ဒီပြဖြစ်ဒီပြနဲ့18ခါဖြစ်ဖြစ်ဒီပြဖြစ်ဒီပြ18ခါဖြစ်ပြီးမှယုတ်ကဖြစ်ဒီပြတစ်ခါဖြစ်တော့ဗျာမေးအိတ်နေဟုတ်တယ်ဟုတ်အောင်ပါစဉ်းစားအောင်ဒီဟာအခု50ချက်ရှိတယ်ဆို50ချက်ဆိုခုနဖြစ်ဒီပြဖြစ်ဒီပြခဏငယ်နဲ့တွေ့တာ3ချက်နဲ့ပြန်တွေ့လိုက်ခဏငယ်3ချက်နဲ့ပြန်တွေ့တာ3ချက်နဲ့တွေ့လိုက်တော့50ချက်ဖြစ်တယ်ဟေးဘာလို့ဆိုစေ18ခါဒီစိတ်ခဏငယ်နဲ့တွေ့ရင်စိတ်တစ်ခုတစ်ခုကဥပ္ပတိပင်ဥပ္ပတိပင်ဟုတ်ဆိုတော့18သုံးနဲ့မြောက်52တရားဟုတ်လားအဲ့ဒါပြရတယ်မှာနော်ဒါကြောင့်မို့စိတ်တစ်ခုရဲ့အသက်ဒီခဏငယ်3ခုရှိတဲ့အတွက်ကြောင့်မလို့တဲ့ရုပ်အသက်ကခဏငယ်နဲ့တွေ့ရင်52ခုရှိတယ်ခဏငယ်52ခုရှိတယ်အဲ့တော့ဒီ52ခုမှာလည်းပဲအစဖြစ်တဲ့ခဏငယ်တစ်ခုကရုပ်ရဲ့ဥပ္ပတိအဆုံးဖြစ်တဲ့ခဏငယ်တစ်ခုဟာရုပ်ရဲ့ဘင်းပဲ။ဒါဆိုရင်အလဲမှာရုပ်တီးနေတာ49ချက်ခဏငယ်49ချက်ရုပ်ကတီးနေတာ။ထီနေနဲ့တီးနေတာ။ဒါကြောင့်မို့ရုပ်တွေကရုပ်ပိုင်းမှာလည်းလေ့လာခဲ့တယ်။ရုပ်တွေကစပြီးတော့ဒီသူတို့ရုပ်ကဖြစ်စီတဲ့အာဟာရဇရုပ်ဆိုကြပါသနော်။အာဟာရဇရုပ်ဆိုတာရုပ်ကပဲရုပ်ကိုဖြစ်စီတာ။ nutrition ကပဲရုပ်ပဲရုပ်တရားပဲအဲ့ဒါဥစဉ်တော့တဏှာယုတ်တရားကြောင့်ကလေးချွေးလိုက်မွေးလိုက်လို့ရှင်ကြီးထွားတာအဲ့တော့အဲ့ဒီယုတ်တရားတွေမှန်သမျှတည်းတဲ့ထီရောက်တော့မှထီဒီခဏငယ်ဥပတိပင်၃ချက်ရှိတယ်မလားထီဆိုတဲ့အခိုက်အတန့်ကမှ तू အားရှိတာယုတ်မှာဥပတိပင်မှာထီကြမှာအားရှိဘာလို့ဆိုထီရအချိန် तू ကကာလအကြာကြီးရှည်လေရတာအဲ့ဒီအချိန်မှာယုတ်ကယုတ်အစ်စ်တွေကိုဖြစ်စေနိုင်တဲ့ဆွမ်းအားတတ္တိအဲ့ကြမှာရှိဥပ္ပခိုင်မှာမရှိသေးဘူးသူတော့ပေါ့စိတ်နဲ့မတူစိတ်ကတော့အယံမြန်တဲ့နှုံးနဲ့သွားရတာဆိုတော့သူကဖြစ်တဲ့အချိန်မှာပဲသူကအကျိုးတွေပေးစင်တယ်ဆွမ်းရှိတယ်ပေါ့ဖြစ်တဲ့ဥပ္ပခိုင်ခိုင်တာမှာပဲသို့တော့ယုတ်ကြတော့လည်းမဟုတ်ဘယ်ယုတ်ပဲဖြစ်ဖြစ်ယုတ်တိုင်းယုတ်တိုင်းဒီထီရောက်မှာပဲဆွမ်းရှိတီနေတဲ့ချိန်တီတဲ့ချိန်ကပူကြာပူကြာဟုတ်ပါအားကြောင့်ပြောရခေါ့ပြီနော်ဒါစိတ်သက်နဲ့ယူသက်ဒါပုံပုံကဒါနားလဲအောင်ဆိုပြီးတော့ဒီမှာဟိုဟာလေးလောက်ထားတယ်အဲ့တော့ဒီမှာခဏခဏနေအဲ့ဒါလေးမကြည့်ခင်မှာပုံရုပ်ပုံကအကြောက်လေးမကြည့်ခင်မှာရုပ်ရဲ့ဥပခဏနဲ့ဘင်ခဏတို့သည်တဲ့စိတ်ရဲ့ဥပခဏနဲ့ဘင်ခဏနဲ့အချိန်ကာလတူတူပဲစိတ်ဥပါဒာနဲ့ယုတ်ဥပါဒာနဲ့เนาะတူတူပဲအေးအလဲမှာပဲခေါ်ထီမှာပဲခေါ်ွားเนาะအဲ့ဒါကိုပုံလေးနဲ့ပြမယ်အဲ့ခုဒီမှာဒါလေးကိုပဲနည်းဒီစိတ်ကဥပယုတ်ကဥပတထထဲတူတူပဲစိတ်ကဘင်းပြတ်သွားတယ်เนาะယုတ်လည်းဘင်းပြတ်သွားတယ်တူတူပဲကြားမှာခွာနေနော်ဒါကြောင့်မို့စိတ်နဲ့စိတ်တသိမ့်ပါတော့စိတ်စီသိမ့်မတူတူပဲဟုတ်လေအဲ့လိုမျိုးပဲဟိုစိတ်နဲ့စိတ်တသိမ့်ကလည်းစိတ်ဖြစ်တာနဲ့စိတ်တသိမ့်ကဖြစ်တယ်စိတ်ဖြစ်တာနဲ့စိတ်တသိမ့်လည်းပြတ်တယ်စိတ်တသိမ့်ကလည်းပြတ်တယ်ဟုတ်တယ်ဒါပေမဲ့အခုဒီမှာကတော့သူကခဏချင်းပဲနှိုင်းကြည့်ရနော်စိတ်ပြတ်သွားတဲ့အချိန်ရုပ်ကောင်မပြတ်သေးဘူးစိတ်ကတစ်ခုဖြစ်သဥပ္ပတိပင်ပြတ်သွားပြီဒါပေမဲ့ရုပ်ကောင်မပြတ်သေးဘူးတီးနေတော့မှာသူကရုပ်ကထီပဲရှိသေးတယ်အချိန်ဟောရုပ်ကအသက်ပိုရှိတယ်အဲ့တော့ဆက်ကောနစာတဲ့ပို့ရှိရဟုတ်လားဒါကြောင့်သိပြီးွားတဲ့အခါကျတော့ဒီစိတ်ကမရှိတော့ဘူးခန္ဓာကိုယ် body ကြီးကတော့နှွေးနေသေးတယ်ဆက်ပြီးတော့အရှိထီနဲ့သွားနေ
တည်တည်ချင်းသောကရင်နွေးနေသေးတာကြာတော့မှသူပြေးသွားတယ်သူမျိုးလုံးပြူလာတယ်လို့ပါဟာအဲ့မဆိုင်ဘိုးလေးတက်အကျော်လေးပြောအောင်ဟာမဆိုင်ဟာမဆိုင်တည်မှတော့တော်တယ်အကျိုးဆွဲတာမဆိုင်အဲ့တော့ရုပ်ရဲ့ထီခဏတည်းတဲ့စိတ်ရဲ့ထီခဏတဲ့49စဒါကြောင့်အသက်ရုပ်နဲ့စိတ်နဲ့ရှင်းကြည့်ရင်ပေါ့ရုပ်ကတစ်ချက်ပဲဖြစ်သွားပြီးတော့ထီဖြစ်သွားပြီးဘင်းရောက်သွားတာလေဒါပေမဲ့အဲစိတ်ကအဲ့လိုပြန်နော်ရုပ်ကြတော့အဲ့လိုမဟုတ်ဘူးနော်ဒါကြောင့်49စသူကဟိုပြောရှေ့ထီမှာပို့ကြဒါကြောင့်ရုပ်ရဲ့ထီခဏကစိတ်ရဲ့ထီခဏတဲ့ကို49စရှာတယ်တဲ့ဒါကြောင့်မလို့တဲ့ယုတ်ကလမျိုးဆိုဆူဝေးနိုင်မျိုးယုတ်ကလအဆူဝေးတော့ဘုဇလို့မျက်စိနဲ့မြင်နိုင်တာအဲ့လိုထီခဏကြာနေတဲ့အတွက်ကြောင့်မလို့ယုတ်တရားဥစဉ်တို့ခုမျက်စိနဲ့ကုသရှင်တွေမြင်ရတယ်ဆိုတာတကယ်တော့အယုတ်အမုံအများကြီးဘီလီယံဘီလီယံချီပြီးတော့စုပေါင်းမှမြင်တာဒါခဏခဏဘုံဘုံမှာပေးပါတယ်ခုခေတ်တယ်လီဗီရှင်းတွေမှာဒါအောင်ပြောနေတယ်သူတို့ပစ္စယ်ဆိုတာပြောတာကင်မရာတွေမှာတယ်လီဗီရှင်းတွေမှာခုခုဆို high definition HD ပေါ့နော် high definition ဆိုရင်တို့ဒီ square inch လေးမှာဟိုတို့ spot လေးတွေอ่ะเนาะ1080နေလေးရှိတယ်ဒါမှ HD ကိုဒါမှပေါ်တဲ့ image က clear ပို့ပြီး clear ဖြစ်တယ်เนาะပို့ပြီး clear ဖြစ်တယ်ဆိုတော့အဲ့ဒါကိုကြည့်ခြင်းအားဖြင့်ဒီရုပ်တွေကအများကြီးအမှုံအများကြီးစုမှမြင်ရကောင်းထည်ดาวပြောနေတယ်အဲ့အဲ့လိုမြင်ရတယ်ရုပ်ရထီခဏအဲ့လိုစိတ်ထက်49စာရှည်နေလို့အဲ့လိုမြင်နိုင်တာရုပ်လိုတာသွားရင်တော့ဘလုံးမမြင်အောင်စိတ်လိုတာသူဖြစ်တော့ဖြစ်တည်ပြတ်သွားရင်တော့ဘလုံးမမြင်တာမြင်လို့မလို့ดาวပြောနေတာเนาะเนาะดาวဒါ theory อ่ะเนาะညာပြောပြအဲ့လိုဒါကြောင့်ရုပ်စုကိုမြင်ရတယ်အဲ့တော့လွန်လင်းမြန်သာတခုချင်းဖြစ်နေတဲ့စိတ်ကိုဘယ်တော့မှအဆင်တော်မမြင်နိုင်ဘူးဘလောက်ဘလောက်တိတ်ညံခရစ်တဲ့ဘုံတော့အမြင်စောင်းတခါတော့ဟုတ်လားနားဒါကြောင့်မလို့ဒါကြောင့်ရုပ်သက်ကိုကြည့်ရင်မျက်တော်တခါလျှက်တစ်ပြက်ခန့်အချိန်ကာလမှာရုပ်သက်သည်ဂရေ9800ကျော်ရှိတယ်ခဏငယ်ပါဦးနော်ဘာလို့လဲ။အမောလီယုတ်တဲ့တဲ့စိတ်တက်ကိုပြောနေတာကဒီဟိုပရိသတ်တွေဖြစ်တဲ့အချိန်ကစပြီးဒေတဲ့ဒီဟာကိုပြောနေတာ။ဒါပေါ့။ဟုတ်တယ်။တပည့်တော်ကစဉ်းစားတာကခုဟိုယုံနဲ့စိတ်နဲ့ဆိုရင်အခုနေရင်လည်းတပည့်တော်ကဒေါသဖြစ်လိုက်တယ်ဆိုရင်ဒေါသစိတ်ဖြစ်လိုက်တဲ့အချိန်မှာယုံကအဲ့ဒါလည်းပါတယ်အဲ့ဒီဟာကအဲ့ဒါလည်းပါတာပေါ့အကယ်၍စိတ်ကညံနေဆိုတော့ဒေါသစိတ်ဖြစ်ပြီးတော့စိတ်ကကြဒေါသစိတ်ကချုပ်သွားချုပ်သွားပြီးဒါပေမဲ့ဟုတ်တယ်ယုံမှာညနာနေနေတာအဲ့ဒါအကျံအဲ့ဒါရောပါ Yeah ဒါပေါ့ဒီမှာဟုတ်တယ်လေဒါပေါ့ဒါပေါ့မျက်နှာမှာကျန်းနေသေးပေမဲ့စိတ်ကပဲရှိတော့မှာဟုတ်လေဒေါသစိတ်ကအများကြီးချူအများကြီးများချူရှိရောအများကြီးချူဒါမှသူကခုနရုပ်အဆက်ဆက်ကခုနကြံနေခဲ့ကြံနေစက်ခုန49ချက်49ချက်သူကထီခဏမှာသူက49စအသက်ကရှိနေအောင်ကျွန်တော်သူကတခုတည်းမဟုတ်သူဆက်ကစင်ငါစင်ငါဖြစ်တယ်ဒီမှာကြီးဒါကြောင့်မို့ရုပ်အစဉ်တန်းကိုကြည့်ခြင်းပိုသဘောပေါက်လာတယ်မရုပ်ဝီထီတယ်ကြောင့်ကြည့်ရမယ်ပြောစိတ်ဝီထီတခုတည်းမဟုတ်ရုပ်အစဉ်တန်းကိုကြည့်ရမှာပေါ့ဆိုရုပ်ကโอ้ยกบ้านมาแล้วผมก็ပြောแก่ฎัจจี4บ้านแล้วมาเตโซฎัตก็เนาะเตโซฎัตสรากูอ่ะตูอ่ะอุตุลุขออุรษายุอัสสะก็ซิงาซิงาဖြစ်တာဘုံဘုံတို့တန်ကမ္မဇာကံကြောင့်ဖြစ်တဲ့ယူထဲမှာလဲเตโซฎัตပါไอ้เตโซฎัตก็เตโซฎัตဒီอุตุขอတယ်ไอ้อุตุကြောင့်ဖြစ်တယ်อุรษายุอติကို तू อ่ะဖြစ်စီဟာကံကြောင့်ဖြစ်တဲ့ဒီရုပ်ထဲမှာပါတဲ့တေဇောဓာတ်เนาะနောက်တစ်ခါစိတ်ကြောင့်ဖြစ်တဲ့ရုပ်ထဲမှာပါတဲ့စေတစာရုပ်ထဲမှာပါတဲ့တေဇောဓာတ်မပါဘူးလားပါတယ်ရုပ်ဖြစ်တဲ့ပြန်ပါရုပ်ပဲဖြစ်ဖြစ်ဒီဓာတ်ကြီးလေးပါအကုန်ပါလေပြောခဲ့ပြီလေဒီဆန္ဒဆောင်เนาะအဲ့တော့ဘာရုပ်ပဲဖြစ်ဖြစ်ရုပ်ဒီအကြောင်းတရားလေးပါဖြစ်တဲ့စိတ်ကြောင့်ဖြစ်တဲ့အဲကံကြောင့်ဖြစ်တဲ့ကံမစားရုပ်ရှိအဲ့ကံမစားရုပ်ထဲမှာလဲတေ
ီဆိုရပါစိတ်ကြောင့်ဖြစ်တဲ့စိတ်ဆိုင်ရှိတဲ့အဲ့စိတ်ဆိုင်ရထမှာလဲဒီဆိုရပါဥရကြောင့်ဖြစ်တဲ့ဥရဆိုင်ရရှိတဲ့အပြင်ကရာသီဥရအဖို့ဝေးကြောင့်အဲ့ထမှာလဲဒီဆိုရပါဒီဆိုရပါစားတဲ့အစာဟာရအစာဟာရနျူထရီရှင်းနဲ့မှာလဲပဲဒီဆိုရပါဆိုတော့အဲ့ဒီ၄မျိုးလုံးစေတဇာယုကမ္မဇာယုထဲမှာပါတဲ့ဥဒုစေတဇာယုထဲမှာပါတဲ့ဥဒုလို့ခေါ်တဲ့ဒေဇောဒ်เนาะအဲဥဒုထဲမှာပါတဲ့ဥဒုလို့ခေါ်တဲ့ဒေဇောဒ်သူထဲမှာအောင်ပြန်ပါတယ်အစားတောက်တဲ့အစာအာဟာရနျူထရီရှင်းတွေမှာပါတဲ့ဒေဇောဒ်အဲ့ဒီဒေဇောဒ်တွေကဥဒုအနေနဲ့ဥဒုဇာယုတွေ single ဖြစ်တာဒါကြောင့်မို့ခန္ဓာအော် sorry ဒါကြောင့်ခန္ဓာကိုခန္ဓာကိုကကြီးထွားတာကလေးတွေဆိုတာဒါပဲစင်ငါစင်ငါတို့ကထပ်ဖြစ်ထပ်ဖြစ်တဲ့ဥဒ္ဒဇာယုထဲမှာဟိုအဲ့ဒီဇောရကထပ်ပါပြီးထပ်စင်ဖြစ်တယ်မို့လေစင်ဖြစ်တာမှပြောမင်းနဲ့ဒါကြောင့်ဦးဇင်းတို့ကရုပ်ကိုအမြဲတမ်းဒီတိုင်းတည်နေလို့ထင်တာနှမို့လို့တော့ပဲထင်နိုင်မှာဟုတ်ပါ ई တပြိဟာရောဖြစ်ခွင့်မရှိတာမဖြစ်တာပါ။ဘာလဲတပြင်းဟာဆိုတာ။ဥပမာတည်သောရဘယ်ဖြစ်လာလား။ဝါယောရဆိုတာမဖြစ်ဘူး။မဖြစ်ဘူး။ဘာလို့ဆိုတော့ဥဒုဇာယုတ်ဆိုတာဥဒုဆိုတာအကြောင်းတရား၄ပါးထဲမှာယုတ်ဖြစ်တဲ့အကြောင်းတရား၄ပါးထဲမှာပြောပြီးပြီ။ကံ၊စိတ်၊ဥဒုအဟာရ။ကံဆိုတာရှိရလောက်တဲ့စေတနာတွေ။အခုလောက်လောလောဆယ်လောက်တဲ့စေတနာတွေ။ထားပါတော့။ဒါကံခေါ်တယ်။ပြီးတော့စိတ်ဟုတ်လောလောဆယ်ဖြစ်နေတဲ့စိတ်ကုသိုလ်စိတ်အကုသိုလ်စိတ်စသည်เนาะနောက်တစ်ခါဥဒုဥဒုကြတော့တေဇောဓာတ်ကိုပြောတာဥဒုဆိုတခြားမဟုတ်အပူအေးကိုပဲပြောတာเนาะတေဇောဓာတ်ကိုပဲပြောတာအဲ့ဒီတေဇောဓာတ်ကခုနပြောတဲ့ယုတ်တီယုတ်အတိတ်တီကိုဖြစ်စေတာကြတော့အဲ့ယုတ်ကိုဘာခေါ်လဲဥဒ္ဒဇယုတ်ကိုခေါ်တယ်ဥဒ္ဒဇယုတ်ကဘယ်လောက်ထိသွားလဲဆိုတော့တေပြီးသွားတယ်လောင်းပေါင်းကြီးကျန်ခဲ့တယ်အဲ့ဒီလောင်းပေါင်းကြီးကိုပြာပြာမီးယူ啊 cremation လုပ်ပြီးတော့မီးရှို့လိုက်တယ်ပြာဖြစ်သွားတယ်အဲ့ဒီပြာညစ်ထဲသွားချောင်းနဲ့ပြစ်လိုက်တယ်အဲ့ဒီချောင်းနဲ့မြောင်းနဲ့မှာဒီအဲ့ဒီပြာတွေကညစ်ဟိုဆင်းသွားပြီအဲ့ဒီပြာတွေကကဘာတီသမ ्या တီနေတော့ဥရဇာယုတ်ဆက်ဆက်အဲ့ဒါစဉ်းစားကြည့်လူကတည်ပြီးတော့နောက်ဘာကြီးဖြစ်နေဖြစ်နေသွားဖြစ်ပြန်မလို့ကိုယ့်ရဲ့ခုနပြောတဲ့ဥရဇာယုတ်အစစ်စက်ကတော့ဒီကဘာမပြောင်းချင်းကုန်တီးနေတာဒီကဘာပြက်မာတာကဘာမီးလောင်လို့တာကုန်ပျောက်သွားတာကဲလို့ကဘာမပြည့်ရင်တော့ရှိနေတော့မယ်ကိုကမသိလို့နော်ဟုတ်မယ်အဲ့လောက်ထိရုပ်အစင်းစင်ဆက်ခတ်သွားတာရုပ်အစင်းစင်ဆက်သွားခတ်သွားတော့စိတ်ငယ်စိတ်ငယ်ဖြစ်သွားကဘာကြီးပြည့်ဘယ်လောက် complicate ဖြစ်လဲစဉ်းစားကြည့်ကဘာဟုတ်ကဲ့ဒါရုပ်နဲ့စိတ်နဲ့တွဲဖြစ်တယ်ဆိုတော့စိတ်ဆက်ဆက်ကစိတ်ကတွဲဖြစ်ဥရဇာကစိတ်မပါအောင်လေရုပ်ဖြစ်တဲ့အကြောင်းတရား၄ပါးရှိရလေသွားပြီးဘာလို့ရှုံနေလဲကံကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကိုပြောနေတာဥဒ္ဓကြောင့်ဖြစ်တဲ့ယုတ်ကိုပြောဥဒ္ဓဇာယုတ်ကိုပြောနေတယ်အဲ့တော့အဲ့ဒီဥဒ္ဓဆိုတာဟိုကတခြားမဟုတ်ဘူးတေဇောဓာတ်ကိုပြောတာအဲ့တော့ကံရဇာယုတ်ထဲမှာလည်းတေဇောဓာတ်ပါတယ်အဲ့ဒါဥဒ္ဓခေါ်ရတာပဲဒါကိုပြောနေစိတ်ထဲမှာပါစိတ်ဇာယုတ်ထဲမှာပါတယ်ဥဒ္ဓတေဇောဓာတ်ပါတယ်အဲ့ဒါဥဒ္ဓပဲဒါကြောင့်မို့ဖုံဖုံဒါကြောင့်ဖုံဖုံခဏပြောဒါကုသိုလ်ချက်တေချာနာမထောင်ခဏပြောတယ်အခုကိုပိုင်တဲ့ကားတွေအိနေဟာနတ်ပြည်မှာတစ်ခါဘဝမကြီးအကြီးကြီးရယူစနာနဲ့ဒီစီရတဲ့မျိုးကြီးတစ်မျိုးလုံးနတ်တယောက်ထဲနေတဲ့အိဘဝမကြီးဆိုတာမျိုးတွေကဘာကြောင့်ဖြစ်လဲဆိုတော့နော်ကာမပစ္စယဥဒ္ဒဇယောလို့ခေါ်တယ်ကံကိုအခြေခံပြီးတော့ဥဒ္ဒဇဖြစ်တဲ့ယုတ်ကံဝချမ်းပြတဲ့ဥဒ္ဒဇာဆိုအဲ့သူလှုပ်တာတော့သူလှုပ်တဲ့ကံနဲ့ကံကနေပြီးတော့ခုနလိုအကျိုးကိုဖြစ်စေတဲ့အဲ့အကျိုးတည်းမှာခုနပါပါလဲဆိုတော့ဥရုပါတယ်အဲ့ဥရုကနေဖြစ်တယ်ဒါကြောင့်မို့ကံမပစ္စယဥဒ္ဒဇာယုံလို့ခေါ်တယ်အဲ့လိုပဲခုလောလောဆယ်ဖြစ်နေတဲ့စိတ်ထဲမှာလည်းပဲစိတ်တစားစိတ်ကြောင့်မို့ဖြစ်တယ်ဥမာဆိုကြပါစို့သွားခြင်းနဲ့စိတ်ကြောင့်လှမ်းလှမ်းလှမ်းမသွားဘူးလားလှမ်းသွားတယ်အဲ့လှမ်းသွားတဲ့အထဲမှာလှမ်းသွားတဲ့6 ရောက်ထဲမှာဟောကခုနကဥဒ္ဒဇယုပါနေတာဥဒ္ဒဇယုဆိုတာဒီတေဇောဓာတ်တွေပါနေတာဒ
ဒါကြောင့်ကျွန်တော်လမ်းလျှောက်လို့ရှိရင်ချွေးပိုင်ထွက်တယ်ဆိုတာပြောတာအပူတွေထွက်လာအပူတွေထွက်တယ်ဆိုတာဒါပြောတာဒါကတော့ဒီလောကပညာနေနဲ့တော့တကယ်တော့အဲ့ဒါခုနပြောတဲ့ဒေဇောတာအဲ့ဒီဒေဇောတာကစင်ငယ်စင်ငယ်ခုနဥဇာယုကိုစင်ငယ်စင်ငယ်ဖြစ်စီတယ်သူကဥဇာယုတိကိုဖြစ်စီတယ်အဲ့သူဖြစ်စီလိုက်တဲ့ဥဇာယုထဲမှာဒေဇောတာပါတော့အဲ့ဒေဇောတာကထပ်ပြီးတော့ဒေဇောတာဥဇာယုအတိကိုထပ်ဖြစ်စီတယ်ကတူထပ်ဖြစ်စေတဲ့ဥဒ္ဒဇယုတ်ထမှာတေဇောဓာတ်ပါတယ်အဲ့တေဇောဓာတ်ကတခါထပ်ပြီးတော့ဥဒ္ဒဇယုတ်ကိုထပ်ဖြစ်စေတယ်ဟုတ်ဆုံးလားဆုံးလားမဆုံးဘူးဒါကြောင့်ပြောတာမဆုံးဘူးခင်ဗျားတို့တေသွားမယ်လို့ခင်ဗျားတို့ဥဒ္ဒဇယုတ်တွေခုထိရှင်းတော့ဥစဉ်မသိဘူးဥစဉ်တော့ကုသိုလ်ရှင်လည်းမသိဘူးရှင်းတော့ဘာဖြစ်ပြီးဘာတေခဲ့လဲဟုတ်လားဘာဖြစ်ပြီးတေခဲ့လဲမတေခဲ့တေခဲ့မှာအဲ့ဥဒ္ဒဇယုတ်ကခုထိရှိနေတယ်ကိုယ်ရမ်းဒီစင်ငယ်စင်ငယ်လူဖြစ်ပြီးရှိနေတယ်အဲ့ဒီဥဒ္ဒဇာယုံကငွေတော့ငါမွေးတော့ငါနေဒီကြည့်ကြည့်လာတော့ခွန်အားတန်ဆွမ်းနေကိုထောက်ပံ့ပြီးတော့ခုကြည့်လာနေတန်90တော့နောက်ပိုင်းရပါလို့ယောယောကြပါဥဒ္ဒဇာယုံတစ်ခုတည်းမှမဟုတ်တာဒီမှာရတယ်နော်ဒါကြောင့်ဒီမျိုးကြီးရယ်လေးနားလဲရမှာကံကြောင့်ဖြစ်တဲ့နော်ရုပ်တွေရှိတယ်စိတ်ယောင်ဖြစ်တဲ့ရုပ်ရှိတယ်ဥဒ္ဒဇယုံဖြစ်တယ်အာဇံဖြစ်တယ်ဒါသူ့ပိုင်းသူ့ခန္ဓာနဲ့သူပဲဥဒ္ဒဇယုံတွေဘလောက်ပဲဖြစ်ဖြစ်ဥဒ္ဒဇယုံကယုတ်ကယုတ်ကိုဖြစ်စေတာခုနဒါကြောင့်ဇယုံပိုင်းတင်တော့ပြောခဲ့တယ်ကံကံကြောင့်ဖြစ်တဲ့ယုတ်နဲ့စိတ်ယောင်ဖြစ်တဲ့ယုတ်ရဲ့အကြောင်းဒီနန်တရားကနေပြီးတော့မှယုတ်ကိုဖြစ်စေတာကံလည်းစေတနာဥဆောင်တဲ့စေတိတ်တရားတွေဆိုတော့နာမ်ပဲအဲ့ဒီကကမ္မဇယုတ်တွေဖြစ်စီတယ်။ဥစဉ်တော့ခုလောလောပြောမှဆိုမျက်စိခုရတာမျက်စိခြေတော်လုပ်ခဲ့တဲ့ကံအတိတ်ကံအဲ့ကြောင့်ဖြစ်တာလေ။အဲ့တော့ဒီမျက်စိကဘလောက်ပဲဟိုရှေးအတိတ်ကံပဲကောင်းကောင်းပေါ့နော်ရှေးအတိတ်ကံကောင်းလို့ဘလောက်ပဲဟိုကရှေးအတိတ်ကံပေါ်မှာမူတည်ပြီးတော့ဘလောက်ပဲအစားအသောက်တွေဘလို့စာတိလားမျက်စိပြန်လာပြီအေးဟာရွှေတမင်းရွှေဟင်းပဲစောင်းမျက်စိပြန်မဲ့ကံပါလာရင်ဥဒ္ဓနာနဲ့သွားလုပ်လို့ရလားနျူထရီရှင်းနဲ့သွားလုပ်လို့ရလားမရအောင်အဲ့ဒါပြောတာအဲ့ဒါတခုချွေရင်ရမရဘူးပေါ့တခုချွေရင်တော့မဟုတ်ကံမစားယုံကပို့ပြီးတော့သူကอยู่แท้มาอาศีถ้าจะมุกกันแต่เราก็เสร็จที่ได้มาช่างอ่ะเม้งล่ะเอ้ยโหกรรมสายุกะยุคเนี่ยบลาเอาไปซ้าตอกดิทําไมก้าวซ่ามาโหล तू อ่ะกรรมสายุกะงเหยอ่ะหลุไม่หุบดอก तू อ่ะจ่าตัวไปเพราะฉะนั้นทําไมอ่ะเลยบันเนี่ยมางวยตะทองแท้ตาไปแล้วทุบไปต้งนี่นะแท้ไม่แท้ไม่แท้อูดิတော့တော့ခုတော့ဖြစ်နေတာတုံးဆွဲနေတာအခုဦးဇင်းတို့ရတာတဲ့ခန္ဓာကိုယ်ရှေးတုန်းကလှုပ်တာတဲ့ကံကြောင့်လို့ရတာမလားအခုလှုပ်တဲ့ဟာနောင်ဖြစ်အောင်မှာအခုလှုပ်သမျှနောင်ဖြစ်အောင်မှာအခုတော့မဖြစ်ပါနဲ့ဆိုလို့ဘယ်သူမှတားလို့မရဘူးလာမှာဟောမနေ့ကလှုပ်တာဒီနေ့တိတ်နေအဲ့လိုတော့ပြောလို့မရဘူးမနေ့ကမနေ့လားလှုပ်တာဒီနေ့ဖြစ်မယ်ဆိုတာကတချို့ကံတွေရှိတယ်ဒါကြောင့်ကံမှာပြောရတယ်ဒါကြောင့်ကံလည်းနားလဲအောင်ဒါကြောင့်ဥဒ္ဒရှင်เนี่ยน้ําไม่เหลวกุญีลงเล่ลงเล่ไม่ทุ้ยลงเลยครับเพราะว่าทีมาลาแตปิดท่าเราโหอ่ะไอ้มาดีสาวเนี่ยตะนาบูกองเลยเนาะตะคาบอกหลั่นไม่จริงจ้ะจริงจริงจริงเลยใช่มาบ่ห่อล่ะมันล้มเปลี่ยนล่ะอ่ะตัวเตชาเล่ล่ะว่ะอมตะตันโมชื่อแต่หาโหเตชาตินไปนี่ล่ะพ่อบ่เลยลงไม่เอาครับအကုန်လုံးကဒါဆက်ဆက်ပြောအခုကထပ်ထပ်ကပြောနေရှေ့ကိုသွားလို့မရဘူးညနောက်ပဲပြန်ဆုံးပြန်ကုသိုလ်ရလို့လည်းလုတ်ပေးနေတာလေဒါမဲ့လို့ကိုကလည်းကုသိုလ်ရအောင်လုတ်ပါအဲ့ပြစ်မထားနဲ့ဟုတ်လားပြစ်မထားဆိုခုပြောနေဘယ်ရောက်သွားလဲခုနပြောတဲ့စကားခုဒီလုတ်တဲ့ကံကရောအဲခုလုတ်တဲ့ခုချက်ချင်းတူပေးတာရှိရချုပ်ကံခုချက်ချင်းဆိုတာတော့မနက်ကလုတ်ထားပြီးညနေလောက်မှတူပေးတာနည်းနည်းလေးတော့ချစ်တန်းရှိဖြစ်ခုလို့ခုထခြင်းမရအောင်အဲ့ဒါဘယ်ကံမှမရှိဘူးခုနပြောတယ်မောင်ပုံနာတို့
ရှင်သာရိပုတ္တရာဤနိဝရသမဘာကထလာလှူရတယ်မနှက်ကလှူလာညနေရောက်တော့မှတတိဖြစ်တာတတိယလူကိုရတာအခုလှူကူးချက်ချင်းဟေးမင်းတတိဤဆောင်ရအားတော့ရှင်းလားဟုတ်လားထီထိုးရတာမှဘလောက်ပဲထီပေါက်တဲ့ကံပါလားလူထီဖွင့်တဲ့အချိန်ဒီလိုစောင့်ရတာမဟုတ်လားချက်ချင်းထိုးပြီးချက်ချင်းအခုရလားချက်ချင်းရစက်သိတာတော့ပတ်စံလက်တည်းမရဘူးအချိန်နည်းနည်းတိုင်းအချိန်နည်းနည်းတော့စောင့်ရတယ်ဟုတ်လားနော်အဲ့လိုကံနေလဲရှိတယ်ငါတို့အပြင်ကတော့ဒါကြောင့်မို့ပဋ္ဌာန်းကကာမပစ္စည်းမှာရွတ်တဲ့အခါကျတော့ကုသလကုသလံကမ္မံဝိပါကနံခန္ဓာနံကတ္တဒါစရူပနံကာမပစ္စေနာပစ္စယောအဲ့ဒါအတိတ်ကံဟုတ်လားဥပိစ္ဆုပံကံမပါဘူးပိစ္ဆုပံကံတွေ့နောက်တစ်ခုထပ်လာပြီးသေးဦးနော်အဲ့မှာနောက်တစ်ခုပါလေမရကြအောင်စေဒနာတံမျိုးတကနာဓမ္မနံတံသမုဋ္ဌာနိစ္စရူပနံကာမပစ္စေနာပစ္စယောနှစ်ချက်ကာမပစ္စေနာပစ္စယောနှစ်ချက်ပြောသွားတာမြတ်စွာဘုရားတစ်ချက်ပထမတစ်ချက်ကုသလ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 เนาะအဲ့ဒီပထမတစ်ချက်ကုသကုသစေဒနာဆိုပထမတစ်ချက်ဒီအတိတ်ကံစေဒနာတံမျိုးတကနာဓမ္မနံဆိုတာဒီတစ်ခုပစ္စုပန်ရှင်းမလား good point that's it ဒီတော့ဆောက်ရတာ ਨੇ အဲ့ဒါကာမပစ္စည်းရဒါကြောင့်ဒါတွေလိလာပြီးတော့ပထမဘုံသင်ပေးမယ်သင်ပေးမယ်ဒါဒီစံကအခုဖြစ်နေတာဟောကဘုံကဒါကြောင့်အကုန်ရောထွေးပြီးမလုပ်နိုင်နဲ့နှစ်ခုကိုခွဲဟောတာမျိုးဆိုတော့ပစ္စုပန်ကံရှိရဲမရှိဘူးမပြောဘူးပစ္စုပန်ကံသာသာတာအတူဖြစ်ပြီးတော့ဘာသူကျေးဇူးပြုနိုင်တယ်ဟိုလိုကြီးမလာအောင်အကျိုးအနေနဲ့မလာအတူချက်ချင်းလောလောဆယ်အတူဖြစ်ပြီးကျေးဇူးပြုတာမျိုးတော့ရှိတယ်တို့တော့အခုရလာတဲ့ခန္ဓာကိုယ်ကတော့ပြီးရှည်တော့မှလောက်ထားခဲ့တာကိုယ်စင်ဟုတ်လားဒီဘောမှာမှခုနလိုအာဒီဥရဇာရတွေဆင်းနေဖြစ်တယ်ဆိုရင်ကောင်းစားကောင်းရာသီဥတုကောင်းမြောက်နေပြီးတော့မအိုဘူးလားဆိုဘယ်ဟုတ်မလဲနေရာဟုတ်လားတော့ကံတော့ကံစားယုတ်ကတော့အဓိကကြာကံစားယုတ်ရဲ့ဩဇာထမမှုကတော့ရှိတယ်သူဩဇာတည်အောင်မှုကတော့ရှိတယ်ဟုတ်လားနည်းနည်းပြင်တာတော့ပြင်လို့ရတယ်သို့တော့ကံကိုလွှမ်းမိုးပြီးတော့ပြင်လို့မရဘူးဆိုလိုတာရှင်မဒါဆိုရင်စောစောမဏိပြောတဲ့ဟာကိုပြန်ဟောကောင်းမဆိုလူတွေကငယ်ကနေကြီးတီးတီးပြီးဒီခုနဲ့အချိန်မှာပြန်ပြီးဆိုးရုပ်သွားတာလေဆိုးရုပ်သွားတော့တချို့လူတွေမှာ different ပေါ့လေတချို့လူတွေကကြတော့ကြီးတဲ့ဒီမျက်စိမြင်ရတဲ့ရုပ်ကလည်းဟုတ်တယ်လာနေသေးတယ်ဝါးရလည်းဖြစ်နေသေးတယ်ဥပမာပြန်တော်တည်ဘွားလို့ပါဆိုအေးစစ်စစ်ကသာသာပြောတယ်အဲ့ဒါရှိဘွားကံဟေးဘောအဲ့ဒါသူကမစားရုပ်တည်းအဲ့လိုရှိရဲ့အဲ့ဒါဆိုရင်တော့အခုတည်းကနဲ့ဒါကကံကောင်းလိုက်တာပါညာအခုတည်းကနဲ့နောက်ဘွားအတွက်ကိုရည်စူးပြီးအနေဒါထိုင်တာလုပ်ကြမြတ်ကုသိုလ်တွေအဲ့လိုမိန်တိန်လုပ်ပြီးသွားခဲ့လို့ဟုတ်ဟုတ်အတိတ်ပဲရှိပါဘူးအတိတ်ပဲရှိရဲ့ဆိုတော့အဲ့လိုလုံးမှလည်းပဲဖြစ်မှာပဲတဘာဝအဲ့လိုရှိနေနောက်ဘဝတွေရှိတာမရှိတာပြေးချိန်တာအခုလောလောလတ်လတ်ကိုကောင်းမွန်မွန်ကောင်းပေါ့နေဖို့ကတော့အရေးကြီးဆုံးနောက်ဘဝရှိလာရင်လည်းကောင်းမှာဆုံးမရှိလည်းခုလောလောဆယ်ကောင်းတဲ့ကြောင့်ခုလောလောဆယ်ကောင်းမှာပဲနှစ်မျိုးဟောတာမျိုးဆိုတော့ဗျပစ္စုပန်ရောအတိတ်အတိတ်ကံရောပစ္စုပန်ကောင်းအခုလိုတတိယရောပြီးတော့မှာဟိုဒေတာတင်ကြားနေတာမှတ်တင်ကြားပေါ့နော်မှတ်နေတာတွေကနောက်ဘဝမှာဒါပညာကြီးဖို့တော့ပညာကြီးကောင်းတယ်လို့ပညာရှိတာပညာကြီးဖို့ရအောင်ဟောတော့ဟုတ်တယ်ရှင်သာရိပုတ္တရာအမျိုးကြီးတခြားမကြည့်နဲ့လေရှင်သာရိပုတ္တရာတပည့်ခုနပြီးတော့မှပြိတ္တကကိုအာဂုံဆောင်ခဲ့တဲ့ယန်းတော်900ဆိုတာလင်းနာဖြစ်တော့အောင်ဒင်းတို့ဖြစ်နော်ဒင်းတို့ဖြစ်ခဲ့တာအဲ့ဒီတော်တော်ကသူတို့ကသောမြတ်စွာဘုရားလက်ထက်ကယန်းတော်တွေကပြီးတော့မှဆောင်တဲ့ယန်းတော်တွေအဲ့ဒီကူထဲမှာနေပြီးတော့ပြီးတော့မှအမြဲရွတ်အန်တရစေမမေဘူးဆိုတာသူတို့ကအများအားဝိရိယ try ပြီးတော့ညွန့်အန်ဒရယ်စေချာအဲ့လိုညွန့်အန်ဒရယ်စေတော့အဲ့ဒီလင်းတို့တွေကဘာမှသိတာမဟုတ်အခုလိုမသိဘူးစိတ်စေသိဆိုတော့ဘယ်သိမလဲတိလိษံအာဟိတိလိษံပဲညံမှမပါတာဟုတ်တယ်မလားအာဟိပရိသန်နေနေခဲ့တာဟုတ်ဗျအဲ့ဒီပုံကိုယ်လေးအဲ့ဒီတိလိษံလေးတောင်မှအော်ဒီဟာတော်တော်နားထောင်ကောင်းတဲ့အသံပဲဒီလောက်ကလေးနဲ့သူတို့အယုံပြုခဲ့တာအဲ့ဒါတော့မှပဲဒီမှာဒီစနိုက်ဘုဒ္ဓတပည့်ဖြစ်ပြီးရောပြီးမှပြီးတော့အောင်းဆောင်ရန်တာဖြစ်သွားနိုင်တယ်ဆိုရင်အခုကုသိုလ်ရှင်တွေလို့လာပြီးတော့ကြိုးစားမှန်းသာသင်နေတော့ဉာဏ်ထက်ဖို့ဆိုတော့မပြောနဲ့မပြောနဲ့
ဒါကြောင့်မို့ဘဒူလာလာမလာလာလာကြပါဒါကြောင့်ပြောဒီလိုသိရင်လာမယ်ဒီလိုတန်ဖို့အသင်လာတန်ဖို့ရှိတယ်ခဏလေးမှတန်ဖို့ရှိသိရှိတန်ဖို့ရှိတန်ဖို့ရှိနော်ဖြစ်လျာပေါ့မှာလောကီလောကုတ္တရအသိဉာဏ်ပညာသူများထိတ်တန်းလာရောက်မှာသိကြတယ်ဒီတော့အခုကာမောဝိပန်လာချက်ချင်းပြန်လာအော်ဒီမန်ဘုရားမြတ်ဟုတ်ကဲထားတော့ဘေးတက်ရောက်သွားမယ်ဟုတ်ပြီနော်ဒါကြောင့်မလို့အဲ့လိုကိုစင်းတို့ကတော့နားလည်ရမယ်ဖြစ်နေတာတွေကတော့အမတန် complicate ဖြစ်တယ်ပေါ့ရှုပ်ထွေးတယ်အင်ဂျင်တစ်လုံးတောင်မှပဲကိုမောင်းတဲ့ကားအင်ဂျင်တစ်လုံးတောင်မှဘာလို့ဖြစ်တယ်ဆိုတာသိအောင်မဟုတ်မသိဘဲနဲ့လည်းသူကတော့ဖြစ်တော့ဖြစ်နေရပါနော်ဒါကမသိလည်းသိတော့ပြဿနာမရှိကိုသိဖို့လေကိုကမဖြစ်တာဘာဖြစ်မှမသိရင်အန္တရာယ်ရှိဟုတ်လားအေးအဲ့တော့ဒီလိုအဲ့တော့ဒီမှာကြည့်တယ်ဘယ်မှာနားလဲအောင်ဆိုပြီးတော့ဒါဟိုပုံလေးနဲ့စိတ်သက်နဲ့ရုပ်သက်ကိုရှင်ပြတာရုပ်စိတ်သက်နဲ့ရုပ်သက်ကိုရှင်ပြတာဟုတ်လားတက္ကလောဂျီကိုကျိုးပြုပြီးတော့နိဗ္ဗာန်ကိုစောစောရအောင်ဆိုလို့ပေါ့အဲ့တော့ဒီမှာစိတ်ဒီအဲတင်းနဲ့သုံးလေးဒီမှာအစင်တိုင်းတတ်ထားရတဲ့ဒါဒီဟိုစိုက်ကလေးတစ်ခုကစိတ်တစ်ခုကိုပူစားပြုတာပေါ့အဲ့တော့စိတ်တင်းနဲ့သုံးလေးတတ်ပြီးတော့စိတ်18ကြိမ်ဖြစ်သွားတယ်ဥပအဲ့လိုစိတ်ဥပတိပင်ဒီတစ်ခုမှာဒီမှာနံပါတ်1အောက်မှာပြထားတယ်ဥပတိပင်ဆိုပြီးတော့အငယ်ခဏငယ်နဲ့တွေ့ခဏငယ်သုံးချက်သွားတာဒါအပေါ်တင်းနဲ့သုံးလေး18တတ်ထားတာဒါခဏအကြီးခေါ်တာပေါ့နော်So I did my leg. I don't get over to you. How did? I look at it. About the daddy go no, I look at Piana and look at Quay Piana. Hold on. Nigala do the woman, don't suck on the I look at you, but me do the water coming in and do it. Hello.ဒီဥပတိပင်ဥပတိပင်သွားတဲ့ကယုတ်ကလည်းလို့သွားတာပဲစိမ့်တစ်ခုတည်းမှာအဲ့လိုသွားနေမှာယုတ်လည်းပဲဥပတိပင်ပဲအဲ့တော့ဒါမှယုတ်ကအသက်ကပိုရှည်တဲ့အတွက်ကြောင့်နှစ်ခုချင်းကြည့်ရင်ယုတ်က18ဇာပိုပြီးအသက်ရှည်တဲ့အတွက်ကြောင့်ကြီးလိုက်တဲ့အခါကျတော့စိမ့်ရဲ့အဲ့ဒီခုနဥပတိပင်ရဲ့ယုတ်ဥပနဲ့စိမ့်ဥပတူတယ်ယုတ်ရဲ့စိမ့်ရဲ့ဘင်နဲ့ယုတ်ရဲ့ဘင်တူတယ်ယုတ်ရဲ့ထီကတော့ပိုပြီးတော့ကြာတယ်မှာပြထားတိုင်းပဲ50နဲ့ကိုစာစေရထီမှာဒီမှာနံပါတ်1ပြတာစေရထီရတာဟုတ်လားအဲ့ဒီလိုမျိုး49ကလို့ဟောစာယုတ်ကအသက်ရှိယုတ်ရထီကအသက်ရှိဘောပါတိုင်နော်အဲ့ဒါဒီပရမတ္ထတရားတွေစိတ်ရောယုတ်ရောဒီဥပတိပင်ဥပတိပင်ဆိုခန္ဓာငယ်၃ချက်နဲ့တွားနေတာတွားနေတော့ဒီစိတ်တစ်ခုရဲ့ဥပတ်ယုတ်လဲအဲ့လိုပဲဥပတိပင်တွားတယ်ယုတ်ရဲ့ဥပတ်အတူတူပဲဟုတ်လားစိတ်ရဲ့ဥပတ်နဲ့ဒီယုတ်ရဲ့ဥပတ်အတူတူပဲဒီရဲ့စိတ်ရဲ့ဘင်နဲ့ယုတ်ရဲ့ဘင်အတူတူပဲအဲမတူတာကတော့စိတ်ကတော့ဒီထီရတစ်ခုတည်းချက်တယ်ယုတ်ရဲ့ထီကတော့စိတ်နဲ့ရှင်ကြည့်ရင်49ဆပို့ပြီးတော့ကြာတော့ပါဆိုဒီတစ်ခုတစ်ခုဟာဥပတိပင်ဥပတိပင်နေသွားတာကိုဥပတိပင်သွားတဲ့အခါကျတော့ခန္ဓာငယ်ငါအလုံးပေါင်း52တစ်ခု52ချိန်ရှိတွက်လိုက်ဒီကနေပြီးတော့ဟိုဘက်ထိစက္ကွန်ထိတက်ကနေစက္ကွန်ထိဆိုရင်ဒီလိုဥပတိပင်တစ်ခုတစ်ခုမှာဥပတိပင်ဥပတိပင်သွားနေတာဆိုတော့အလုံးပေါင်း52ခါရ52ချိန်ရ52ချိန်မှာပထမဆုံးဥပနဲ့အိုးအဆုံးဆုံးဘင်နှစ်ခုကိုနှုတ်လိုက်ရင်49ခုကျန်တယ်အဲ့49ခုကရုပ်ရထီကာလတည်နေတဲ့ကာလဈာရရအောင်အေးဒီဈာရရလည်းအေးဟာအေးဈာရရဟာကရုပ်တခုကဖြစ်ပြီးတော့ပြတ်သွားတဲ့အထိအတွက်တော့ဒီဥကကဘင်ရောအကုန်လုံးထက်တွေ့ရတာ哦ဒါကြောင့်အစအဆုံးပြတာရုပ်အသက်ကတော့အဲ့လိုအစအဆုံးပြတာစိတ်အသက်ကတော့ဒီမှာပဲဒီစိတ်တခုမှာဥပတိပင်ဒီ၃ချက်ပဲစိတ်က
နှစ်ခုကိုရှင်းကြည့်လိုက်တဲ့အခါကျတော့ compare လုပ်ကြည့်လိုက်တဲ့အခါကျတော့စိတ်ရဲ့ဥပတ်ရုပ်ရဲ့ဥပတ်အတူတူပဲစိတ်ရဲ့ဘင်ဟိုရုပ်ရဲ့ဘင်အဲရုပ်ရဲ့ဘင်တူတူကွာနေတာကတော့ဒီမှာထီရတစ်ခိတစ်ချက်တယ်ဒီမှာကျတော့ဟို18ကြိမ်အထိသွားတာဆိုတော့ခြားထဲမှာ52ခုကျန်တယ်အဲ49ကြိမ်49စသူကယောဂတီးနေစိတ်ထဲစားအပြောတော့ပြောရအောင်49စားဆိုတာကြာဆက်ရခြင်းဖြစ်တည်ပြသွားတဲ့နှုံးနေတယ်ဟုတ်လားနိုင်ကောင်းရပြေပြေကောဘာညာသူရစဉ်းစားပြီးကားမောင်းတာတော့ဗလာမျိုးရင်းထွင်းထင်းနော်ဒီပြန်စဉ်းစားလိုက်ရွှေပြေပါတော့ကြားပြီနော်ရှေ့ဆက်သွားမှာဗာမေးဦးမလားဟုတ်ကောလီကလုံးတဲ့ဟာကဟိုဟိုလုံးကမဟုတ်တင်တယ်ဒီစင်ကြံလက်ခံတုံနဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒီအဲ့ဒီစကွန်ကူကအဲ့စကွန်လောင်းမှာလာလေးဆိုရင်လဲစင်ကြံတဲ့အချိန်မှာဥပအဲ့ဒီစင်ကြံနေတဲ့အမှနံပါတ်အဲစင်ကြံတဲ့ဆိုတာနံပါတ်လေးပေါ့နော်အဲ့နံပါတ်လေးစိတ်ဖြစ်နေတယ်စင်ရဲစိတ်ဖြစ်နေတဲ့အချိန်မှာဆိုရင်ယုတ်ကဓမ္မကြီးရဲ့ဒီစပြီးတော့နံပါတ်၁စိတ်မှာလည်းကသူကဥပပြီးသွားပြီဥပဆိုဒီယုတ်ဒီအဲ့မြင်သိတဲ့စိတ်နဲ့ပြောရင်နော်မြင်သိတဲ့စိတ်အစဉ်တိုင်းတစ်ခုနဲ့ပြောရင်သူကရူပယုံပဲဒီယုတ်ကအစဉ်မြင်စရာအစဉ်ရူပယုံလေးပဲအဲ့အစဉ်ရူပယုံလေးကဖြစ်ဒီပြဖြစ်ဒီပြဖြစ်ဒီပြသွားနေရနေပြီးတော့ဒါဆိုဥပမှာဒီမှာလာပြီးတော့ထင်လိုက်တယ်ပေါ့စကုတ္တရာမှာလာပြီးတိုက်လိုက်တယ်ပေါ့တိုက်တဲ့ချိန်မှာဒီစိတ်ဒီစာဖြစ်သွားဒီချိန်ရောက်တဲ့ချိန်ကျတော့ तू ကထီရောက်နေပြီပေါ့ဟုတ်ပြီခြေပိုင်းနဲ့ရောက်နားလေဟုတ်ပါအဲ့တော့ဒီနေ့တော့ဟိုစိတ်တွေ18ချိန်ဒီဆက်ပြီးဖြစ်သွားတာရုပ်ရဲ့တတန်းအရာဖြစ်ရတာအဲ့ဒီဒီချိန်မှာဥပလိုက်တဲ့ရူပယုံလေးဟာအဲ့ဒီစိတ်18ချက်ပြီတော့မှသူတက်တန်းပြည့်ပြီးချုပ်တယ်။အေးမှာ။တိတဲ့ပုံသူမဖြစ်ဖြစ်လို့မရအောင်18ချိန်တဲ့ပုံဖြစ်လို့မရအောင်။နောက်တွေ့မယ်။နောက်ဒီဝီထီအမျိုးမျိုးသူကဒီအာယုံကအားကောင်းရင်ကောင်းတယ်လို့စိတ်ဒီထဲမှာထင်လာမြင်တယ်။အားနေတဲ့အာယုံဆိုပုံပေါ်မှာဖြစ်နေအာယုံဆိုရင်တစ်ခါကျဇောတော်မစောဘဲနဲ့ချုပ်သွားတဲ့အရှိရုပ်ကဒါမျိုးတွေတွေ့မယ်။ဒါအခုကြိုးပြောနေရှုပ်သွားတော့မှဖြည်းဖြည်းချင်း step by step ပေါ့သူကဒါအကျမ်းဘုံဘုံတော့ကနော်ပြောနေရတယ်။ညတိလုံးလေးပဲတတ်တာ။ဘာလဲနာမည်လျှောက်မပေးသေးဘူး။ဒီ18ခုဆိုတာဘာလို့ပြောနေရလဲဆိုတော့ဒီယုံနဲ့အဲ့ဒီစိတ်နဲ့အတက်ကအဲ့လိုကွာနေလို့ပြောရတယ်။နော်။အဲ့ဒီစပြီးတော့ဒီမျက်စိကိုလာပြီးတော့တိုက်လိုက်တဲ့အချင်းဟာဒီနံပါတ်၁စိတ်မှာဥပနဲ့သွားထားတခြားလက်ကြာသွားတာဒါဘလူးမဖန်တီးနေမှာသူလဲရုပ်လဲသူကသူဥပတိပဲဥပတိပဲဥပတိပဲနဲ့သွားနေတယ်စိတ်ကလည်းပဲဥပတိပဲဥပတိပဲနဲ့သွားတတ်လိုက်တာဝော့ဒါဟုတ်လားဘာစီစဉ်နေစရာလိုလဲလို့ဘောင်းကတိုက်အောင်ဘောင်းကပတ်လုံးနေစရာမလိုသူလဲသူကသူဖြစ်နေရနေပြီးတော့ဒီဥပနဲ့ဒီဥပနဲ့လာတိုက်လာတော့တွားလာမှာလာတိုက်လိုက်တဲ့အချိန်မှာစပြီးတော့စိတ်တရားဘဝင်စိတ်ကနေစပြီးတော့ဒီစိတ်တွေဖြစ်သွားအဲ့ဒုစပြီးတော့ဥပရတဲ့အချိန်ကနေစာကြီးဒီအစင်းရူပါယုံတိုက်လိုက်တဲ့အစင်းရူပါယုံလေးဒီစိတ်18ချက်ထပ်ပို့ပြီးသူအသက်မရှိဘူး18ချက်ပြည့်ရချုပ်သွားသူချုပ်သွားအာရုံမရှိရင်ဒီဝီထီစိတ်ကြီးတစ်ခုလုံးမဖြစ်တော့ဘူးလေစာတွေကပြောခဲ့တယ်ဒီအာယုံဒီစိတ်တွေဘာလို့ဖြစ်လာလဲဆိုတော့အဲ့ဒီအာယုံလာတိုက်လို့အာယုံကတော့ရမှာလာတိုက်လို့တန်းဆောင်ပြောခဲ့တာဒါအရေးကြီးရဒီချက်ကိုမေ့လို့မရဘူးအဲ့တော့ဘုံဘုံတို့တန်တယ်မှာပေါ်နေတဲ့စိတ်တွေကအများကြီးပေါ်နေမှာမျက်နှာရှိနေမှာပြောရပြီးချထားတဲ့ဒီခုနပြောတဲ့ဟုတ်လားနှဲလေးဟာအတန်ဒီထဲမှာရှာလို့မရတယ်လို့ပဲဦးဇင်းတို့ခန္ဓာကိုယ်ထဲရှာဘာစိတ်မှဖြစ်တည်နေတာအမြဲဆွဲဖြစ်တည်နေတာမရှိဘူးအာယုံဆိုင်ရာအကြောင်းအာယုံနဲ့ ద్వార လာတိုက်တဲ့အချိန်မှာဖွာကနေဖွာကနေဖွာကနေအများကြီးဖြစ်သွားသမန္တဆန်းကျယ်တဲ့လူပါ။အာယုံမိထားလို့မရဘူး။မရဘူးမရဘူး။မိထားလို့မရတာ။နောက်လာအောင်မဝတ္ထုကပါလာအောင်မတကယ်ရှင်းပြတဲ့ခါကျတော့ဝတ္ထုကပါအောင်။တီယာဝတ္ထုကရေးကြည့်တယ်။တီယာဝတ္ထုနားမလည်ပြန်ရင်လည်းပဲချုပ်ခွန်လိမ့်မယ်။ဒါမှတော်တော်စက်ပါစက်သွားအောင်မှာသူက
ဖြစ်တဲ့ဟာလည်းအရန်ရှုပ်ထွေးမှုဖြစ်တယ်ရှုပ်ထွေးအောင်ဖြစ်တာဟုတ်ဒါကြောင့်ဒီကားအင်ဂျင်ထဲမှာတော့မှအရန်ရှုပ်ထွေးတဲ့အပိုင်းနေဖြစ်တယ်ကိုနားမလည်ဘူးဘယ်ကဘာဖြစ်သွားလဲကိုမသိဘူးတဘာဝကပြောပြတာဖြစ်ရဲ့အဲ့လိုဖြစ်တာရှင်းရှင်းလေးဖြစ်တာမဟုတ်ဒါကိုပြန်ရှင်းပြတာဆိုဟာများလိုက်တာကွာရှုပ်လိုက်တာလို့မပြောနဲ့စိတ်တိကံမြေတရားကြာကြာနားလဲလေလာနားလဲအောင်ဒီတည်းကတော်တော်ဒီတရားဆိုအဲ့တဲ့အတိုင်းတော့မဟုတ်မေးရမယ်တရားဒီမှတ်ချက်တွေကဒီဟာက notes ကိုပဲပုံမှန်ထုတ်လိုက်တယ် notes က notes ပဲဆရာကိုင်းနဲ့ဆရာကိုင်းတော့မဟုတ်ဒီမှာရှင်းပြတဲ့ခါကျတော့အဲ့ဒါတော့အဲ့ဒါပဲရှင်းပြရင်ဘာထူးတော့မှာဒါကအိမ်မှာဖတ်ဖို့ပေးတာအိမ်မှာဘောနားလဲလားဒါဖတ်ဖို့ပေးတာဒီရှင်းပြတာဆရာတော့ကြည်ကြည်ပြည့်ပြည့်ရှင်းပြမှာပေါ့ဗျာဒီ notes တိုင်းသွားရှင်းပြဘာထူးမှာဟာခင်ဗျားကြီးလာမတက်တော့ကြွတာပဲဖတ်တော့မှာလို့ပြောပါဆရာကဒီနံပါတ်ဟာဘာလို့ခုနကဒီကိုလဲတော့နောက်ကြောက်ဘူးလို့ထားပါအဲ့တော့အဲ့လိုเนาะဒါနားလဲပြီเนาะအဲကဲဒါဆိုရင်ရှေ့ဆက်ပြီးတော့ဒါဆိုသွားရအောင်ပြောစရာအများကြီးရှိသေးတယ်ဗျခုနကခေါ်ရင်းမေးတဲ့ဟာလေးเนาะပြောစရာလေးအများကြီးရှိတယ်နောက်ဒါကြောင့်ဒီမှာဆက်ကြည့်ဟာဟိုးနေထိုးတော့ပြောစရာဟာဘလို့အသက်ရှင်တဲ့အချိန်မှာဆိတ်ဖြစ်တဲ့ပုံเนาะအဲ့တော့အခုခုဘောကခုလောလောဆယ်အသက်ရှင်နေတဲ့အချိန်မှာဖြစ်တဲ့စေကဘာကြောင့်လဲဆိုတော့နံပါတ်၁ကန့်ကြောင်ဖြစ်လာရေတုံးကဦးဇင်းတို့လူဖြစ်စေကြောင်ကန့်နေလုပ်ခဲ့တယ်အတိတ်ဘဝအဲ့ဒီအတိတ်ဘဝမှာလုပ်ခဲ့တဲ့လူဖြစ်ကြောင်ကုသကံနေအများကြီးတဲကအများကြီးတစ်ခုကလာအကျိုးပေးရှင်တော့ကိုယ်လိုရှော့တော့ပဲနဲ့သူဖြစ်နိုင်တဲ့ကံတွေအများကြီးရှိသေးတယ်နော်ဘယ်တော့ဖြစ်မလဲခုလို့ဆိုအဲ့ထရာတစ်ခုကလာအကျိုးပေးနေဒါမို့အဲ့ဒီလူဖြစ်စေကြောင်းကံကြောင်ဖြစ်လာတဲ့ဟဲ့ဒီလောကီဝိပဿိတ်ဝိပဿိတ်ဆိုတာလောကုတ္တရာဝိပဿိတ်လည်းရှိတယ်ဖြိုစိတ်တွေအဲ့ဒါမဆိုင်လို့ဒါကြောင့်လောကီလို့ပဲပြောလိုက်တယ်ချုပ်ပြောလိုက်တာပေါ့နော်အဲ့တော့လူဖြစ်တဲ့ဝိပဿိတ်ဆိုရင်ဦးဇင်းတို့ကမဟာဝိပဿိတ်ပေါ့ဗျာတိကျပြောမယ်ဆိုရင်လူတွေအတွက်ဆိုရင်မဟာဝိပဿိတ်ညံပါတယ်တချို့ညံမပါဘူးသူရင်နဲ့ရှိရတချို့တိဟိတ်ဖြစ်เนาะအဲ့ဒီလောကီဘုပ္ပစိတ်စီသိနဲ့ခုနပြောတဲ့ကမ္မဇယုတ်လာဖြစ်တာမိဘမှာဗတိသန်နေလိုက်တယ်ဆိုရင်ဘာကမ္မဇယုတ်ဒီစဖြစ်လဲဆိုရင်ခရိယခရိယဝတ္ထုယုတ်ဥဆောင်တဲ့ကမ္မဇယုတ်ကလတ်ကလစီဖြစ်တယ်။နောက်ဗာလဲ။မဇာအနော။ဟောဇူဒနကကလယုတ်တွေဖြစ်တယ်။ဒါဇူဒနကလည်းကံမပြောစရာမလိုဇူဒကကဘာယူသားဆိုထား။အာယူပိုင်းမှာတော့ပြောခဲ့ပါတယ်။ဒီကာယပတာရယုတ်တွေရှိတယ်။ကာယပတာရယုတ်တွေရှိမယ်နော်။နောက်ဘာဝနော်ဟာရယာရဲ့ဘာဝရဲ့ကာယပဓာဒီကလစီအဲ့ဒါတကလတစ်ခုမှာဆိုရုပ်10မျိုး10မျိုးပါကာယပဓာရိပေါင်းဆောင်တဲ့ရုပ်9မျိုးအဲ့ရုပ်ပိုင်းမှာကြည်ခဲ့တယ်ဆိုရင်ခုလောက်ပြောရင်သဘောပေါက်တယ်ရုပ်ပိုင်းမှာမကြည်ခဲ့ရင်မျက်လုံးလေးကလဲကလဲနေမှာပဲအဲ့တော့ဘာလဲဆိုတော့ဥမာကာယပဒါရယုတ်ရယ်ဇီဝိဒယုတ်ရယ်ဇီဝိဒယုတ်ဆိုတာကံအဓိကကံကြောင့်ဖြစ်တယ်နော်ဇီဝိဒယုတ်ပါတယ်ယုတ်တရားတွေအသက်ရှင်နေနိုင်ဖို့ရာခုန49ချက်ထီတည်နိုင်ဖို့ရာသူကမိန်တိန်လုပ်ပေးထားတယ်သူပါတယ်နောက်တစ်ခါယုတ်တန်းယုတ်တန်းပါတယ်အထကလန်ယုတ်ဆိုတာရှိတယ်ဓာကြီး၄ပါးရယ်ဝဏ္ဏခန္ဓာရတ္တဩဇာရှင်မျိုးအဲ့ဒါဘာပထဝီတေဇောဟောလေးတကြီးမဟာဘူးလေးပါးရဲ့ဝဏ္ဏအစင်းယုတ်ခန္ဓာအနတ်အတံပေါင်းเนาะခန္ဓာအနတ်ပြီးတော့အရတာရတ္တပြီးတော့ဩဇာနျူထရှင်အဲ့ဒီမဟာဘူးလေးပါးရဲ့အဲ့ဒီလေးကိုပေါင်းရှင်မျိုးရှင်မျိုးရဲ့ဇီဝိတရဲ့ပေါင်းတော့9မျိုးမလားခုနကာယပတာရယုံနဲ့ပေါင်းတော့10မျိုးရပါလားအဲ့ဒါကလပ်တစ်ခုပဲသူကာယပဒါရဓာတကကလလို့ခေါ်တယ်။အဲဘုံမလို့မိဝါနဲ့ပြိတ္တန်နေနေရလူတိုင်းလူတိုင်းပဲ
လူတတ္တဝါမှန်သမျှအဲ့တိုင်းအဲ့ဒါဒီရည်နေပေါ့နော်နောက်တစ်ခုရှိရနောက်ကလတစ်ခုကပါလဲဒါ10ဒါကလရုပ်10ပါနောက်10ပါကပါလဲဆိုဟာရယဝတ္ထုခေါင်းဆောင်တယ်အဲ့ဒီပရိဒဏ်နေစိတ်ကလေးတီးဝွေရဟာရယဝတ္ထုလေးမဖြစ်လို့မရအောင်အဲ့ဒီဟာရယဝတ္ထုလေးဒါကြောင့်အဲ့တဲ့ချင်းမှာနှလုံးမှာပဲရှိအောင်ပါတော့ဗျာတူရရည်အဲ့ရအဲ့ဒီဟာရယဝတ္ထုရုပ်ရယ်ဇီဝဒခုနရုပ်ရယ်နော်သူ့ကိုဆောင်ရှောက်ဖို့ဇီဝဒရုပ်ဆိုပါဇီဝဒရုပ်ရယ်ခုနပြောတဲ့ရုပ်ရှင်မျိုးရယ်သူခုနရုပ်ရှင်မျိုးအမြဲပါမှာနော်သူကဒီရုပ်ကလတ်တွေရဲ့အခြေခံအဖွဲ့အစည်းပဲ10ခုမလားအဲ့ဒါ20ရအောင်နောက်10ခုကပါလဲဆိုရင်ဘာဝရုပ်မိမဖြစ်ဖို့ယောက်ျားဖြစ်ဖို့အဲ့ဒီကပါလာတာဟုတ်မဲ့မိမယောက်ျားဖြစ်လာအဲ့ဒီကပါလာတာဟုတ်လားမိမဖြစ်ဖို့မိမဖြစ်မဲ့ပုဂ္ဂိုလ်ဆိုရင်ဘာဘာဘာယုတ်လဲအဋ္ဌိဘာဝယုတ်ယောက်ျားဖြစ်မဲ့ပုဂ္ဂိုလ်ဆိုရင်ပုံဘာဝယုတ်သူကခေါင်းဆောင်ပြီးတော့မှဇီဝဒယုတ်ပါမယ်ခုနအထက်ကလယုတ်10ပါပါပေါင်း10ပါမလားပေါင်းလိုက်အဲ့30အဲ့ယုတ်ပေါင်း30အဲ့ယုတ်တရားတွေရယ်ခုနကမာဝိဘက်စိတ်ရယ်မာဝိဘက်စိတ်နဲ့ရှင်နဲ့စင်သိတွေသူပေါင်းပြီးတော့ညီမတို့ကဘုံဘုံတို့ပရိသတ်နေနေလာတာကိုဘောကအစအဲ့ဒါကိုဘွားစားရတယ်လူသားတယောက်ရဲ့ဘွားစားရတာအကုန်လုံးပြန်ပြီးတော့ရောပြီးတော့ကြည့်လိုက်တာပေါ့ရုပ်ပိုင်းရောပါဟုတ်လားဒီလိုမြင်နေရမှာဒီလိုမြင်နေရမှာကိုဘွားရဲ့အဲ့လိုဖြစ်တဲ့ဟာကိုဥပပတ္တိဘွားလို့ဒါကတုတ်တန်နေမှာဒီလိုခေါ်တယ်ဥပပတ္တိဘွားဆိုပရိစ္ဆတ်သမုပ္ပါဒ်မှာပြောရလို့ရှင်ဟုတ်လားဘွားပစ္စယဇာတိဟုတ်လားအဲ့လိုမျိုးနော်အဲ့မှာဘွားဆိုတာ2မျိုးရှိတယ်ကာမဘွားနဲ့ဥပပတ္တိဘွားဆိုပြီး2မျိုးရှိအဲ့ဒီဥပပတ္တိဘွားတည်ရှိစေဖို့တဲ့ဆက်လက်အသက်ဆက်လက်ရှင်းနေဖို့ရအမြဲဖြစ်ပေးနေရတဲ့အရာကတော့ဘဝင်စိတ်ပဲဟောဘဝင်စိတ်ကိုတည်ဖို့ပြောတာအဲ့နေတဲ့အချိန်မှာဘဝင်စိတ်ဖြစ်လို့ဘုံဘုံကမတည်သွားတာနှမလို့ကတော့တည်သွားပြီဟုတ်လားဒါတော့နောက်ပြေးပြီးရတော့မှာဘွားအစ်တခုဖြစ်တဲ့အခါမှာလေအဲ့ဒီဘွားရဲ့အစာအဆုံးပိဋကံနေစိတ်နဲ့ဘွားကိုပြန်ဆတ်နောက်ဖြစ်မယ်ဆိုတော့ဒီတိုင်းသွားเนาะဒါကြောင့်မလို့ဘွားရဲ့အစာအဆုံးစိတ်ဖြစ်ပြီးတဲ့နောက်မှာဖြစ်တဲ့မြတ်အဲ့တဘာဝတူတဲ့ဥပ္ပစိတ်တွေကတော့အားလုံးကိုဦးဇင်းတို့ကဘုံရေစိတ်လို့ခေါ်လိုက်ဟုတ်လားဘဝစိတ်ကိုခေါ်လိုက်တယ်။သူကဘဝဆက်လက်ပြီးတော့အသက်ရှင်နေဖို့ရာသူကဝိသီစိတ်ကြီးဂျားထဲမှာအဲ့ဒီဘဝစိတ်တွေအိတ်နေတဲ့အချိန်မှာဖြစ်တဲ့စိတ်ကြီးအဘဝစိတ်တွေအဲ့ဒါအကုန်လုံးကငါဥပ္ပစိတ်ဘုရားလို့မြေကပရိသတ်နေနေပရိသတ်နေစိတ်နဲ့တူတူပဲသူကဒါမှပရိသတ်နေစိတ်ကိစ္စပရိသတ်နေကိစ္စမလုံးတော့ဘူးလေသူကပရိသတ်နေကိစ္စပရိသတ်နေခိုက်တန်လေးမှာလှုပ်ပြီးသွားကျန်တာကတော့ဘဝရဲ့အစိပ်ပိုင်းနေတဲ့သူကဆက်ပြီးလောက်သွားတာဖြစ်တဲ့အတွက်ကြောင့်သူကိုဘဝင်ကဘဝအိမ်ကဘဝရဲ့အစိပ်ပိုင်းဘဝင်လို့ထုံးလိုက်တယ်။အင်းဟုတ်လားဒီလိုနားလဲနော်ဒါကြောင့်မလို့အဲ့လိုနဲ့ဒါလားဦးဇင်းတို့အသက်ရှင်နေမှာစိတ်တွေဖြစ်တဲ့အခါကျတော့ဒါကြောင့်ဘဝင်စိတ်ဆိုတော့ချော့တက်လို့မရဘူးသိလားဘဝင်စိတ်ကိုအဲ့လိုနားလည်ထားရမယ်ဒါနားလည်မှလည်းပဲဝိသီဟိုစိတ်စင်တန်းကိုချကြည့်တဲ့အခါသိမှာဟာကိုးနိုင်လည်းထိုးပါရဲ့ဟုတ်ပါဘူးဟမ်ချိန်လို့ဒီကနော်မှာရောဟာဒါမှမဟုတ်တော့ဝိရလာအဲ့တော့ဝိဘစိတ်စင်ဆိုတာကံအရှင်ရှိနေတယ်များကာလပတ်လုံးရုပ်သက်နံသက်တွေမပြရအောင်လို့ဆောင်ရပေးတဲ့စိတ်အစဉ်ကိုဝိဘစိတ်စင်ကိုခေါ်ရတာပဲဒါကြောင့်မလို့ပရိဒဏိစိတ်ဘဝင်စိတ်သုတိစိတ်အကျဉ်းများအဖြစ်ကြည့်လိုက်ရင်ဘဝမှာဉာဏ်ဓာတ်တွေကတော့မြင်စိတ်ကြားစိတ်အများကြီးပေါ့ဗျာဖြစ်တာတွေကတော့အချိန်ချင်းခါခါပေါ့အဲ့ကြားထဲမှာဖြစ်သွားတာတော့အစဆုံးပရိဒဏိစိတ်ဆုံးသုတိစိတ်ကြားထဲမှာဘဝင်စိတ်ဒါမှမဟုတ်အဲ့ဒါဘဝင်စိတ်ခေါ်တယ်အဲ့ဒီဝိဘတ်စိတ်အစဉ်ကိုဘဝင်စိတ်လို့ခေါ်တာဘဝင်စိတ်ဆိုတာချားမဟုတ်ဘူးအကျိုးစိတ်ပဲလူတွေအတွက်ဆိုရင်မာဥပ္ပစိတ်ပဲဟုတ်လားအဲ့ဒီအသက်ရှင်နေတဲ့တ attva တွေမှာဝိသိစိတ်ဖြစ်ဖြစ်ဝိသိစိတ်မဖြစ်ရင်ဘဝင်စိတ်ပဲဖြစ်ရတာဒါသဘာဝပဲဝိသိဆိုတာမြင်တဲ့ဝိသိကြားတဲ့ဝိသိနော်နားတဲ့ဝိသိစားတဲ့ဝိသိကြံတဲ့ဝိသိမျိုးစုံပေါ့ဗျာ
ဟုတ်လားအာယုံ6မျိုးရှိရင်ဝီထိကလည်း6မျိုးရှိတာပေါ့ဟာမြင်စရာအာယုံရှိတဲ့တော့ကြောင့်မြင်ဝီထိကြားစရာအာယုံရှိအာယုံပြုပြီးတော့အကြောင်းပြုပြီးတော့ကြားဝီထိဖြစ်ဟာနံစရာအာယုံဝင်အကြောင်းပြုပြီးတော့နံဝီထိဖြစ်နော်စားစရာရတာအာယုံအကြောင်းပြုပြီးတော့စားသည့်ရဲ့ဝီထိစိတ်ဖြစ်နော်ထိသည့်စရာဖွတ်တာအာယုံအကြောင်းပြုပြီးတော့ထိသည့်စိတ်တွေဖြစ်ထိသည့်ဝီထိတွေဖြစ်နောက်တစ်ခါကြံတည်တဲ့ဓမ္မယုံဆိုတဲ့အာယုံကိုအကြောင်းပြုပြီးတော့ကြံတည်တဲ့ဝိသိစိတ်တွေဖြစ်တယ်တဲ့အဲ့လိုအဲ့ဒီဝိသိစိတ်တွေမဖြစ်ဘဲနဲ့နေတဲ့အချိန်ဘုရားအိတ်နေတဲ့အချိန်မျိုးမှာဆိုရင်ဘာဖြစ်လဲဘဝင်စိတ်ပဲအစင်မင်းပြမမြဲဖြစ်နေတာခုနဝိသိတစ်ခုနဲ့ခုမြင်ဝိသိနဲ့ကြားဝိသိသဘောတော်မတူအဲ့ဂျားထဲမှာလည်းဒီဘဝင်စိတ်တွေဖြစ်တာပဲတဲ့ဂျားရီဂျားရီထဲမှာမြင်နာနဲ့ဂျားတာဝိသိစိတ်နှစ်ခုချာเนาะချားတဲ့မှာပွင့်နေဖြစ်တယ်တဘွင့်ရတော့ဘွင့်စိတ်ကတော့ဘဝရဲ့ဆက်ဆက်ပေးတာတစ်ခါခါရကြတာကြောင့်ပြောနေเนาะအဲ့တော့ဘွင့်စိတ်ဖြစ်နေချိန်မှာတတ္တဝါတူကဘာကိုမှအထူးတွေသိမနေဘူးသိမယ်လို့မထင်နဲ့မသိဘူးဘွင့်စိတ်ဖြစ်နေချိန်ဘာသိရှိတယ်သူအာယုံတော့ခုနပြောပြီးပါလေကံကာမနိမိတ်ဂတိနိမိတ်ဒီနေ့ပြောလို့အောင်ချိန်မရတော့ဘူးလားလာအောင်ပါလားမဆက်တော့မှာလို့နော်အဲ့တော့အဲ့ဝင်စိတ်ဖြစ်နေတတ်တော့ဘာအထူးတွေမသိဘူးအိပ်ပျော်နေတဲ့အချိန်မှာဖြစ်တဲ့စိတ်မျိုးပဲနော်အဲ့တော့အဲ့ဒီစိတ်ဟာတဲ့ဘွားဟောင်းကတေကန်နီးမှာဖြစ်ခဲ့တယ်ဇောဆိုတာမရဏသနာဇောမရဏသနာဇောဆိုတာမရဏအာသနာမရဏဆိုတာတေတာအာသနာဆိုတာနီးတာတေဖို့နီးကတ်တဲ့အချိန်မှာဖြစ်တဲ့ဇောပြောတယ်နော်အဲ့မရဏသောတဏ္ဍဇောကယူခဲ့တဲ့ကံကာမနိမိတ်ဂတိနိမိတ်ဆိုတဲ့အာယုန်နေတဲ့ကတစ်ခုခုကိုအာယုန်ပြုနေတာတဲ့ဒီဘုံစိတ်ကဟုတ်လားဟမ်ပါလေဟာသူစားပြရမလို့ပဲသိရအေးအဲ့ဒါကြောင့်ဘာလို့မသိနိုင်တော့အဲ့ဒါကြောင့်ဩဒါကြောင့်ဒါဟိုသိလေသိလေဖြတ်စွာပြရညံတော်ကြီးကိုရှင်ညိုလို့ကောင်းနေပဲသိလားနော်ဒါဦးဇင်းတို့ကဖရဲတာကိုပွင့်လို့ရတော့ဦးဇင်းတို့ဒါသိဖို့အကြောင်းမရှိဘူးညမရှိဘူးတကယ်လို့ပြောတာတိတ်ဖို့တန်တယ်တိတ်ကိုဖို့တန်တယ်ဒါကြောင့်မို့တာမိုးနားမလဲတဲ့လူတွေကတော့ဟုတ်လားဟောလီဒေးသွားနေကြတာပေါ့ဗျာဗက်ကေးရှင်းသွားနေတာပေါ့ကဲအဲ့တော့ရှေ့ဆက်ပြီးတယ်လည်းသွားကြည့်အောင်ကျတော့ဝိဓိစိတ်ဆိုအဲ့တော့ခုနပြောတယ်ဝိဓိစိတ်မဖြစ်ရင်ဘဝင်စိတ်ဖြစ်တယ်ဆိုဝိဓိစိတ်ဆိုတာနေစဉ်ဘဝမိပေါင်းအောင်ခြင်းမှာရှိနေရာဟုတ်နှလုံးသွင်းမှုအာယုံပြုမှုစတဲ့အကြောင်းတရားတွေနဲ့ပေါင်းစုံတဲ့အခါဆိုင်ရာအာယုံတွေအတွက်စိတ်အမျိုးမျိုးဖြစ်လာတယ်ဆိုတော့ခုနပြောအာယုံနဲ့ဓာရတိုက်ဆိုင်လို့ဝိဓိစိတ်တွေဖြစ်တယ်လို့ပြောမလို့တခြားအကြောင်းတွေရှိသေးတယ်သူတို့ကဗရဏမလို့လားတခြားအကြောင်းတွေရှိသေးတယ်မြင်ဖို့ရာမြင်စရာအစင်ရူပါယုံတစ်ခုနဲ့မပြီးဘူးအလေးမရှိဘလို့မြင်ဒါလည်းရှိသေးတယ်နှလုံးသွင်းတာမရှိရင်ရှေ့ရကိုရှေ့ရဘလောက်ဖြတ်သွားဖြတ်သွားအာယုံစိတ်ကအာယုံတစ်ခုရောက်နေတယ်စဉ်းစားနေတယ်မသိဘူးဘလို့ဖြတ်သွားတယ်ဟောနှလုံးသွင်းတယ်ဆိုတော့မနတိကာရလည်းမရှိလို့မရဟောစကုအစင်းယုတ်ကလည်းရှိရမယ်စကုပတာရယုတ်ကလည်းရှိရမယ်ဒါလည်းယုတ်တရားတွေပြီးတော့မှဒါဖြစ်လဲအလင်းဒါလည်းယုတ်ပဲအလင်းကတော့ဥရုလားအလင်းကယုတ်ဟိုဟာတဲမှာတော့မပါဘူးယုတ်28မျိုးတဲမှာတော့အလင်းယုတ်ဆိုတာသိတယ်တော့မပါဘူးဒါပဲမှန်ပဲပုရုပဲပုရုဇာယုတ်ပဲအဲ့လိုနော်နောက်တန်းနေဖြစ်တာနောက်ဒါတော့အဲ့ဒီလိုအကြောင်းတရားတခြားအကြောင်းတရားတွေနဲ့ပေါင်းစုံပြီးတော့မှစိတ်မျိုးမျိုးဖြစ်လာအဲ့လိုစဉ်တိုင်းတစ်ခုတစ်ခုဖြစ်နေတာတွေကိုဝိဓိဖြစ်အောင်နော်ဝိဓိစိတ်လို့ခေါ်တာအဲ့ဝိဓိစိတ်ကလည်းမျက်စိနာနာလျာကိုစိတ်တွေနဲ့ပတ်သက်ပြီးသူ့စဉ်စဉ်နဲ့သူဖြစ်နေကြတာတဲ့အဲ့တော့ဖြစ်တဲ့ဟာလေးဒါပြခဲ့ပြီးပါပြီဒါဟဟာဘုံဘုံတို့အရင်တော့ဒါပြခဲ့ပြီးပြီဘဝတစ်ခုမှချလိုက်ရင်ဒီလိုပရိသန်အစားဆုံးစိတ်နဲ့ပရိသန်နေစိတ်နောက်ဆုံးဖြစ်တဲ့သုတိစိတ်ဒီချတဲ့မှာဘဝင်စိတ်ဒီနော်ဘဝကိုအစင်မပြတ်တော့ဆက်ပြေးနေเออဒီကြားထဲမှာကြည့်လိုက်ရင်ခါတို့တစ်ခုဝိတ္တုတစ်ခုဝိတ္တုဒီလိုဖြစ်သွားတယ်ဟုတ်လားပြည်ညာစိတ်ဖြစ်ပြီးသွားရင်ဟုတ်လားခုနကြားထဲမှာဘဝစိတ်တွေဖြစ်ဝင်မြင်တဲ့စိတ်တွေဖြစ်မြင်တဲ့ကြားတဲ့စအများကြီးဖြစ်ပြီးနောက်ဆုံးဘဝတစ်ခုစုတည်သွားတယ်
เนาะအဲ့တော့အဲ့ကြားထဲမှာခုနဝင်စိတ်ကဒီအဝိုင်းလေးတွေပြတာတာတော့ဒါအရေးတော့ရည်ရည်ပြတာမဟုတ်လဲမဟုတ်လဲကြည့်တယ်အဲ့ဒါဒါ generally ဒါအရေးနဲ့သူကပြတာရည်တွက်လို့မရအောင်เนาะအဲ့ဝင်စိတ်တွေဖြစ်သွားတာဒါတွေကဘဝအဆက်မပြအောင်ဆက်ပြီးတဲ့သဘောကိုပြတာဒီလောက်အရေးတော့ပြောတာမဟုတ်ဘူးမဟုတ်ဘူးဟုတ်ဘူးဟုတ်ဟမ်အဲ့ကြားထဲမှာသူကဆက်ပြီးပါလိမ့်ဖြစ်လဲမြေဇာအာယုန်လေးလားဒီမှာတိုင်းလို့ပြင်လာမြေဇာအစတဲ့အာယုန်လေးဒါပြီဆိုလို့ရှိရင်ဥပါဖြစ်သွားမလဲမြေဇာအာယုန်လာတိုက်လိုက်တာနဲ့ဘာဖြစ်သွားမလဲဝိသိစိတ်တွေဖြစ်ပြီဩအဲ့ဒါဝိသိစိတ်ဖြစ်နေဆိုရင်ဘဝစိတ်တွေကပြတ်သွားရောဘဝစိတ်တွေပြတ်သွားပြီးတော့မြင်ကြနန်းစားဝိသိစိတ်တွေဖြစ်လာဩဒီလိုပြင်ရည်မြင်စီမြင်ကြဆိုဆိုတာစိတ်တွေဖြစ်ပြီးတော့တစ်ခါပြောက်သွားတာပဲပြောက်သွားပြီးတော့ဟုတ်ပြီခဏပေါ်မှာပြန်ဝင်လဲဟိုဒီနေ့ဟာကို listen ဒီမှာပုံမှန်တခါတမ်းပြီးတော့ပြန်တယ်ကျွန်တော်အဲ့လိုပဲပြန်ကြည့်အခုကကျွန်တော်မို့ဒီဟာကိုကြားတော့ဆိုင်ကောင်တွေကဥမာမြင်နေရတယ်အဲ့ဒါဟိုအင်းရောက်လို့ချင်းပြန်ကြည့်လိုက်အဲ့ဒါပြန်လို့ဆိုပါဝါပွိုင်းလည်းဥစဉ်ပို့ပေးမှာပါဒီဒီဟိုမှာဒီ Facebook မှာလေပါဝါပွိုင်းတင်ပေးထားရှိတယ်အဲ့ဒါလည်း download လုပ်လိုက်ကွန်ပျူတာဒီတော့အားလေးရဖုန်းကဒီဒီဟာရေးပေါ်ပေါ်ကြည့်လေအခု live တင်တာလေဟုတ်လား live တင်တာ YouTube မှာ Facebook မှာရှိရ Facebook မှာဒီဟာကိုဒီတစ်ခုလုံးရဲ့ဒီ presentation ပေါ့ဒီတစ်ခုလုံးရဲ့ presentation ကိုလိုချင် Facebook မှာရှိရတော့ကျွန်တော်မြည်လိုက်เนาะအဲ့တော့အဲ့လိုမျိုးဝိသိစိတ်တွေဖြစ်ပြီးတော့ခုနဥစဉ်တို့ဆိုင်ရဒွါရအာယုံနဲ့နှလုံးသွင်းမှုကိုမူတည်ပြီးတော့ဆိုင်ရဝတိစိတ်မျိုးမျိုးဥစဉ်တို့ဘဝအမိမတနာအများကြီးအများကြီးဖြစ်တာနော်အများကြီးအများကြီးအများကြီးဖြစ်တာအဲ့တော့အဲ့ဒီဝတိစိတ်တွေမှာခုနမျက်စိဆိုတကားပေါက်မှာနော်လာပြီးတော့အစင်းလာပြောင်းထွင်သကုဒွါရဝတိခေါ်တာပဲဒီလိုသွားတာနော်ကျန်တာတွေအကုန်လုံးအဲ့တိုင်းတာနားတကားပေါက်မှာလာပြီးတော့အတန်ကလာတိုက်လိုက်ပဲဆိုရင်အဲ့ဒီအတန်ကိုကြောင်းပြုပြီးတော့ဖြစ်ပေါ်လာဝတိစိတ်အစဉ်ကိုသောတာဒွါရဝတိစိတ်လို့သူဖြစ်တဲ့တကားပေါက်တိုက်ပြီးတော့နာမည်ပေးတယ်သောတာဒွါရဟုတ်လားအဲ့ဒါသောတာဒွါရကာဏဒွါရဟုတ်လားဇိဝဒွါရကာယဒွါရဟုတ်လားမနောဒွါရနော်အဲ့ဒါပြင်အဲ့ဒါမျိုးဒါကြောင့်မလို့ဆောင်ဖို့ကပါလဲ6ဒွါရဝဲစိတ်စင်ချဲ6ဒွဲဝီတီထုံးဒါပဲဒါဒွါရနဲ့လိုက်ပြီးတော့စိတ်စင်ချဲ6ဒွဲဝီထီထော6ဒွါရဆိုတာခုနကစကုဒွါရဒါကြောင့်ဝီထီကလည်းစကုဒွါရဝီထီဒေါတာဒွါရဒေါတာဒွါရဝီထီကာဏဒွါရကာဏဒွါရဝီထီဇိဝဒွါရဇိဝဒွါရဝီထီကာယဒွါရကာယဒွါရဝီထီမနောဒွါရမနောဒွါရဝီထီဟုတ်လားအဲ့ဒါဖြစ်တာကဲအဲ့တော့ဒီတစ်ပတ်တော့တလောက်ပဲထားပါဦးသိကြပါလားမကောင်းဘူးညောင်း3နာရီညောင်း3နာရီလုံးညောင်းတော့ဟုတ်တယ်ကျွန်တော်ကရှင်းတော့ဖိုးပိုက်ပုံကတော့တယ်ဘာလို့ဆိုဒီ TV နဲ့ဒါဒီ technology နဲ့ပို့ပြီးတော့မှဖြစ်တယ်ဒီနေ့ဒီပါကဲအဲ့တော့နောက်တစ်ပတ်မှာပဲကျန်တာတွေဆက်ပြီးတော့ဒီဘိုင်းမှာလေ့လာကြမယ်နော်ဒီအဲ့ဒါကြောင့်မလို့အဖေဒီမှာဒီသင်ကြရတာစတယ်ကဘုံဘုံပြောပြီးသွားပြီကျေးဇူးများတယ်ဘလို့ကျေးဇူးများလဲဆိုတော့အနတ္တသဘောကိုအဘိဓမ္မာနားလဲကျောင်းနားလဲမိဓမ္မာကသဘောတရားရအောင်ပေါင်းစုညီညီဖြစ်တာเนาะဘာတစ်ခုမှဘယ်ဟာကိုအရေးကြီးတယ်လို့ပြောလို့မရအောင်အားလုံးအရေးကြီးเนาะဒီလိုသဘောပေါက်ရင်သူရှိလို့ငါမလာဘူးငါရှိလို့သူမလာဘူးဆိုတာမျိုးတွေမဖြစ်ရဘူးပေါ့ဗျာဟုတ်လားเนาะဒါအဘိဓမ္မာနားမလဲရင်တော့ဒီလိုဖြစ်ကြတာအဘိဓမ္မာနားလဲရင်ဒါဖြစ်စရာမရှိပါဘူးเนาะအေးဒါကြောင့်မလို့ဒီအဘိဓမ္မာတရားဟာဘဝတန်ត្រာအတွက်အရေးကြီးရဲ့သုံးဖို့ဒီပစ္စုပ္ပန်မှာလည်းရေသုံးချနိုင်တယ်။ဒါမလို့အဲ့ဒီအဘိဓမ္မာတရားကိုနာကြတာယေရှုမြတ်ရဲ့အမြတ်စွာဘုရားရဲ့ဒီအဘိဓမ္မာတရားတော်နဲ့အပါဝင်ပေါ့နော်။တရားတော်တွေဒီနှစ်ပေါင်း9000မှာခါကြအောင်ဆရာရှိလေးမြတ်တည်တတ်ပါစေလို့ဘုံဘုံဗုဒ္ဓသာသနာဆံသေးတဲ့သူ၃ကျင်ယူဆုံးတယ်နော်။ဘုရားသာသနာစိရံဒိဋ္ဌတုဘုရားသာသနာစိရံဒိဋ္ဌတုဘုရားသာသနာစိရံဒိဋ္ဌတုသာသုသာ